လက်ရှိဒီနေ့ပြောမယ်topic လေးကတော့ခေါင်းစဉ်5ခုပေါ်မှာအခြေခံမယ်ခေါင်းစဉ်5ခုပေါ်မှာအခြေခံတဲ့ပုံမှာတော့ဒီနောက်က4ခုကတော့အရန်ကြီးbrief ပဲပေါ့နော်ရှေ့က understanding embroidery right in Myanmar ပေါ့မြန်မာနိုင်ငံရဲ့ဒီ labor law နဲ့ပတ်သက်ပြီးတော့သိရှိနားလည်ဖို့အပိုင်းကိုတော့ပို့ပြီးတော့အာရုံစိုက်ပြီးတော့ပြောပြသွားမှာဖြစ်ပါတယ်ဆိုရင်နဲ့ဆရာတို့ဆရာမတို့နဲ့လည်းပုံမှန်ဆိုလို့ရှိရင်တော့လေဆရာဆရာမတို့နဲ့အပြန်အလှန်လေးတဲ့မိတ်ဆက်ပေးချင်ကြတာပေါ့နော်သို့ပေမဲ့အချိန်ကဒီနေ့ပြောမယ့်ခေါင်းစဉ်လေးပေါ့ဖြည့်ပေးရမယ့်မိကွန်းလေးတွေကတော့နည်းနည်းများတာဖြစ်တဲ့အတွက်ပေါ့နော်ဖြစ်နိုင်မယ်ဆိုတော့ဆရာတို့ဆရာမတို့ရဲ့ပေါ့နော်ကိုလေးမိတ်ဆက်ပေးတာကိုချက်ပေါက်ကနေပြီးပါလေနာမည်လေးတွေပဲဖွင့်မှာလုံနေတယ်ပေါ့နော်ဘယ် background ပါပေါ့ HR ဆိုလဲ HR ဒါအဲ့ဒါလေးတွေကိုကျေးဇူးပြုပြီးတော့မိတ်ဆက်ပေးလို့ရမယ်ဆိုရင်တော့ချက်ပေါက်မှာရိုက်ပေးပါရှင်ဒီတိုင်းမိတ်ဆက်ဖို့တယောက်ချင်းစီမိတ်ဆက်ဖို့တော့ကတော့အချိန်မလောက်လို့ပါเนาะโอเคဒါဆိုလို့ရှိရင်ဆရာတို့ဆရာမတို့ reaction လေးတွေလည်းပေးလို့ရတယ်မေးခွန်းမေးချင်တာရှိရဆိုရင်လည်း raise hand လေးလုပ်လိုက်လို့ရပါတယ်ဆိုရင်အခုဒီ topic လေးကိုစပြီးတော့ပြောရမယ်ဆိုရင်ကြတော့ဝန်ထမ်းတွေရဲ့ရပိုင်ခွင့်ပေါ့နော်ဒီဝန်ထမ်းတွေရဲ့ရပိုင်ခွင့်တွေထဲမှာတချို့ကကျတော့ mandatory ပေါ့နော် law မှာပြဋ္ဌာန်းထားတဲ့အရာတွေတချို့ကကျတော့လုပ်တင်တာဖြစ်တင်တာပေါ့ဒါဟုတ်ဒါလေးတွေလည်းအဲ့ဒီမှာလေတချို့အနေနဲ့ကျတော့မှတ်မဲ့ပဲဖြစ်နေတယ်ပေါ့နော်ဝန်ထမ်းတွေပါတယ်ဝင်လာတယ်ဒီလောက်တော့မဟုတ်ပေါ့နော်အဲ့တော့ finance ကမှတော့ထုတ်ရတာပဲများကြပါတယ်ဒါပေမဲ့တချို့တွေကကြလည်း HR တာဝန်ယူပြီးတော့မှ finance ကနေပြီးတော့မှဝန်ထမ်းရောက်50ဆိုရောက်50စာတော့ HR ဌာနတော့ပြီးတော့ထုတ်လာပြီးတော့မှဝန်ထမ်းတွေကိုအဆင်ပြေပေးတာမျိုးတွေလည်းရှိတယ်ဒါပေမဲ့နောက်ပိုင်းကတော့အဲ့လိုမျိုးငွေသားနဲ့ပေးတဲ့ဟာစက်ရုံလုံးရုံတွေမှာတော့မှနည်းနည်းရှားလာပြီးပေးတွေကိုထည့်ပေးတာတို့ KP တို့ဝေးပေးထည့်ပေးတာတို့နောက်ပြီးတဲ့အခါကျရင်ဘဏ်ကနေပြီးတော့မှ transfer မှာမရနေတဲ့ဟာပါလဲဆိုတော့ပေးစလစ်မရအဲ့ဒီ pay slip ကဘာဖြစ်လို့လဲရဖို့လိုအပ်တာလဲဆိုတော့ pay slip ထဲမှာဝန်ထမ်းရဲ့အခြေခံလစာဘယ်လောက်ပြီးရင်သူ OT ဆင်းထားတာဘယ်လောက်ရှိတယ်တခြားရပိုင်ခွင့်တွေကဘယ်လောက်ပြီးလို့ရှိရင်သူ့အတွက်ကိုခွန်တွေပါဖြတ်ထားလားဖြတ်ထားတဲ့ခွန်ဖြတ်ထားတဲ့ငွေမောင်းအောင်တိပူအတာရှိနောက်ခုအနေနဲ့ပြောမယ်ဆိုရင်ဒီ base slip ကိုလည်းသူတို့ရဲ့ percentage ပို့ပြီးတော့မှသုံးရတာနေရာတွေရှိလာကြတယ်ပေါ့နော်။ဘာဖြစ်လို့ဆိုတော့အခုနောက်ပိုင်းနေဆိုလို့ရှိရင်အိမ်ဝယ်တာပဲဖြစ်ဖြစ်ကားဝယ်တာဖြစ်ဖြစ်ကိုယ့်ရဲ့ပိုင်ဆိုင်မှုတစ်ခုခုအတွက်ကိုဝယ်တဲ့အချိန်မှာဆိုလို့ရှိရင် installment တွေနဲ့ဝယ်တာခွင့်ရတဲ့ခါကျရင်လခစားဝန်ထမ်းတွေအနေနဲ့လစာဓမ္မဘက်ကလိုင်းချသွားပါတယ်ဟုတ်ပါတယ်ဆရာအဲ့ဒါလေးဆောင်ပေးပါနော်sorry ပါ line လေးကျသွားလို့ပါပြန်ပြီးတော့ screen လေး share လိုက်ပါမယ်ပေါ့နော်ဆရာတို့ဆရာမတို့ screen လေး share ထားတာမြင်ရပါလားရှင် reaction လေးပေးလို့လည်းရပါတယ်ဟုတ်လေး unmute လုပ်ပြီးပြောလို့လည်းရပါတယ် participant can now see you are ဟုတ်ဆရာမ
ရပါတယ်เนาะဟုတ်ကဲ့ပါဒါကြောင့်မလို့ပေးစလစ်ကဝန်ထမ်းတွေရပိုင်ခွင့်ရှိတယ်ဆိုတဲ့အကြောင်းလေးကိုပြောပြခြင်းဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျတော့ဝန်ထမ်းတွေအကုန်လုံးပေါ့နော်ဟိုယာတုငယ်တဲ့ဟိုနေမှာကလင်နာပဲစလို့ဖြစ်ပေါ့နော်ကလင်နာတွေ get တွေ driver တွေကနေပဲစလို့ဖြစ် assistant ယာတုတွေကနေနောက်တစ်ဖြည်းဖြည်းယာတုကြီးပိုင်းတာဘယ်သူတွေပဲဖြစ်ပေါ့နော်ဘယ်ယာတုမှဆိုအကုန်လုံးကပေါ့နော်နှိမ်ချဆက်ဆံခံရဖို့မရှိပါဘူးပေါ့နော်တန်းတူအခွင့်အရေးရှိရဖို့အတွက်လိုအပ်ပါတယ်ပေါ့နော်ဝန်ထမ်းအကုန်လုံးကိုတန်းတူညီမျှဆက်ဆံပေးရမှာဖြစ်ပါတယ်ဆိုတော့နောက်တစ်ခုအနေနဲ့ပြောရမယ်ဆိုရင်မြန်မာနိုင်ငံရဲ့ law ရဆိုရင်တော့ဘာပြောလဲဆိုတော့ occupational safety and health ပေါ့နော်ဆိုတော့ OSH လို့လည်းခေါ်တယ်ဒါနဲ့ပတ်သက်ပြီးတော့မှလုပ်ငန်းခွင်တွေမှာပြန်ပြီးတော့အသုံးချပေးရမှာဖြစ်ပါတယ်ဝန်ထမ်းတွေရဲ့ safety ပေါ့နော်လုံခြုံရေးကျန်းမာရေးနဲ့ပတ်သက်ပြီးတော့မှလုံခြုံစိတ်ချဘေးအနေနဲ့ကင်းရှင်းရမယ်ပေါ့နော်ပြီးရဲ့အခါကျတော့ကျန်းမာရေးနဲ့ပတ်သက်ပြီးတော့မှကြီးစုစောင့်ရှောက်တဲ့ဟာတွေသူရှိရမယ်ပေါ့ဆိုတော့occupational safety and health law ကိုအသေးစိတ်ပြောမယ်ဆိုရင်တော့လည်းနောက်ထပ်တစ်နာရီ2နာရီလောက်ပြောရမှာပေါ့နော်ဆိုတော့လောဆယ်တော့ဒါမြန်မာနိုင်ငံအနေနဲ့ကြည့်မယ်ဆိုလို့ရှိရင်health and safety တို့တခြားနိုင်ငံမျိုးစုံတွေမှာခေါင်းစဉ်မျိုးစုံတွေနဲ့တော့ခေါ်နိုင်တယ်မြန်မာနိုင်ငံအနေနဲ့တော့အဲ့ဒီ law ကို OSH ပေါ့နော် occupational safety and health law ဆိုပြီးတော့မှခေါ်ဆိုထားပါတယ်ပေါ့နော်အဲ့မှာစက်ရုံလုပ်ရုံတွေဆိုရဲစက်ရုံလုပ်ရုံတွေမှာဝန်ထမ်းဥယေပေါ်မှာမူတည်ပြီးတော့မှတောက်ရည်ရအစဘလို့စီစဉ်ပေးထားနောက်ပြီး toilet ပေါ့နော်အိမ်သားအလုံးကြီးဘယ်လောက်ထားပေးရမယ်စသဖြင့်ဒါအခြေခံကျန်းမာရေးတွေပေါ့ဒီကအပေါ်ပါသွားဖို့ပဲဖြစ်ဖြစ်အဆင်ပြေရတဲ့နေရာရှိရမယ်တန့်ရှင်းရမယ်ပြီးရင်ကျန်းမာရေးဆောင်ရှောက်မှုရှိရမယ်ရုံးမှာစေဝါတွေ emergency အတွက်ပေါ့နော်ဒီစေဝါအဲ့ဒီရှိရမယ်နောက်တချို့ဝန်ထမ်းရမ်းများတဲ့နေရာတွေမှာဆိုဆေးပေးကမ်းတွေပါဖွင့်ထားရမယ်ဆိုတော့ဥပဒေတွေပါလာမှာပေါ့နော်။ Okay အဲ့နောက်ခုပြီးတဲ့အခါကျ social security benefit ပေါ့ဒါ SSB လို့ပြောကြတယ် SSB ဆိုလို့ရှိရင်အများစုဒါလူမှုဖူလုံရေးပေါ့နော်လူမှုဖူလုံရေးအတွက်သွင်းရတဲ့ပတ်စံရတယ်ပဲဒါဝန်ထမ်းနဲ့အနေနဲ့ပေါ့နော် employee နဲ့ employer နဲ့မှာpercentage 2% 3% ဆိုပြီးတော့မှအဲ့ဒီ percentage အတိုင်းပဲသွားရတယ်ပေါ့နော်တချို့နိုင်ငံတွေမှာတော့သူကလေဒီမှာကျ SSB ဆိုပြီးတော့မှအဲ့လိုမျိုးမျှပြီးဆောင်ရတာမျိုးပေါ့နော်ပြီးတဲ့ခါကျတော့ဝန်ထမ်းကကျမကြီးမကောင်းတဲ့ခါကျရင်ဒါလူမှုဖူလုံရေးစေကမ်းတွေမှာသွားပြီးတော့မှစိတ်ကူတာခွင့်ရတာမျိုးတွေတချို့အရင်ကဆိုရင်ဗာလဲစက်ရုံလို့ရုံတွေကိုသူမိုဘိုင်းကားလေးတွေလေမိုဘိုင်းကားလေးတွေနဲ့လာပြီးတော့မှစက်ရုံလို့ရုံတွေမှာစေဝါလာစစ်စေးပေးတာတွေစေးလာကုပေးတာတွေဒါမျိုးတွေအထီကိုစလိုက်သေးတယ်ဒါ SSB ကဘက်ပိုင်းက develop ဖြစ်လာတာပေါ့နော်ဒါပေမဲ့အခုချိန်ဒီမှာတော့နည်းနည်းလေးတော့အဲ့ဒါလေးရဆုပ်ယုပ်သွားတယ်လို့တော့ထင်တယ်ပေါ့နော်အကြောင်းမျိုးနဲ့ okay အဲ့ဒါလေးကဒါကိုယ်နိုင်ငံမှာတော့ SSB ပေါ့တချို့နိုင်ငံတွေမှာကျတော့သူကsecretary sick pay ဆိုပြီးတော့မှ SSP ပေါ့ SSP လို့လည်းပြောကြတယ်အဲ့ဒါကိုပေါ့နော်ဒီလိုမျိုးနင်းမဟုတ်ဘဲနဲ့ payment သဘောမျိုးနဲ့ပေးတာမျိုးတွေလည်းရှိတယ်တစ်လမှာသူ့ရဲ့စေဝါကူတာဖို့စရိတ်ကိုဘလောက်ပေါ့နော်လစဉ်စေဝါကူတာဖို့စရိတ်ကိုဝန်ထမ်းတွေရဲ့လစာနဲ့အတူထည့်ပေးတာမျိုးပေါ့အဲ့လိုမျိုးကျင့်သုံးတဲ့နိုင်ငံတွေလည်းရှိတယ်မြန်မာနိုင်ငံမှာတော့မှအဲ့လိုမျိုးပေးတဲ့အဖွဲ့အစည်းတွေလည်းရှိတတ်တယ်ပေါ့နော်နောက်တစ်ခုအနေနဲ့ပြောရမယ်ဆိုကြ maternity နဲ့ paternity right ပေါ့နော် maternity paternity right တွေမိခင်တွေဖခင်တွေအတွက်ကိုဒါသူရဲ့ရပိုင်ခွင့်ရှိတဲ့အခွင့်အရေးတွေပေါ့နော်ဒါဆိုမိဖွားခွင့်တို့ဘာလို့စသဖြင့်ပေါ့ဒါတွေလည်းရှိရပါမယ်တဲ့နောက်ကကျတော့unfair dismissalဝန်ထမ်းတွေအတွက်ကရှိရမယ်အခွင့်အရေးကဘာလဲဆိုတော့မမျှမတပေါ့နော်မသင့်တော်ဘဲနဲ့မှမသင့်တော်စွာဆုံးဖြတ်ချက်ချပြီးတော့မှအလောက်ကထုတ်ပယ်ခြင်းခံရတာမျိုးမရှိရပါဘူးတဲ့ဒါဝန်ထမ်းတွေရဲ့ရပိုင်ခွင့်ပေါ့နော်ရပိုင်ခွင့်ကိုကာကွယ်ပေးရမယ်ပေါ့နောက်တစ်ခုအနေနဲ့ဒါ key legal protection legal protection အနေနဲ့အများကြီးပဲဥပမာအနေနဲ့ဆိုဒီထဲမှာပြောမှဆို wages တွေပေါ့နော်ဒါလောက်ခပေါ့နော်လောက်ခတွေနောက်ပြီးလို့ရှိရင်hours ပေါ့နော်လောက်ချိန်တွေခွင့်တွေနောက်ဝန်ထမ်းတွေရဲ့ safety ပိုင်းဆိုင်ရာနဲ့ပတ်သက်ရင်ဒါတွေကကြတော့တကယ် protection လုပ်ပေးရမယ်ဝန်ထမ်းတွေအတွက်လုပ်ပေးရမယ်အရာတွေဖြစ်ပါတယ်ဒီနောက်တစ်ခုအနေနဲ့ပြောရမယ်ဆိုရင်ကြတော့တဲ့ request flexible working နဲ့เนาะ flexible working ကကြတော့လေသူကပေါ့နော် law မှာရေးထားတာပြဋ္ဌာန်းထားတဲ့ဟာတွေတော့မဟုတ်ဘူးဒါပေမဲ့ဝန်ထမ်းတွေကိုဒါနိုင်ငံအသီးသီးမှာပေါ့နော်ဆိုတော့ तू ကဝန်ထမ်းတွေအတွက်ကိုအ
အခြေအနေလုပ်ငန်းရဲ့အခြေအနေသို့မဟုတ်တာရာသီဥတုကြောင့်ဖြစ်နိုင်တဲ့နိုင်ငံရေးကြောင့်ဖြစ်နိုင်တဲ့အခြေအနေတွေပေါ်မှာမူတည်ပြီးတော့မှဝန်ထမ်းတွေအတွက်ကို flexible working တွေကိုလုပ်ပေးဖို့အတွက်လိုအပ်တယ်ပေါ့နော်ဆိုလို့ရှိရင်ဥပမာဆို curfew ရှိတဲ့ဟာတွေဆိုလို့ရှိရင်တိတ်ချတယ်အဲ့ဝန်ထမ်းတွေအတွက်ကိုဗာလဲဆိုတော့ overtime တွေအရင်ညင်းတဲ့အထိမစင်ခံရတာတို့ဘာလို့ဒါတွေကနိုင်ငံတွေရဲ့အခြေအနေတွေနိုင်ငံရေးအခြေအနေတွေဒီတဘာဝဘေးရန်ရဲ့အခြေအနေတွေဒီအခြေအနေတွေပေါ်မှာမူတည်ပြီးတော့မှ working hour တွေကို flexible လုပ်ပေးမှာခုနောက်ပိုင်းဆို hybrid တွေများလာပြီကိုရီအဖွဲ့တော်မှာ vacancy တွေထုတ်ထားတာရှေ့မှာဒီရက်ပိုင်းလေးမှာပဲလေအဲ့မှာဆို vacancy ကိုစကြော်ညာကြရ hybrid ပေါ့နော်သူကဒါရုံးချိန်ရုံးတက်ရမယ့်ရက်ရှိတယ်မဟုတ်ဘဲနဲ့ work from home လုပ်ရမယ့်အခြေအနေရှိတယ်တချို့ဝန်ထမ်းတွေအတွက်တချို့အခြေအနေမျိုးမှာဆို remote working လုပ်ရမယ့်အခြေအနေတွေရှိတယ်internet ရှိရင်ကွန်ပျူတာတစ်လုံးရှိရင်ရနေတယ်ဝန်ထမ်းတွေအတွက်ဆိုလို့ရှိရင်သူဘယ်နေရာမဆိုအလုပ်လုပ်ပေါ့နော်အချိန်တန်သူ့လုပ်ပြီးဖို့ပဲလိုအပ်တယ်အဲ့တော့ remote working ထဲမှာခွင့်ပြုပေးထားတာမျိုးပဲရှိတယ်ဆိုတော့ okay ဒါလေးတွေပြီးတဲ့ခါကျပါဆိုတော့ severance pay ပေါ့နော် severance pay ကကြတော့ဒါကဥပဒေအရမဖြစ်မနေပေးရမှာပဲပေးနေကြတာပဲလို့တော့ထင်လိမ့်မယ်ပေါ့နော်ဒါပေမဲ့အခုဆိုရင်ကိုဗစ်ဖြစ်သွားတဲ့အခြေအနေတွေเนาะနောက်ပြီးတော့ဒီခုတ်ဖြစ်တဲ့အမျိုးစုံပေါ့လေအခြေအနေတွေဖြစ်လာခဲ့တဲ့အချိန်မှာစက်ရုံလုံးရုံတွေပိတ်သိမ်းလိုက်ရတာမျိုးတွေဆိုင်တွေပိတ်သိမ်းလိုက်ရတာမျိုးတွေရှိတယ်ဒါမှမဟုတ်တချို့ကြတော့ဝန်ထမ်းတွေ short ချလိုက်ရတယ်ဝန်ထမ်းကိုမ short ချဘူးနောက်သူတို့ဘလို့နီလန်မျိုးနဲ့သူတို့ဖြည့်ရှင်းကြလဲဆိုတော့နိုင်တွေကို short ချလိုက်တယ်အဆိုင်တွေခွဲချလိုက်တယ်အဲ့ဆိုသူတို့ရဲ့လောက်အားကတွေကအရင်ကရနေတဲ့လစာရဲ့တဝက်ပဲရတော့တာတို့ဘာလို့တွေဖြစ်တယ်ပေါ့နော်ဒါမှမဟုတ်အပိတ်လိတွေပေးချပလိုက်တာပေါ့နော်အပိတ်လိကိုသွား3လ4လနော်ပြီးရင်အလုပ်ပြန်ခေါ်မယ်ဘယ်တော့မှပြန်ခေါ်နိုင်မလဲမသိဘူးစသဖြင့်ဒီလိုမျိုးတွေကိုနီးတွေနဲ့ဖြည့်ရှင်းကြတယ်ပေါ့နော်ဒါပေမဲ့အဲ့ဒီအခြေအနေမှာတချို့အခြေအနေတွေကကြတော့ severance ပေးရမယ်အခြေအနေပေါ့နော်မပေးလိုက်ရပါဘဲနဲ့မပေးလိုက်ပါဘဲနဲ့တခြားသောအဆင်ပြေမဲ့နီးလန်းတွေကိုရွေးချယ်လိုက်ရတာလည်းဖြစ်တယ်ပေါ့လေဒါကတော့လည်းအလုပ်ရှင်ကလည်းအလုပ်ရှင်ဘက်မှာစီးပွားရေးရအကျက်တဲကိုရင်ဆိုင်နေရတယ်အလုပ်သမားတွေအနေနဲ့ကြည့်မယ်ဆိုရင်လည်းဒါလစိန်ဝင်နေတဲ့ income ကလျော့သွားတယ်ဖက်ဖက်မှာတော့သူ့ဘက်ကောကိုယ့်ဘက်ကောဒုက္ခရောက်ကြတဲ့အခြေအနေပဲဖြစ်တယ်ပေါ့နော်ဒါတော့အချင်းချင်းနားလည်မှုတွေနဲ့ဖြည့်ရှင်းလိုက်ကြတာမျိုးတော့ဟုတ်တယ်ဒါပေမဲ့ law ရကြည့်မယ်ဆိုတော့ severance pay ပေးရမယ်ဟာကို severance pay တွေရတဲ့ရထိုက်ရဲ့နဲ့ဝန်ထမ်းတွေမရလိုက်ကြတဲ့အခြေအနေမျိုးတွေလည်းရင်ဆိုင်နေကြရတယ်ပေါ့နော်လက်ရှိမှာOkay နောက်တစ်ခုကကျတော့ minimum notice period ပေါ့နော်မြန်မာနိုင်ငံရဲ့ labor law ရဆိုရင်တော့ minimum notice period က1လပါပဲပေါ့နော်ဆိုတော့ဆရာမလာတော့မသိဘူးတယောက်မေးခွန်းမေးထားတယ် notice period ကို2လပေးရမယ်ဆိုတာဖြစ်တင်လားတဲ့ဆိုတော့ဒါကတော့ internet policy တွေလူရေးဆွဲထားကြလဲတော့မသိဘူးပေါ့နော်တချို့ position အမြင့်ကြီးတွေကြတော့သူ့ကို replace ပြန်လုပ်ဖို့အတွက်နည်းနည်းခက်ခဲတယ်ပြန်ရှားတာခက်ခဲတယ်အဲ့လိုမျိုးအခြေအနေမျိုးတွေမှာကြတော့ဆိုတော့သူတို့ရဲ့အဖွဲ့အစည်းတွေထဲမှာစီကံချက်တွေသတ်မှတ်ထားတယ်ဥပမာယာဒူးလေးတွေပေါ့နော် assistant officer senior officer လောက်အထိကို notice period ရဲ့1 month ပေါ့ manager လောက်ကနေစပြီးအထက် position တွေကိုcoordinator တို့ manager တို့ပေါ့နော်အဲ့ position တွေအတွက်ကို notice period 2လလောက်တော့တောင်းတယ်ဘာဖြစ်လို့ဆိုတော့ recruitment ပြန်လုပ်ရမယ်အချိန်တွေနောက်ပြီးတော့အသစ်ပြန်ဝင်လာမဲ့သူကိုစောင့်ရမယ်အချိန်တွေအတွက်ပေါ့အဲ့ဒီအတွက်2လလောက်တော့ notice period ထားတဲ့ policy တွေလည်းရေးဆွဲကြတယ်ပေါ့လေဒါတော့ internal policy ပေါ့ law ရဆိုရင်တော့1လပဲဖြစ်ပါတယ်လို့ okay ဒါဆိုနောက်ထပ်ခေါင်းစဉ်လေးတစ်ခုကိုပြောရမယ်ဆိုရင်ကြတော့ awareness ပေါ့နော်အရေးကြီးတာဒီအပေါ်မှာဘာရရမယ်ဝန်ထမ်းက pay slip ရရမယ်ဝန်ထမ်းကို discriminate မလုပ်ရဘူးပြီးရင် OSH law ရဝန်ထမ်းကိုကျန်းမာရေးဆောင်ရှောက်မှုတွေပေးရမယ်စသဖြင့်ပေါ့နော် SSP ဘယ်လိုဆောင်ရမလဲဝန်ထမ်းအတွက်ပေါ့နော် maternity paternity ခွင့်တွေပေးရမယ် benefit တွေပေးရမယ်စသဖြင့်ဒါတွေအကုန်လုံးကတဲ့ရေးကြီးတယ်ပေါ့နော်ဘလို့ဘာအတွက်ရေးကြီးရဆို awareness ဖြစ်ရမှာဘယ်သူနဲ့ဘယ်သူတွေလဲဆိုတော့ employee ရော employer ဝန်ထမ်းတွေပဲသိနေဖို့သိနေုံနဲ့မလုံလောက်ဘူးဒီကိစ္စအလုပ်ရှင်မှာသိရမယ်အလုပ်ရှင်ကသိနေုံနဲ့ရောပြီးလားဆိုတော့မဟုတ်ပါဘူးပေါ့နော်တကယ်လဲသိတယ်တကယ်လဲ implement လုပ်ပြီးမှပဲဝန်ထမ်းတွေရဲ့ရပိုင်ခွင့်တွေကိုရမှာဖြစ်ပါတယ်ပေါ့ဒီမှာတော့ဘယ်သူတွေရဲ့အခန်းကဏ္ဍရေးကြည့်လာလဲဆိုတော့ HR တွေပေါ့နော် HR တွေအနေနဲ့ကအလုပ်ရှင်တွေကဒီဟာတွေကိုတချို့ဆိုလို့ရှိရင်လည်းသူရဲ့ပတ်စံရှိတယ်သူဘာဖြစ်မယ် management ပိုင်းနိုင်တယ်ဒါပေမဲ့ policy ဘိုင်းကိုသူအများကြီးမသိနေတာဖြစ်တဲ့အတွက် HR ကနေပြီးတော့ဒါကိုပံ့ပိုးပေးရမယ်အလုပ်ရှင်ကိုလည်းသိအောင်ပြောပြရမယ်အလုပ်သမားကိုလည်းသိအောင်ပြောပြရမယ်ပေါ့နော်ဆိုတော့ okay ဒါကemployer နှစ်ဖက်လုံးက awareness ရဖို့အတွက်အရင်ရေးကြည့်ပါတယ်တဲ့အဲ့ဒီလိုအရေးကြီးတဲ့အလျောက်ပေါ့နော်ဒီ labor law နဲ့ဝန်ထမ်းတွေရဲ့
ရပိုင်ခွင့်တွေကို overview လုပ်ရမယ်ပေါ့နော်ကိုယ့်ရဲ့အဖွဲ့ထဲမှာ policy တွေရေးဆွဲရမှာဖြစ်ပါတယ်ပေါ့နော်โอเคဒါဆိုရင်ဒီအထိများမေးချင်တာလေးတွေများရှိသေးလားရှင်မေးချင်တာရှင်လည်းမေးလို့ရပါတယ်ပေါ့နော်မဟုတ်လို့ session အကုန်လုံးဆုံးမှမေးချင်လည်းရပါတယ်လို့ဟုတ်ကဲ့အတန်လေးကြားလိုက်အဆင်ပြေပါလေဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ် မေးစရာမရှိသေးဘူးတစ်ချက်လောလောဆယ်ဟုတ်ကဲ့ရှင်ဟုတ်ကျေးဇူးပါရှင်ဒါဆိုရင်နောက်ထပ် slide ကလေးတစ်ခုကိုသွားရမယ်ဆို minimum wages ပေါ့နော် minimum wages အနေနဲ့ပြောပါဆိုမြန်မာနိုင်ငံမှာ2018ပေါ့နော်မေလ14ရက်နေ့မှာတဲ့သူက4800ဆိုပြီးတော့မှသတ်မှတ်ပေးထားပါတယ်တဲ့4800ဆိုရင်မြန်မာနိုင်ငံရဲ့တနေ့လောက်အားက4800ဒါကို sterling pound နဲ့ကြည့်ပဲဆိုလို့ရှိရင် 1.14 ပဲရှိတယ်ယူရိုနဲ့ကြည့်မယ်ဆို1.34ပေါ့နော်ဒေါ်လာအနေနဲ့ကြည့်မယ်ဆိုရင်$2ကြော်လေးပဲစွန်းလေးပဲရှိပါတယ်တဲ့ဆိုတော့အဲ့ဒီပုံစံတိုင်းလာခဲ့လိုက်တာဘယ်တော့မှစပြောင်းလဲလဲဆိုတော့2023အောက်တိုဘာ1ရက်နေ့မှာတဲ့သူက minimum wages ကိုတော့မပြောင်း4800ပဲသို့တော့သူကဘယ်ခေါင်းစဉ်လေးထည့်လိုက်လဲဆိုတော့ additional daily allowance เนาะတနေ့စာအတွက်ကိုလောက်အားကကို1000သူကအဲ့ဒါကြတော့ဗာလဲဆိုတော့သူဒီမှာနည်းနည်းလေးလောက်ပိုင်ခွင့်လေးတခုပေးထားတဲ့သဘောမျိုးပဲပေါ့နော်အခြေခံပေါ့နော်ဒါတနေ့လောက်အားခကိုတော့ပြောင်းလဲမထားတာဖြစ်တဲ့အတွက်တချို့တော့လုပ်ငန်းရှင်တွေအတွက်နည်းနည်းလေးလူတာလွန်တာရှိမယ်လို့တော့ယူဆရတယ်ပေါ့နော်အဲ့မှာ तू က1000လို့သတ်မှတ်ပေးလိုက်တော့9800ဖြစ်တယ်9800အထိဟိုမှာဒေါ်လာနဲ့ကြည့်မယ်ဆို 2.76 ပဲဘယ်လောက်မှတော့တိုးမသွားသေးဘူးပေါ့နော်ဆိုတော့နောက်August 2024မှာကြတော့ထပ်ပြီးတော့မှနောက်ထပ်1000ပေါ့နော်ပထမ4800ဒီမှာ additional allowance 1000နောက်ထပ်1000ထပ်ပြီးတော့ထည့်ပေးလိုက်ပြီးတော့မှသူ့ရဲ့ total 2000ပေါင်းလိုက်ပြီးတော့6800ဆိုပြီးဖြစ်သွားတယ်အဲ့ဒီချိန်ထိလည်းသူ့ရဲ့အခြေခံဝင်ငွေပေါ့တနေ့တာလောက်အားကပြောင်းလဲသွားလားဆိုတော့ပြောင်းလဲမသွားသေးဘူးပေါ့နော်ဒီမှာ additional daily allowance ဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့1000တနေ့ကို1000တနေ့ကို1000တက်ပြီးတိုးပေးသွားတယ်ပေါ့နော်ဆိုတော့အခုနေ့အချိန်ခါမှာတော့1000ကရေခဲကြောင်း1000စာပဲရှိတယ်ပေါ့ဆိုတော့စံတပီကို4800လောက်ဆိုလို့ရှိရင်လည်းအချုံစံလောက်ပဲဖြစ်မှာပေါ့လေနော်ဆိုတော့ဒါလေးကဒါကြောင့်မလို့အခုမြန်မာနိုင်ငံမှာဆိုရင်တခုလေးပေါ့နော်ဘာလဲဆိုတော့ဥမာ Starbucks ပေါ့နော် Starbucks ဆိုလို့ရှိရင်ဆရာတယောက်ဆိုအမြဲတမ်းပြောတယ်ဒီ MBA တက်နေတော့လေအဲ့ဆရာ Starbucks ကမြန်မာနိုင်ငံဝင်လာဖို့မရှိဘူးတဲ့ဘာဖြစ်လို့ဆိုတော့မြန်မာနိုင်ငံရဲ့တနေ့တာလောက်အားကဒီမှာ6000လက်ရှိက4800ပဲရတယ်ဆိုကြပါအောင်တော့ဒီ2000ထပ်တိုးပြီးရင်တော့မှ6800ဒေါ်လာ$3စွန်းလေးပဲရှိတယ် Starbucks coffee တစ်ခွက်ကအနည်းဆုံးသူ$3နဲ့$6 $9 $8အထိရှိတယ်ဆိုတော့အဲ့ဒါလူတယောက်ဒီကရှိနေတဲ့ဝင်ငွေအရဆိုလို့ရှိရင်အများစုကသူ့ရဲ့ coffee ကိုတောက်နိုင်ဖို့အတွက်မလွယ်ဘူးဆိုတော့သူတို့ရဲ့ဒီ GBP တိုင်းတာချက်တွေအရပေါ့နော်မြန်မာနိုင်ငံကိုဝင်မလာသေးတာပေါ့သို့တော့အိန္ဒိချင်းထိုင်းနိုင်ငံကိုဆိုလို့ရှိရင်သူတို့ဝင်လာခဲ့တဲ့ဟာဘယ်လောက်တည်းဆို1998ခုနှစ်လောက်ကတည်းကလွန်ခဲ့တဲ့နှစ်ပေါင်း20ကျော်လောက်ကတည်းကထိုင်းမှာ Starbucks ဝင်ပြီးပြီအခုဆိုရင်ထိုင်းနိုင်ငံထဲမှာ Starbucks coffee ဆိုင်ပေါင်း400ကျော်ရှိတယ်ဆိုတော့ကိုယ့်ရဲ့အိန္ဒိချင်းနိုင်ငံထိုင်းနဲ့လက်ရှိမြန်မာနိုင်ငံရဲ့အနေအထားကိုရှင်းကြည့်လိုက်တဲ့အချိန်မှာတော်တော်လေးတော့ဟာနေတာကိုတွေ့ရတယ်ပေါ့နော်โอเคဒါပေမဲ့လည်းအခုလော်ထီရီယာတို့ဘာတို့ကချက်ကြော်စားမယ်เนาะဟမ်ဘာဂါတစ်ခုစားမယ်ဆိုလို့ရှိရင်လည်း9000ကျော်8000ရှိတယ်လေဆိုတော့လေဒါတော့သူစွန်စားရတဲ့လုပ်ငန်းကတော့ဝင်လာတာပေါ့လေဒါကတော့တစ်ချက်ပေါ့နော်ကိုယ့်ရဲ့ဝင်ငွေနဲ့ဒီနိုင်ငံတကာရဲ့စီးပွားရေးတွေနဲ့တစ်ချက် balance လေးလုပ်ပြကြည့်တာဖြစ်ပါတယ်။ Okay နောက်တစ်ခုကကြတော့ standard working hour ပေါ့တကယ် working hour ကိုပြောရမယ်ဆိုရင်ကြတော့ establishment ပေါ့နော်ဒီဆိုင်နေနဲ့နောက်ပြီးတော့ factory ပေါ့နော် factory စက်ရုံလုပ်ရုံတွေကဥပဒေတွေ1951ထဲကပြဋ္ဌာန်းထားတာအမေဒီမှာဒီနင်းပေါ့နော်ဒီ company တွေ INGO တွေအတွက်ကတီးတန့်ကြီးဒီဟာကိုအလုပ်ချိန်တွေပတ်သက်ပြီးတော့တီးတန့်ကြီးထုတ်ပြန်ပေးထားတာတော့မရှိဘူးမရှိပေမဲ့ဒါရှေ့မှာရှိတယ်တချို့ပေါ့နော်ဒီ shop and establishment ကပဲဖြစ်ဖြစ် factory ကပဲဖြစ်ဖြစ်တင့်တော်ရာကိုသွားပြီးတော့မှ refer လုပ်ကြရတာဖြစ်ပါတယ်ပေါ့နော်အဲ့မှာဆို daily working hour ပေါ့ daily working hour အနေနဲ့ပြောမယ်ဆိုလို့ရှိရင်ကြတော့သူက8နာရီပေါ့နော်8နာရီကသူကဘာလဲဆိုတော့ lunch break ကတော့မပါဘူးဆိုတော့ကိုရီးယားဘယ်လိုပဲဖြစ်ဖြစ်မနေ့ပိုင်း4နာရီလောက်နေ့လည်ခင်းထမင်းစားချိန်1နာရီပြီးညနေခင်းပိုင်းအလုပ်
4 နာရီပြန်လောက်ရတယ်အဲ့တော့ total ကအလုပ်ထဲမှာရှိနေရမှာထမင်းစားချိန်1နာရီဗာထည့်လိုက်မယ်ဆို9နာရီလုပ်ငန်းခွင်မှာရှိနေရမလို့ဖြစ်တာပေါ့နော်ဒါမှမဟုတ်တချို့ကြလဲ1နာရီတောက်လျှောက်lunch time အတွက်အသုံးမချတဲ့သူတွေကြတော့လဲဘာလုပ်ကြလဲဆိုတော့နိုင်ဝက်ပဲထားလိုက်တယ်ပေါ့နော်ထမင်းစားချိန်ကိုနိုင်ဝက်ပဲထားပြီးတော့မှတနေ့ရုံးမှာ8ခွဲပဲနေကြတယ်ပေါ့နော်အဲ့ဒီပုံစံလေးတိုင်းသွားမယ်ဆိုရင်လည်းရတယ်ပြီးရင် weekly working hour အနေနဲ့ပြောပါဆိုလို့ရှိရင်တဲ့သူကစိုင်နေပါတွေကတော့48နာရီပေါ့နော်ဒီစက်ရုံလုံးရောကတော့44နာရီလို့ပြောထားတယ် Saturday ပေါ့နော်စနေကိုနေ့တစ်ဝက်ဆင်းကြတယ်ဒါကြောင့်မို့ချို့တော့ company တွေကတော့သူက44နာရီနဲ့48နာရီကြားထဲမှာ balance လုပ်ကြတယ်တချို့လည်း48နာရီ6စနေနေ့ကိုအပြည့်ဆင်းခိုင်းပြီးမယ်တချို့တွေကစနေနေ့တစ်ဝက်ဆိုပြီးတော့မှထားလိုက်ရပေါ့နော်ဒီလိုပုံစံမျိုးနဲ့လည်းသွားကြတယ်နောက်တစ်ခါကျတော့ INGO တွေကတော့ပုံမှန်ကတော့နိုင်40ပဲလုပ်ဖို့အတွက်သတ်မှတ်ကြပါတယ်ပေါ့နော် Monday to Friday ပဲပေါ့ဆိုတော့ဒါက Monday to Friday မှာcommon working day အနေနဲ့ကြည့်မယ်ဆိုလို့ရှိရင်ကျန်တဲ့နေရာတွေကတော့ Saturday ကတော့ Monday to Saturday ဖြစ်ကြတယ်တချို့က Saturday ကို half day အနေနဲ့လုပ်ကြတယ်နေ့တစ်ဝက်ပဲပေါ့ INGO တွေမှာတော့ Monday နဲ့ to Friday ပဲအလုပ်လုပ်ရပါတယ်အများစုပေါ့လေနောက် lunch အတွက်ကိုသူက30 minutes တည်း after 14 hour 4 hour ပေါ့နော်4နာရီလုပ်ပြီးရင်30 minutes ပေးလိုက်တဲ့ဟာမျိုးပေါ့အဲ့ဒီမှာတချို့ကကြာပါလဲဆိုတော့ overtime ဆင်းခိုင်းတာတို့ဘာလို့ညာတို့ရှိရခါကြတာ तू ကရှေ့4နာရီပြီးတဲ့ခါကျနာရီဝက်ပေးနာလိုက်တယ်ပြီးရင်ဘာလုပ်လဲဆိုတော့တချို့လဲ break လေးတွေ15မိနစ်ပေးတာမျိုးတွေရှိတယ်မဟုတ်လို့ည9နာရီ10နာရီထိလို့ဆင်းခိုင်းတဲ့စက်ရုံလုပ်ရုံတွေမှာဆိုရင်တော့သူတို့ကညနေ6နာရီဝန်းကျင်လောက်ကြာ6နာရီဝန်းကျင်တော့မရဘူး तू ကဘာလဲဆိုတော့ပထမအလုပ်4နာရီလုပ်ပြီးနာရီဝက်တစ်ခါပေးနာပြီးဒုတိယအလုပ်4နာရီလုပ်ပြီးတဲ့ခါကျရင်တစ်ခါပြန်ပေးနာပေါ့နော်အဲ့လိုပုံစံမျိုးနဲ့သူ့ရဲ့ schedule လေးအတိုင်းတော့ရတယ်သူကဒီမှာအဲ့ lunch break ကို1 hour ပါသေးပေါ့နော်1 hour နဲ့သွားကြတယ်ဒါပေမဲ့လည်းဒီကိုရီကကြတော့ဘယ်လိုမျိုးလုပ်လိုက်တယ်ဆိုတော့စနပြောသလိုမျိုးလေလုပ်ငန်းခွင်မှာ8နာရီ9နာရီလုံးလုံးကြီးရှိမနေခြင်းဘူးထမင်းစားတာလည်း1နာရီလောက်ကြီးမသုံးဘူးလေမသုံးတာဖြစ်တဲ့အတွက် lunch break ကိုနိုင်ဝက်ပဲယူဖြစ်တာများပါတယ်ပေါ့နော် working hour အနေနဲ့ကြည့်မယ်ဆိုတော့ဒါကတော့ဟိုဟာဖြစ်ပါတယ်ကိုအလုပ်သဘောတဘာဝပေါ်မှာမူတည်ပြီးတော့မှညှိနှိုင်းပြီးတော့ပဲဒီ policy ထဲမှာထည့်ရေးကြကိုယ့်ရဲ့ handbook တွေထဲမှာရေးကြတာပေါ့နော်9နာရီကနေစဆင်းတာရှိတယ်ဒါမှမဟုတ်ရင်ပေါ့နော်10နာရီကနေစပြီးတော့မှလုပ်ငန်းခွင်ဝင်တာရှိတယ်10ခွဲ5ခွဲနဲ့သတ်မှတ်တာတွေရှိတယ်10ခွဲ5ပေါ့နော်10ခွဲ5အနေနဲ့သတ်မှတ်တာရှိတယ်ဘယ်လိုပဲဖြစ်ဖြစ်တော့သူကအလုပ်လုပ်ချိန်10နာရီရှိရဖို့တော့လိုအပ်တယ်ပေါ့ဂျားထဲမှာ break time 1နာရီပေးမှလား lunch break ကို1နာရီပေးမှလားသို့မဟုတ်နိုင်ဝက်ပဲပေးမှလားပေါ့နော်ဒီပေါ်မှာမူတည်ပါတယ်နောက် weekly day off အနေနဲ့ကြည့်မယ်ဆိုရင်ကျန်တဲ့ sector 3ခုကတော့တနင်္ဂနွေတစ်ရက်ပဲပိတ်တယ် full day အနေနဲ့ပေါ့နော်တနင်္ဂနွေတစ်ရက်ပဲပိတ်တယ်ဒီမှာဆိုရင်တော့ Saturday ကိုနေ့တစ်ဝက်ပေးတယ်ဆိုတော့ Saturday စနေနေ့တစ်ဝက်နဲ့တနင်္ဂနွေတစ်ရက်နဲ့အနားရတယ်ပေါ့ဒီ INGO တွေမှာတော့ Saturday Sunday 2ရက်က weekly day off အနေနဲ့သွားပါတယ် overtime အနေနဲ့ကြည့်မယ်ဆိုတော့ overtime ကိုများသောအားဖြင့်ကလေဘယ်လိုတွေနဲ့သွားကြလဲဆိုတော့ပတ်စံပေးကြတာပေါ့ဒီ sector 3ခုမှာတော့ဒီ INGO sector မှာကျတော့ပတ်စံပေးတဲ့အဖွဲ့ကနည်းတယ် compensate ပေါ့နော်အစားထိုးနေ့ရက်အနေနဲ့ပဲပေးကြပါတယ်ပေါ့နော် okay ဒါကတော့ standard working hour ပေါ့နော်မြန်မာနိုင်ငံမှာဆိုရင်ဒီနေသားလေးကိုကြည့်မယ်ဆိုလို့ရှိရင်တော့ INGO တွေlocal NGO တွေအနေနဲ့ကတော့နည်းနည်းလေးတာတယ်ပေါ့ဒီနော်ဒီနေရာမှာဆိုရင်နောက်ထပ် slide ကလေးတစ်ခုသွားလိုက်ပါမယ်ပေါ့နော်ဒါခွင့်အနေနဲ့ကြတော့သူကဘယ်လိုမျိုးမြန်မာနိုင်ငံမှာတော့ amly လို့သုံးတာများတယ်ပေါ့နော်ဆိုတော့ amly သုံးတယ် annual leave လို့လည်းသုံးတယ်ဒါကြတော့10 working day ရတယ်10 working day ရတယ်ဒါပုံမှန်ပေါ့နော်လကစားဝန်ထမ်းတိုင်းတစ်နှစ်မှာခွင့်ရပေါ့နော် annually လောက်သက်ခွင့်အနေနဲ့10ရက်ရရမယ်လို့တော့ပြောချပေးမယ်အခုချိန်ထိကိုစက်ရုံလုပ်မှာဒီခွင့်ကိုမရသေးတာတွေ့ရပါတယ်ပေါ့နော်တချို့ဆိုတော့စက်ရုံကြီးတွေပါဝန်ထမ်းကိုယာနဲ့ချီပြီးရှိတယ် HR ဌာနတွေလည်းရှိတယ်ဒါပေမဲ့သူတို့ဘလို့နီးလန်းမျိုးတွေနဲ့ဖြည့်ရှင်းနေကြတယ်တော့မသိဘူးပေါ့နော်ဝန်ထမ်းတွေအဲ့လို annual leave ဆိုပြီးတော့ရတာမျိုးတွေသူတပြည့်အထည်ချုပ်စက်ရုံတွေပေါ့နော်အထည်ချုပ်စက်ရုံတွေမှာဝန်ထမ်းတွေဒီလိုမျိုးအခွင့်တွေကိုရပိုင်ခွင့်တွေကိုချိုးဖောက်ခံနေရပါတယ်ပေါ့နော်နောက်ကကြတော့ casually အနေနဲ့ကြတော့6 working day အနေနဲ့ရတယ်ဒါကတော့ပြောရရင်တော့ casually ကိုတော့အဓိကတော့အရေးပေါ်ပေါ့နော်တချို့နေရာတွေမှာဘာသာပြန်ထားအောင်တာရေးနာရေးခွင့်လို့ဘာသာပြန်တာတော်သေးတယ်တနေရာမှာဘယ်လိုမျိုးတွေ့ထားလဲဆိုတော့အတုပ
အတုပဆိုပြီးတော့မှဘေးကခွန်းဆက်ခွန်းပိန်နဲ့မြန်မာလိုရေးထားတာလေးလည်းတွေ့လိုက်ရတယ်ဆိုတော့ तू ကတော့ပြောချင်တာတော့မိသားစုဝင်တွေfirst degree related ပေါ့နော်မိသားစုဝင်တွေရဲ့နာရေးအတွက်ဆိုလို့ရှိရင်ခွင့်ပြုတယ်လို့ तू ကပြောချင်တဲ့အတွက်ရည်ညွှန်းပြောဘေးကနေခွန်းဆက်ခွန်းပိန်နဲ့အတုပဆိုပြီးထည့်ထားတာပေါ့နော်ဒါပေမဲ့အဲ့ဒီအတုံးနှုံးကတော့တိတ်တော့မဟုတ်သေးဘူးပေါ့လေအများစုကပြောမယ်ဆိုရင်တော့ तू ကအရေးပေါ်အခြေအနေတွေအတွက် emergency လို့ပြောမယ်ဆိုရင်ခေါင်းစဉ်တင်ရင်တော့ပိုကောင်းတယ်။ဒါပေမဲ့သူ့မှာကန့်သက်ချက်လေးပါရှိလဲဆိုတော့consecutive ပေါ့နော်စတိုက်ယူမယ်ဆိုလို့ရှိရင်3ရက်အထိပဲရတယ်3ရက်အထိကိုခွင့်ပြုတယ်စတိုက်ပြီးကျန်တဲ့ခွင့်နေနဲ့ဆက်တွဲရင်တွဲဒါပေမဲ့သူ့မှာအကြောင်းပြချက်ခိုင်လုံတယ်သူ့မိသားစုဝင်ရဲ့ကျန်းမာရေးကြောင့်တော့၎င်းပေါ့နော်တခြားအရေးကြီးကိစ္စရဲ့တခုတဘာဝဘေးအနေအကြောင်းတော့၎င်းပေါ့အဲ့လိုမျိုးအကြောင်းပြချက်ခိုင်လုံပြနိုင်တယ်ဆိုရင်တော့တဲ့နောက်တစ်ခုသူ့ရဲ့ manager လည်းခွင့်ပြုတယ်ဆိုရင်တော့ HR တွေနဲ့ညှိနှိုင်းပြီးတော့6ရက်လုံးတစ်စက်တည်းပေးလို့ရပါတယ်တဲ့ဒါကတော့ exceptional case ပေါ့နော်ပုံမှန်မှာတော့3ရက်အထိပဲစတိုက်ယူလို့ရတယ်တဲ့နောက်ကကြ medical leave ပေါ့နော်ဆေးဝါးအတွက်ဆေးဝါးကုသနေရတယ်ဆိုလို့ရှိရင်ရက်30ပေါ့ရက်30တစ်နှစ်ကိုရက်30အထိကိုလစာအပြည့်နဲ့ဝန်ထမ်းတွေရပိုင်ခွင့်ရှိတယ်သို့တော်ညာလည်းပဲရှေ့မှာပြောခဲ့သလိုပဲစက်ရုံတချို့စက်ရုံမလို့ရုံတွေမှာဝန်ထမ်းတွေကသူတို့ကဘာဖြစ်တာလဲဆိုတော့နေထိုင်မကောင်းဖြစ်တယ်ဆိုသူတို့ bonus နဲ့သူတို့ချိတ်ထားတယ် bonus မှာမှဘယ်လိုပြောလဲဆိုတော့ဗာလဲbonus 2ခုရှိတယ်ပေါ့နော်အဲ့လို2ရက်ပြည့်ရင်bonus 1ခုပြုတ်တယ်2ရက်ပြတ်သွားပြီတရက်နဲ့အထက်ဖြစ်သွားပြီဆိုရင်သူတို့ပေးသမျှ bonus ပေါ့နော်2မျိုးလုံးပြုတ်တယ်ပေါ့နော်သူတို့ကတော့ bonus ခုပြုတ်တယ်ပေါ့အဲ့လိုတုံးကြတယ်စက်ရုံလုံးရုံကဝန်ထမ်းတွေကတော့အဲ့လိုနေထိုင်မကောင်းလို့ခွင့်ယူလိုက်ရတဲ့အချိန်မှာငါဘောတစ်ခုပြုတ်သွားပြီဘောနှစ်ခုပြုတ်သွားပြီစသဖြင့်သူတို့ကအဲ့လိုအလွယ်တကူလေးပြောကြတယ်ပေါ့နော်နည်းနည်းလေးရည်စရာလေးလိုဖြစ်နေတော့ညာလေးပဲအဲ့ဒီသုံးနှုန်းလေးတွေကိုသုံးတတ်ကြပါတယ်ပေါ့Okay အဲ့ဆိုဘာလဲဆိုတော့သူတို့မှနေထိုင်မကောင်းနေတယ်ဆိုလို့ရှိရင် medical leave က labor law ရပိုင်ခွင့်ရှိတော့ညာလည်းပဲအဲ့ဒီအခြေခံဝန်ထမ်းတွေဖို့ရအရန်တနာဖို့ကောင်းပါတယ်ပေါ့နော်သူတို့နေထိုင်မကောင်းမလားအဲ့ဒါလားစာမပေးဘူးအဲ့ဒီအတွက်ကိုunpaid ဖြစ်ပါတယ်ပေါ့နော်တကယ်ကတော့လာစာပေးရမှာဖြစ်တယ်သို့တော့မပေးချတာကိုတွေ့နေရတယ်ပေါ့နော်ဒါလေးတစ်ခုနောက်တစ်ခုကကြတော့ maternity leave ပေါ့နော် maternity leave အနေနဲ့ကကြတော့သူက14 weeks ပေါ့ before စစ်ယူရတယ် after မှာ8မဖြစ်မနေယူသင့်ပါတယ်ကျန်းမာရေးရှုထောင့်ရရောလောရရော before စစ် after 8ကဒါကယူသင့်တဲ့အခြေအနေပါဒါပေမဲ့တချို့ဒါလေးကထည့်ပြောတာကိုယ်တိုင်ကြုံခဲ့တဲ့မကောင်းခဲ့တဲ့အတွေ့အကြုံလေးတွေရှိခဲ့တာမလို့ဒါလေးကိုထည့်ပြောတာခြင်းဖြစ်ပါတယ်ပေါ့နော်ဘာလို့ဆိုတော့တချို့မိခင်တွေကလေသူ့ရဲ့မိခင်မြစ်တာပေါ့နော်ကိုဝင်ဆောင်နေတဲ့အချိန်မှာသူပင်ပန်းခံမယ်ကိုဝင်ဆောင်ပြီးသွားတဲ့အချိန်မှာသူကလေးနဲ့ကြလေးနေချင်တာအဲ့အတွက် before စစ်ကိုသူက after မှာလာပေါင်းချင်တာဖြစ်တဲ့အတွက်မျိုးမျိုးကြည်တိုက်ကြတယ်ကြည်တိုက်ပြီး HR တွေသူ့ရဲ့ supervisor တွေရော country director အစားပြောပြီးတော့မှသူကမိမပွားခင်တရက်နှစ်ရက်အလိုအထိယုံလာတတ်တယ်ပေါ့နော်ပြီးတဲ့ခါကျတော့မှသူကအပြည့်အဝနားတယ်ပေါ့ဒါပေမဲ့သူကမိခင်ရောတတိသားလောင်းကလေမိမပွားခင်ဒါစစ်ဝိကဘလို့မဆိုအနားကိုနားယူတင်တယ်သူတို့ရဲ့ကျမ်းမာရေးရှုထောင့်ရလေအနားမယူဘဲနဲ့ကိုအရန်မောင်းလိုက်တဲ့အခါကျတော့ကလေးမှလည်းတော့ထိခိုက်တာရှိတယ်တချို့ဆိုရင်ကိုဝင်ဆောင်ပြီးတော့ကလေးလေးအသေးလေးမွေးလာတာတို့ကလေးမွေးပြီးတော့မကြမ်းမမာတွေဖြစ်ပြီးလာပိုင်းလေးအတွင်းမှာအသက်ဆုံးရှုံးသွားတာတို့ကိုတိုင်းဆိုကြုံရတာ4ဦးလောက်တွေ့ရပြီပေါ့နော်ဒါကြောင့်မလို့ဒီထဲမှာ HR တွေလည်းပါအများကြီးပါလိမ့်မယ်HR တွေလည်းပါမယ်သို့မဟုတ် HR မဟုတ်တဲ့သူတွေရောကိုတိုင်းဒီလိုအခြေအနေတွေကြုံလာခဲ့တယ်ဆိုရင် HR တွေကဘာကြောင့် before စစ်ကိုယူပါဆိုပြီးတော့မှအတင်းပြောနေရတာလေဆိုတာဒါမိခင်နဲ့တတိသားလောင်းရဲ့ကျမ်းမာရေးအတွက်ပြောရခြင်းဖြစ်ပါတယ်ပေါ့နော်ဒါလေးတွေကိုကိုယ့်ရဲ့ဒီမှာ HR ညီကိုမောင်နှမတွေပါလာပါလိမ့်မယ်ပေါ့နော်ဒါလေးကိုဆွဆွမြဲမြဲလေးမှတ်ပေးစေချင်ပါတယ်လို့ဟုတ်နောက်တစ်ခါကျ paternity leave ပေါ့နော် paternity leave ကိုကြတော့ဒီမှာလေးတစ်ချက်တတိထားမိမယ်ထင်တယ် maternity leave ကိုတော့သူက week နဲ့ကောက်တာပေါ့နော် week နဲ့ကောက်တာဖြစ်တဲ့အတွက် Saturday Sunday တွေပါအကုန်ပါသွားတာ paternity leave ကိုကြတော့15ရက်လို့ပြောထားတယ် working days ပေါ့နော် days နဲ့ပြောထားတာဖြစ်တဲ့အတွက်သူကစနေတွေတနင်္ဂနွေတွေမပါပါဘူးဆိုတော့သူကဒါကိုကလေးမီးမဖွားခင်ပဲဖြစ်ဖြစ်မီးဖွားသူ့ရဲ့အမျိုးသမီးပေါ့နော်အမျိုးသမီးကအိမ်အောင်ဘက်ကပေါ့နော်မီးဖွားတဲ့အချိန်မှာသူဒီဒါဗမာလိုဘာသာပြန်တော့ချို့ရတယ်ဖခင်ဖြစ်ခွင့်လို့လည်းပြောတယ်တချို့ကကြလည်းမီးနေဆောင်ခွင့်လို့လည်းဘာသာပြန်ကြတာလေးတွေတော့တွေ့မိပါတယ်ပေါ့နော်အဲ့မှာ तू က before after ခွဲယူခြင်းလည်းယူလို့ရတယ်ပေါ့နော်သူကသူခွဲယူ9ရက်ခွဲယူခြင်းလည်းယူလို့ရတယ်သူ့ကိုတော့လုံးဝပရိထဲယူရပါမယ်ဆိုတာမျိုးသတ်မှတ်ထားတာမျိုးမရှိပါဘူးနောက်ကကြ unpaid leave ပေါ့ရေးပေါ်အခြေအနေမျိုးတွေမှာ unpaid leave ယူဖို့လိုအပ်လာတယ်ဆိုလို့ရှိရင်ဘာလေးလုပ်ပေးထားလဲဆိုတော့ဒါက
ရက်30ပေါ့နော်ရက်30ထက်တော့ပို့ပြီးတော့ခွင့်ပြုဖို့အတွက်လောကတော့ပြောမထားဘူးပေါ့နော်ဒါပေမဲ့အလုပ်ရှင်နဲ့အလုပ်သမားနဲ့နှစ်ဦးသဘောတူပေါ့နော်သူတို့ရဲ့ agreement တွေအကြောင်းတစ်ခုခုတစ်ခါကြရှိရလေတချို့တွေကနိုင်ငံရဲ့ခြားမှာသင်တန်းတွေသွားတက်တာတို့သူ master တွေတက်တာတို့အဲ့အတွက်ဆောင်မွဲတွေအတွက် thesis တွေရေးဖို့အတွက်သူကခွင့်ကိုရက်ရှည်30ထပ်ပို့ပြီးလိုချင်တယ်2လလိုချင်တယ်3လလိုချင်တယ်အဲ့ဒါမျိုးကြအလုပ်ရှင်အလုပ်သမားသဘောတူတယ်ဆိုရင်တော့ယူလို့ရပါတယ်ဒါပေမဲ့ labor law ရတော့ရက်30လို့ပဲပြောထားပါတယ်ပေါ့နော်။ Now ဒီဟာကတော့ mandatory ပေါ့မဖြစ်မနေပေးရတဲ့ခွင့်ရတွေဖြစ်တယ်။အဲ့ထက်မှဘာလေးတွေရှိလဲဆိုတော့ compensation ပေါ့ဒီ INGO တွေမှာတော့အဲ့လိုအသုံးနှုန်းလေးတွေသုံးတတ်တယ်။ compensation leave ပေါ့အစားထိုးခွင့်ပေါ့နော်။ဘာအတွက်လဲဆို overtime သူက overtime ယူထားတာဖြစ်တယ်ဆိုရင်ရှေ့မှာပြောခဲ့တဲ့အတိုင်းပဲတခြား sector တွေက overtime အတွက်ဆို cash ပေးတယ်။ဒါပေမဲ့ဒီ INGO တွေဒီNGO တွေဘက်မှာကြာရင်တော့ cash အနေနဲ့မပေးဘဲနဲ့ day off အနေနဲ့အစားထိုးပြန်ပြီးတော့မှဆင်းခိုင်းတာမျိုးတွေရှိပါတယ်။ overtime ဆင်းတယ်ဆိုဒီမှာဆိုကြပါစို့စနေဆင်းတယ်တနင်္ဂနွေဆင်းတယ်ဆင်းပြီးလို့ရှိရင်အဲ့စနေတနင်္ဂနွေရဲ့နောက်တစ်လအတွင်းတချို့ဖွဲ့တွေက2လအတွင်းသတ်မှတ်တယ်3လအတွင်းသတ်မှတ်တယ်3လအတွင်းမှာအစားထိုးခွင့်ရအနေနဲ့ပြန်ယူပြန်နာပေါ့နော်အလုပ်ပြန်နာခိုင်းတယ်ဒါမျိုးတွေနဲ့သွားတယ်နောက် other leave အနေနဲ့ဆိုလို့ရှိရင်လေဒီပေါ့ပြောရမယ်ဆိုတော့NGO တွေဘက်မှာပဲပို့ပြီးတော့ပေးတယ်လို့ပဲပြောရမှာပေါ့လေဆိုတော့ academic leave တို့လိုမျိုးတွေ special leave လိုမျိုးနာ conventional leave မျိုးတွေဒါမျိုးတွေကိုပေးကြတယ်ပေါ့နော်ဥမာ academic leave ဆိုရင်ဘာလဲဆိုတော့ဥမာ master တက်နေတဲ့သူတွေ diploma တက်နေတဲ့သူတွေသို့မဟုတ်တချို့ဆိုလို့ရှိရင်တချို့ယာရုငယ်တဲ့ကလေးတွေအတွက်ဆိုရင်ဥမာတက္ကသိုလ်ကျောင်းသားတွေကခေါ်ခန့်ပေးထားတယ်ဆိုတော့အဲ့လိုတက္ကသိုလ်ကျောင်းသားတွေအနေနဲ့အနီးကပ်ပေါ့နော်10ရက်ဒါ10ရက်ကိုတော့နီးကပ်10ရက်တက်ရတာမျိုးတော့ခွင့်နေနဲ့မပေးပြီမယ်ဆောင်းမွဲဖြည့်တဲ့ရက်6ရက်ပေါ့နော်6ဘာသာအတွက်ဆို6ရက်အဲ့ဒါကိုတော့ခွင့်အနေနဲ့ခွင့်ပြုတာမျိုးတွေလည်းရှိတတ်တယ်။ဟောနောက်တစ်ခုကကြတော့ special leave ပေါ့နော် special leave အနေနဲ့ပေးတာမျိုးတွေရှိကိုယ့်ရဲ့အရေးပေါ့ဘလို့အခြေအနေမျိုးတွေအတွက်မဆိုပေါ့နော်။တာမန်အခြေအနေမှာတော့သူကသူ plan လို့ရတယ်ပေါ့နော်။ဘာမနေ့ပြန်ပါလုပ်မယ်တပတ်ခါပါလုပ်မယ်သူကသူ plan လို့ရတဲ့အလုပ်တွေအတွက်ကတော့သူက amly တွေကပဲသုံးပေါ့နော်။မဟုတ်ဘဲနဲ့ casual leave လည်းသုံးခွင့်ရှိတယ်ဒါပေမဲ့ casual leave က6ရက်တည်းလေသူမှာ limitation ရှိတယ်။နောက်ထပ်အရေးပေါ်အခြေအနေတွေထပ်ပြီးဖြစ်လာတယ်မိသားစုရဲ့ကျန်းမာရေးတော်၎င်းသူ့ရဲ့နေပေါ့နော်ကျမရေးအတွက်တော့၎င်းနောက်တခြားသောကိစ္စရက်တွေရေးပေါ်ကိစ္စရက်တွေဖြစ်နိုင်တဲ့သဘောဘေးအနေနဲ့ဒါတွေအတွက်ကိုအသုံးချလို့ရအောင် specially ဆိုတဲ့ဟာမျိုးတွေခွင့်ပြုထားတဲ့အဖွဲ့တွေလည်းရှိတယ်။နောက် conventional leave ဆိုတာလေသူကကြတော့ဘယ်လိုလဲဆိုတော့စာနာထောက်ထားခွင့်လို့လည်းတချို့ကဘာသာပြန်ကြတယ်ပေါ့နော်အဲ conventional မှာဆိုဘာတွေပါမလဲဆိုတော့တချို့ဆိုလို့ရှိရင်လည်းသူကဟိုပါပေါ့လေတာရေးနဲ့လည်းဆိုင်တဲ့ဟာတွေရှိတယ်နာရေးနဲ့လည်းဆိုင်တာမျိုးတွေလည်းရှိပါတယ်ဆိုတော့ရှေ့မှာ casually တို့ဘာလို့ကဟိုမှာဒီ law ရသူကဘာကိုသတ်မှတ်ထားဆိုကိုယ့်ရဲ့မိသားစုဝင်နာရေးဖြစ်တယ်ပေါ့နော်နာရေးဖြစ်တယ်ဆိုတဲ့အခြေအနေမှာ तू ကသူ့မှာ annual leave ကလည်းမရှိတော့ဘူးannual leave ကလည်းမရှိတော့ဘူးcasual leave ကလည်းမရှိတော့ဘူးဆိုလို့ရှိရင်ပတ်စံတော့ဖြတ်လို့တော့မရဘူးအဲ့ဝန်ထမ်းကိုလေသူ့မိသားစုနာရေးဖြစ်နေတာလေနာရေးဆိုမှ first degree related ပေါ့နော်ဆိုတော့ first degree related ထဲမှာလည်းဘယ်သူတွေပါမလဲဆိုတော့မိဘပါမယ်ညီကိုမောင်နှမအရင်ချပါမယ်အိမ်ထောင်ဘက်ပါမယ်သားသမီးပါမယ်ပေါ့လေသူတို့တွေရဲ့နာရေးတွေဘာတွေဖြစ်တယ်လို့ဘာလို့ဆိုလို့ရှိရင်ကြတော့အဲ့မှာဆိုရင်ဒီပုံမှန်ကတော့ तू က am ဟိုနေ casually တွေကယူပေါ့ casually မရှိတော့ဘူးဆိုရင် anly တွေကယူဒါလည်းမရှိတော့ဘူးဆိုတော့ဒီအဖွဲ့မှာ conventional leave တို့ special leave တို့ထားပေးထားဆိုတော့ဒီ leave အမျိုးအစားတွေကနေယူလို့ရပါတယ်ပေါ့နော်တတိတတိုင်တော့သူ့ကိုနာရေးအတွက်တော့ခွင့်အနေနဲ့သတ်မှတ်ပေးထားတာမျိုးတော့မရှိပါဘူးပေါ့။မဲ့တချို့အဖွဲ့တွေမှာဆိုဒီ conventional leave ဆိုပြီးတော့မှဘာတွေလုပ်ပေးထားလဲဆိုတော့ဝန်ထမ်းရဲ့ wedding အတွက်ဆိုရင်ဘယ်နှစ်ရက်ပေါ့နော်အဲ့လိုမျိုး wedding အတွက်ပေးတာရှိတယ် wedding အဲ့မှာမှနာရေးဆိုရင်တော့မှလေ first degree related အတွက်ရက် second degree related အတွက်ဆိုဘယ်နှစ်ရက် second degree related မှာじゃဘယ်သူတွေပါမလဲဆိုတော့ဦးလေးတွေအတော်တွေเนาะဟိုဟာအဖိုးဖွားတွေပါလာတော့မှာပေါ့ညီကိုမောင်နှမဟိုဟာတဝင်းခွဲတွေပေါ့အဲ့ဒီလောက်ထိစဉ်းစားပေးတဲ့အဖွဲ့တွေလည်းရှိပါတယ်ပေါ့နော်ဆိုတော့သူကရက်ကတော့တူတာပေါ့လေဥပမာတစ်ရက်ဖြစ်မယ်နာရေးအတွက်2ရက်ဖြစ်မယ်သို့တော့ယူလို့ရတယ်ပေါ့လေယူလို့ရအောင်လို့ခွင့်ပြုပေးထားရမဟုတ်ရင်သူ့ရဲ့ဝန်ထမ်းရဲ့သူဟို annual leave တွေကနေပြီးတော့မှကုံဆုံးသွားမှာစိုးရိမ်လို့ပေါ့နော်ဒါလေးပြီးတဲ့အခါကျတော့နောက်ထပ် slide တစ်ခုအနေနဲ့ပြောရမယ်ဆိုရင်ဒါ public holiday ပေါ့နော်ဒါဆို public holiday ဆို2025ရဲ့ public holiday လေးကိုယူပြထားပါတယ်ဆိုရင်ဒီမှာကကြတော့ဒီနှစ်တစ်နှစ်ရဲ့ဒါ holiday ဆိုလို့ရှိရင် online တွေမှာလည်းဘလူတွေပြန်နေရပါပဲအားလုံးလည်းသိကြမှာပါပဲပေါ့နော်ရုံးတွေအဖွဲ့တွေအနေနဲ့လည်းဒီဟိုနေ့က government ကထုတ်ပြန်ထားတဲ့
ကို reference လုပ်ပြီးတော့ကိုယ့်ရဲ့ internally မှာကိုယ့်ရဲ့ format လေးနဲ့မှာဒီ2025ရဲ့ public holiday ဆိုပြီးတော့မှထုတ်ကြတယ်ပေါ့နော်အဲ့ဒီပြင်တချို့အဖွဲ့တွေဆို calendar တွေထုတ်တာတို့ table calendar တွေထုတ်တယ် planner တွေထုတ်တယ်အခါမျိုးကြတယ်ဒီ public holiday တွေကိုထည့်ပြီးတော့မှသုံးကြတယ်ပေါ့နော်ထည့်ပြီးတော့ဖော်ပြကြတယ်ပေါ့ဆိုတော့မြန်မာနိုင်ငံအနေနဲ့တော့ဒါက January 1 ရက်နေ့ကNew Year Day က International New Year Day ကိုလည်းpublic holiday တွေမှာထည့်ပေးထားတယ်တခြားနေ့ရက်တွေအပြင်ပေါ့နော်နောက်ဘာပါမလဲဆိုတော့ဒီနှစ်ကနေစပြီးတော့ Chinese New Year ပါလာတယ်ပေါ့နော်ဆိုတော့ဒါလေးတစ်ခုရှိတယ်နောက်တစ်ခုကကြတော့တဲ့ဆိုတော့မေးထားတဲ့ဟာလေးခဏနေပြောပါမယ်ပေါ့နော်နောက်ဒီထဲမှာဘာရှိတာဆိုit ရဲ့ဒီပါပလီပေါ့နော်ဆိုတော့ဒါကအစ္စလမ်ဘာသာဝင်တွေနဲ့ဟိန္ဒူဘာသာဝင်တွေအတွက်ကိုပိတ်ရက်ထဲမှာတော့ပါတယ်သို့တော့အဲ့ဒါကကြူမသိနိုင်တဲ့ဟာပေါ့သူတို့ကဗာလဲလာပြည့်တဲ့ရက်ကိုချိရတာဆိုတော့အဲ့ဒီရက်ကြတော့မှအနိကမှာတစ်ပတ်လောက်နေမှာเนาะတစ်ပတ်9ရက်လောက်နေမှာကြီးညာတယ်အဲ့ချိန်ညာသတင်းစာထဲမှာလည်း officially ထည့်ပေးတယ်ပေါ့เนาะဒါလေးရှိတယ်နောက်တစ်ခါကျတော့အဲ့ public holiday ရတဲ့ Saturday Sunday မှာဒါကြာသွားတယ်ဆိုရင်တဲ့ not ပေါ့เนาะသူ့ကို weekday နဲ့ ship မလုပ်ပေးပါဘူးဒါကတော့ဒီနှစ်မှာပေါ့လေ ship မလုပ်ပေးလွန်ခဲ့တဲ့ဘယ်နှစ်လောက်ကဖြစ်မလား9နှစ်6နှစ်လောက်မှာဆိုလို့ရှိရင်เนาะစနေတို့တနင်္ဂနွေတို့မှာ public holiday သွားကြတယ်ဆိုရင်သူနဲ့အနီးဆက်ဆုံးရက်ကိုသွားပြန်ယူပေးတယ်တောက်ကြတော့မဟုတ်ပေါ့နော်ဥပမာစနေက public holiday ဖြစ်တယ်ဆိုသူရှေ့ရတောက်ကြကိုအစားထိုးပိတ်ရက်အနေနဲ့လုပ်ပေးတယ်တနင်္ဂနွေက public holiday ဖြစ်သွားတယ်ဆိုသူနဲ့ကက်ရက်ဖြစ်တဲ့တနင်္လာကို public holiday အနေနဲ့အစားထိုးပြန်လုပ်ပေးတယ်ဒါကတော့လွန်ခဲ့တဲ့9နှစ်6နှစ်လောက်ကပေါ့လေအခုကတော့အဲ့လိုမျိုးတော့မရှိတော့ပါဘူးပေါ့နော်Okay ဒါဆိုလို့ရှိရင်တော့ဒါတော့မြန်မာနိုင်ငံရဲ့ public holiday ကပြောရမယ်ဆိုတော့ရက်တော်တော်များတယ်မြန်မာနိုင်ငံကပွဲတော်ရက်လည်းများတာဖြစ်တဲ့အတွက်လေတချို့နိုင်ငံသားတွေဆိုအံ့ဩတယ်ဟဲ့နင်တို့နိုင်ငံကဒီလောက်တောင်ပွဲတော်ရက်များလားပေါ့နော်စသဖြင့်ပေါ့ Okay ဒါကကြတော့ဗာလေးတွေဆိုဝန်ထမ်းတွေရဲ့ရပိုင်ခွင့်တွေရပိုင်ခွင့်တွေထဲမှာမှအရေးကြီးဆုံးအခြေခံအကျဆုံးเนาะဝန်ထမ်းတွေရဲ့ wages တွေခွင့်တွေเนาะ standard hour တွေဒီအကြောင်းတွေကိုပြောသွားတာဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ပြောရမယ်ဆိုတော့ slide ကလေးရလေးပြောပြရဖို့ကနောက်3-4ခုလောက်ပဲရှိပါတော့တယ်ပေါ့နော်ဆရာတို့ဆရာမတို့သိခံပြီးနားထောင်ပေးပါပေါ့နော်ပြီးတော့ခါကြတော့မှဆရာတို့ဆရာမတို့ရဲ့မေးခွန်းလေးတွေ online ကနေ Google Form နဲ့ကြိုပြီးမေးထားတဲ့မေးခွန်းလေးတွေကိုအရင်ဖြေပေးပါမယ်ပြီးရင်နောက်ဒီမှာလည်းထပ်ပြီးတော့မေးဖို့အတွက်အချိန်ပေးပါမယ်ပေါ့နော်ဆိုရင်အိတ်တော့မအိတ်ချင်နေကြဘူးထင်ပါတယ်နော်။ကောင်းစင်ရပြင်းစရာကောင်းတော့ညာလည်းပဲဒါပေမဲ့ဝန်ထမ်းတွေရဲ့ရပိုင်ခွင့်တွေဖြစ်တဲ့အတွက်စိတ်လည်းဝင်စားကြမယ်လို့ထင်ပါတယ်ပေါ့နော်။ဆိုရင်ခဏလေးသိခံပြီးနားထောင်ပေးပါလို့ခဏနေရင်တော့ဟိုပါပေါ့နည်းနည်းအပြန်အလှန်မေးခွန်းလေးတွေရှိကြမှာမေးဖြေလေးတွေဖြစ်ကြမှာဖြစ်တဲ့အတွက်ပို့ပြီးတော့ edit တော့ဖြစ်မယ်ထင်ပါတယ်။ဒါဆိုရင်ဒါလေးပေါ့နော်ဒီတဲ့ agenda ထဲမှာပါတဲ့အားလေးတစ်ခုပေါ့right နဲ့ဝန်ထမ်းတွေရဲ့ရပိုင်ခွင့်နဲ့လုပ်ငန်းခွင်မှာစိတ်ပျော်ရွှင်ကြည်နပ်မှုရဲ့နှစ်ခုကြားကပေါ့နော်ချိတ်ဆက်မှုပေါ့ဒီအကြောင်းအရာလေးကိုပြောသွားမှာဖြစ်တယ်ဝန်ထမ်းတွေကဘယ်လိုအချိန်တွေမှာစိတ်ပျော်ရွှင်မှာလဲစိတ်ကြည်နပ်မှာလဲပေါ့နော်ဆိုတဲ့အခါကျတော့ဝန်ထမ်းတွေရဲ့ဒါ foundation ပေါ့နော်အခြေခံအချက်အနေနဲ့ပြောမယ်ဆိုရင်အခြေခံအချက်အနေနဲ့စိတ်ကြည်နပ်မှုရစေတဲ့အချက်ကဘာလဲဆိုတော့ဝန်ထမ်းတွေရဲ့ right တွေပေါ့နော်ရပိုင်ခွင့်တွေကိုရနေတယ်ဆိုလုပ်ငန်းခွင်မှာပျော်တာပဲเนาะကိုယ်အနေနဲ့ကပေးလိုက်ရတဲ့အချိန်နဲ့ကိုသုံးလိုက်ရတဲ့ကိုယ့်ရဲ့ခွန်အားတွေเนาะစိတ်ကောလူရောနှစ်ပြီးတော့မှဒီအလုပ်ထဲမှာနှစ်မြုပ်ထားတာလေအဲ့လိုမျိုးပေးလိုက်ရတာနဲ့ပြန်ပြီးတော့မှတန်နေပေါ့เนาะရလက်တွေကိုရလာခဲ့တယ်ရပိုင်ခွင့်တွေကိုရတယ်ဆိုလို့ရှိရင်ဝန်ထမ်းတွေအနေနဲ့စိတ်ကြည်နပ်မှုရပါတယ်တဲ့နောက်တစ်ခုကကျတော့ဘာလဲဆိုတော့ခိုင်ကြလို့ရှိရင်လေငွေကြီးမှမဟုတ်ဘူးဒီလားပါလဲဆိုတော့ကိုယ့်ရဲ့အထက်လူကြီးရတော့၎င်းကိုယ့်ရဲ့လုပ်ငန်းရှင်ရတော့၎င်းကိုယ်နှုတ်ဤဆောင်မှခြင်းပေါ့နော်စကားလေးတစ်ခုနဲ့ကိုယ် view site တာနော်ဖေးဖေးမမရှိတာအဲ့ဒါလေးတွေကိုလိုချင်ကြတယ်ဒါဆိုတော့ပြီးတော့ကြာရင်လေကိုတယောက်တည်းကိုပဲကွက်ပြီးပြောနေတယ်ဆိုရင်ကိုကမျက်နှာပူရတယ်ကိုပဲ favor ပေးနေဆိုတော့ကိုကမျက်နှာပူရတယ်သို့မဟုတ်တခြားသူတယောက်ကို favor ပေးပြီးကြကိုကိုလာပြီးနှိမ်ချဆက်ဆံခံရရင်လေကိုမှမပျော်ရွှင်ရအောင်ပေါ့နော်အဲ့တော့အရေးကြီးဆုံးကဘာလဲဆိုတော့ fair treatment ပေါ့နော်ဝန်ထမ်းတွေရဲ့ခြားထဲမှာရှိမှလည်းပြောခဲ့ပါတယ်ရာထူးကြီးငယ်မရွေးပေါ့နော်အကုန်လုံးက discriminate လောက်ခံရဖို့အတွက်မရှိပါဘူးเนาะနှိမ်ချဆက်ဆံခံရခြင်းမရှိစေရတဲ့လုပ်ငန်းခွင်မှာနေရတဲ့ fair treatment ဖြစ်တယ်ဆိုရင်ဝန်ထမ်းတွေအနေနဲ့သိကျင်မှမှာဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ပြောပါဆိုရင် right contributing ဖြစ်တာတဲ့လုပ်ငန်းခွင်မှာကိုယ့်ရဲ့ right တွေကိုတေချာရနေတာပေါ့เนาะပိတ်ပေါ့နော် payment တွေတခုခု benefit တွေအနေနဲ့ပဲဖြစ်ဖြစ်ဖွင့်တဲ့အနေနဲ့ပဲဖြစ်ရှေ့မှာပြောခဲ့သလိုမျိုးเนาะစက်ရုံလုပ်ရုံတွေမှာဆိုရင်နေထိုင်မကောင်းဘူးဆိုရင်တောင်မှသူတို့မှာ maintain ပြီးတော့လုပ်ရတယ်
ဘိုက်အောင်နေနဲ့အောက်နေအတိုင်းခေါင်းကိုက်နေနဲ့ကိုက်တဲ့အတိုင်းလှုပ်ရတယ်လောက်ကနေပြီးတော့မငီးရဲဘူးမပြန်သွားရဲဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ဘောပြုတ်မှာဆိုလို့သူတို့က bonus နဲ့လာပြီးတော့ချိတ်ထားတာကို bonus ကိုမှအဲ့လိုမျိုးပေါ့နော်သူတို့ကတစ်ရက်ပြန်ဘလောက်နှစ်ရက်ပြန်ဘလောက်အလုံးဝတစ်လလုံးပြက်ဘူးဆိုမပြက်ဘူးဆိုတာဒါလည်းတနည်းအားဖြင့်ကလည်းဝန်ထမ်းအလုပ်ပြက်ပြီဆိုလို့ရှိရင်ဒီဘက်မှာတစ်ဖက်က production နဲ့အလုပ်လုပ်ရတဲ့နေရာတွေကကြတော့အဲ့ဒီဝန်ထမ်းတစ်ယောက်အလုပ်ပြက်သွားပြီဆိုသူတို့ကလည်း step by step သွားရတာလीเนาะတနေရာမှာတစ်ယောက်မရှိလို့ရှိရင်အဲ့မှာအဲ့ step ကအရန်နှောင်နေသွားမှာနှောင်နေသွားဆို production ကိုတော့ထိကြိုက်တယ်အဲ့အတွက်ကိုသူတို့ကလည်းဒါ bonus လေးနဲ့မြားထားတဲ့သဘောဖြစ်တယ်ပေါ့နော်ဆိုတော့အဲ့မှာရပိုင်ခွင့်တွေအရန်ကြီးကိုထိန်းချုပ်ထားတာတွေတကယ်ရတင်ရထိုက်တာတွေမရတာတွေရှိတယ်ဆိုတော့ဝန်ထမ်းစိတ်ကျေနပ်မှုဖြစ်ဖို့ကဒီလိုမျိုးရပိုင်ခွင့်တွေကို contribute လုပ်ပေးနေတယ်တကယ်ပေးနေတယ်ဆိုရင်သူတို့ပြောမှာပဲပေါ့နော်နောက်တစ်ချက်ဒါကြတော့ငွေကြေးရေးနဲ့မဆိုင်ဘူးဒါပေမဲ့အရန်ရေးကြည့်တယ်အဲ့ဒါပါလဲဆိုတော့ voice and participation in decision making တဲ့ဒါကကြဝန်ထမ်းတွေကိုတခါကြရင်လေပေါ့နော်သူတို့ရဲ့လုပ်ပိုင်ခွင့်ရှိတယ်ကလင်နာဆိုတော့ကလင်နာသူ့ရဲ့ cleaning method ကိုသူနိုင်ပိုင်နေတယ်ဆိုလို့ရှိရင်သူ့ကိုသူလုပ်သွားအချိန်နဲ့အခါနဲ့သူကသူကိုကနေပြီးတော့မှပေါ့နော်အရင် detail ပေါ့နော်သွားပြီးတော့မှ like ပြောနေတယ် like ပြီးတော့ဘာလေးပဲလောက်လိုက်ရမှာလားယင်လောက်လိုက်ရတော့မှာလားဒါလေးလောက်လိုက်ရင်ရောအဆင်ပြေမှာလား like မေးနေရတယ်ဆိုတော့အလုံးမဟုတ်သေးဘူးလीเนาะသူရာထူးလိုက်အကုန်လုံးကသူ့မှာလုပ်ပိုင်ခွင့်တွေပေးထားတယ်နောက်ပြီးတဲ့ခါကျတော့သူတို့ကပြောရေးဆိုခွင့်ရှိတယ်ဒီလိုလေးလောက်လိုက်ရင်တော့အဆင်ပြေမယ်ထင်တယ်ကျမတော့လောက်လိုက်မယ်နော်ဆရာကဒါလေးကြိုပြီးတော့ပြောပြထားတာဆိုလို့ရှိရင်ဟုတ်ပြီသူ့ရဲ့ဆုံးဖြတ်ချက်နဲ့ပေးလောက်လိုက်မယ်သူ့ကိုပြောရေးဆိုခွင့်ပေးထားတယ်ဆိုလို့ရှိရင်ဝန်ထမ်းတွေအနေနဲ့ပို့ပြီးတော့ motivation ဖြစ်တယ်ပေါ့နော်ဒါကလည်းဝန်ထမ်းရဲ့စိတ်ကျေနပ်စေတဲ့အရာတစ်ခုဖြစ်တယ်ပေါ့မဟုတ်ဘဲနဲ့မှဝန်ထမ်းကိုအရန်အသေးစိတ်ကစားလိုက်ပြီးပြောနေတယ်ပေါ့နော်ခေစစ်တွင်းကြပေါ့ step 1ပါလို့ step 2ပါလို့ step 3ပါလို့ဒါဒီနေ့လည်းပြောတယ်မနေ့ပြန်ကြရင်လည်းလာအောင်အစည်းအဝေးလာ step 1ပါနော် step 2ပါနော် step 3ပါနော်တနေ့သူဒါတွေပဲကြားနေရတာစိတ်ရှုပ်မယ်လေသူရဲ့လုပ်ပိုင်ခွင့်နဲ့သူကသူလှုပ်လို့တက်နေတဲ့ဟာကိုမှဝင်ဆွတ်ဖက်နေတာပေါ့နော်အဲ့လိုမျိုး over control လုပ်လွန်းတဲ့အားမျိုးဆိုလို့ရှိရင်ဝန်ထမ်းတွေအနေနဲ့စိတ်ပျော်ရွှင်မှုမရှိပါဘူးတဲ့အဲ့တော့သူတို့ရဲ့အတန်ကိုလည်းနားထောင်ပေးပါသူတို့ရဲ့ decision making လုပ်တဲ့အပိုင်းမှာသူတို့ရဲ့ participation ကိုလည်းယူပေးပါပေါ့နော်ခါကြရင်ရှိတယ်တချို့ management အရန်ကောင်းတဲ့လူကြီးတွေဆိုရင်လေသူကဘာလုပ်ရင်ဘယ် result ထွက်မယ်ဆိုတာသိထားပြီးသားเนาะဒါပေမဲ့ तू ကဘာလဲဆိုတော့သူ့ရဲ့လက်အောက်ငယ်သားဝန်ထမ်းတွေကိုအခွင့်အရေးပေးလိုက်တာကဲဒီကိစ္စလေးကတော့တို့တွေဘယ်နေ့ပဲရက်ပြီးလုပ်ရမယ်ပေါ့နော်သမီးအနေနဲ့ဆိုရင်ရောဘယ်လိုလုပ်မလဲတခြားဝန်ထမ်းတယောက်ကိုလည်းမေးလိုက်မယ်သူတို့ရဲ့အတန်ကိုရင်နားထောင်လိုက်နားထောင်ပြီးတော့မှသူတို့ရှိကသူတို့ရဲ့ပေါ့နော်အကြံဉာဏ်ကိုယူလိုက်မယ်ဒါအဆင်ပြေတယ်ဆိုရင်တော့ဟုတ်တယ်အဲ့ဒါဆိုဒါလေးဒီလိုလုပ်လိုက်ရင်တော့ပိုကောင်းသွားမယ်ရတယ်လုပ်ပါပေါ့နော်ဆိုရဲဆုံးဖြတ်ချက်သူတို့ပဲပေးဆုံးဖြတ်လိုက်တယ်ဒါ decision making ပိုင်းမှာသူတို့ participation ပေးလိုက်တာအဲ့ဆိုသူတို့ motivation ဖြစ်တယ်သူတို့နေရာပေးတယ်လို့သူတို့ခံစားရတယ်ပေါ့နော်အမှန်ကတော့အထက်လူကြီးတွေအနေနဲ့တချို့ဆိုလည်းလုံသက်တွေအများကြီးရှိလာပြီဘာလုပ်ရင်ဘယ်လိုဖြစ်မယ်ဘယ်လို result ရမယ်ဘယ်နေရာမှာဘယ်အမားတွေဖြစ်တယ်ဆိုတော့သိနေတာပဲလေဒါပေမဲ့ဘယ်နေရာမှာဘာမှားတတ်တယ်เนาะအဲ့နေရာပြောမယ်စားသူတို့တွေရင်မေးလိုက်တာမျိုးပါပို့ပြီးတော့မှကောင်းပါတယ်ပေါ့နော်သူတို့ရဲ့အတန်တွေကိုဝန်ထမ်းတွေရဲ့အတန်တွေကိုနားထောင်ပေးတာပို့ပြီးတော့မှတင့်တော်ပါတယ်ပေါ့နောက်တစ်ခါကျ protection from discrimination and harassment တဲ့เนาะဝန်ထမ်းတွေကို discriminate မလုပ်ရဘူးခွဲခြားနှိမ်ချဆက်ဆံတာမျိုးတွေမလုပ်ရဘူး harassment မလုပ်ရဘူး harassment နဲ့ပတ်သက်ပြီးတော့မှလေခါကြရင်ဗာလေးတတိယလိုက်လဲဆိုတော့အရင် batch တခုမှာလေကိုယ့်ရဲ့အဲ့ဒီနေပေါ့နော်တင်နန်းသူတယောက်ကဘာပြောလဲဆိုခါကျအဲ့ harassment ကလေထိပါနှောက်ယှက်တာပေါ့လိမ်မိုင်းဆိုင်ရာထိပါနှောက်ယှက်သူတို့တောက်လျှောက်ဖြတ်တန်းခဲ့တဲ့လိမ်မိုင်းဆိုင်ရာထိပါနှောက်ယှက်ခံနေရတယ်ဆိုတာတော့မသိဘူးတဲ့ဘာလို့ဆိုလုပ်ငန်းခွင်မှာဒီလိုပဲခင်ကြတယ်နှစ်ပေါင်းများစွာကြာလာတဲ့ခါကျညီကိုမောင်နှမလိုပေါ့နော်ဒီလိုမျိုးဆွေမျိုးသားချင်းတို့ခင်မင်လာတယ်ရင်းနှီးလာတယ်ခုံးကိုလာပြီးတော့မှပုတ်လိုက်တာတို့နော်ဒီတင်မကိုလာရိုက်လိုက်တာတို့ဒါဘာမှမဟုတ်ဘူးသူတို့တနေ့နေ့တူတူကစနေကြတာပဲစနှောက်နေကြအဲ့လိုစနှောက်ခြင်းအဖြစ်တယောက်နဲ့တယောက်အထိတွေ့ရှိခြင်းအဖြစ်ပို့ပြီးတော့ရင်းနှီးရနှွေးထွေးတယ်လို့ခံစားနေရတယ်ပေါ့နော်ဒါကိုလိမ်မိုင်းဆိုင်ရာအရာသူတို့ကိုထိပါနှောက်ယှက်နေတယ်ကျူးလွန်နေတယ်လို့တော့မခံစားရဘူးမသိနေဘူးပေါ့နော်အမှန်တကယ်တစ်ဖက်ကတကယ်ကိုသူ့ရဲ့စိတ်လိုလားချက်အရာသူကဘာလဲဆိုတော့မှအထီးတွေကိုตายရလို့ဒီ main ကလေးကိုယ့်ရဲ့ဝန်ထမ်းချင်းကိုလာပြီးထိနေတာတွေ့နေတာပုံနေတာဖြစ်နိုင်တယ်လို့တော်ညာလည်းပဲတစ်ခါကြလို့ရှိရင်တချို့ကမပြောရဲလို့မပြောတာသူများငြိမ်ခံနေပြီးတော့မှငါမသွားပြောရင်ငါအရန်ဆန်းဆန်းတင်နေတာလားဆိုပြီးတော့ငါ့ကိုတဖြည်းဖြည်းနဲ့ကျင်သွားမလားဆို
စိုးရိမ်စိတ်တွေနဲ့တချို့ကကြတော့ဘာမှမပြောဘဲငြိမ်ခံလိုက်ရတာရှိတယ်တိုက်လားဆိုတော့မကြိုက်ဘူးဒီလိုမျိုးလာထိတာတွေ့တာကိုရဲ့ညီကောင်မအရင်ခြာတယ်တို့မဟုတ်ကိုခါခင်ကဘာဖြစ်လာကင်နာတော့မှမကြိုက်တဲ့အချိန်မှာ sorry အတန်လေးနည်းနည်းလေး mute လုပ်လိုက်ပါနော်တခြားသစိမ်းယောက်ျားတွေကိုရဲ့လုပ်ငန်းကဘလောက်ပဲယင်းနီလာခဲ့တာဖြစ်ပါစေပေါ့နော်အဲ့လိုလာပြီးတော့ထိတာတွေ့တာကိုင်းတာတွေ့တာမကြိုက်ကြဘူးဒါပေမဲ့မပြောတာပဲနဲ့မှာနေလိုက်ကြတဲ့အခြေအနေမျိုးတွေရှိတယ်ကိုယ့်ရဲ့လုပ်ငန်းခွင်ကိုတစ်ချက်ပြန်စဉ်းစားကြည့်ပါဦးပေါ့နော်ဝန်ထမ်းတွေစိတ်ကျေနပ်နေလားစိတ်ပျော်ရွှင်နေလားဒီလိုမျိုး discriminate လုပ်ခံနေရတာရှိလား harassment တွေလုပ်ခံရတာမျိုးတွေရှိလားပေါ့နော်တချို့က main ကလေးမှာ harassment လုပ်ခံရတာမဟုတ်ဘူးเนาะယောက်ျားလေးချင်းဆိုတချို့ဆိုလည်းနူးနူးညံ့ညံ့ညင်ညင်တတာလေးတွေရှိတယ်အဲ့လိုယောက်ျားလေးတွေကိုဆိုလို့ရှိရင်လည်းသူတို့က main ကလေးတွေနဲ့ဒန်းတူထားပြီးတော့မှထိတာကိုင်းတာရိုက်တာပုတ်တာဒါမျိုးတွေလုပ်တတ်ကြတယ်အကျင့်တွေရှိတတ်ကြတယ်ပေါ့နော်ဒါဒီလိုမျိုးအချက်တွေကိုတစ်ချက်ကြည့်လိုက်ရင်ဒါတွေကကိုယ့်ရဲ့ရပိုင်ခွင့်တွေရနေတယ်နော်ဝန်ထမ်းတွေအတွက်ကိုဆုံးဖြတ်ပိုင်ခွင့်တွေပေးတယ်ဝန်ထမ်းတွေရဲ့အတန်တွေကိုနားထောင်ပေးတယ်ပြီးရင်ဒီမှာ discriminate လုပ်တာမရှိပါဘူး harassment လုပ်တဲ့သူတွေလည်းကာချာမျိုးလည်းမရှိပါဘူးစသဖြင့်ဒါဆိုရင်ဒီလုပ်ငန်းခွင်မျိုးမှာဆိုရင်တော့ဝန်ထမ်းတွေကရပိုင်ခွင့်တွေအကုန်ရနေတယ်လို့ယူဆရတဲ့အတွက် job satisfaction ပေါ့နော်လုပ်ငန်းခွင်မှာသူတို့စိတ်ကျေနပ်မှုရနေမှာဖြစ်ပါတယ်ပေါ့နော်โอเคဒါဆိုရင်ဒီနှစ်ခုကြားထဲကချိတ်ဆက်မှုလေးကိုတော့ပြောလိုက်ပါပြီပေါ့နော်နောက်တစ်ခုကကြတော့ဒါ common issue ပေါ့နော်နောက် violation ပေါ့ဒီလိုမျိုးချိုးဖောက်ခံရတာတွေဘာတွေဖြစ်တတ်လဲတဲ့ဖြစ်လေဖြစ်တာရှိတဲ့အရာလေးတွေပေါ့နော်အဲ့ဒါဘာတွေလဲဆိုတော့အထူးသဖြင့်ဒီစက်ရုံလုပ်ရုံတွေမှာဆိုရင်ဒါ wage ပေါ့နော်လုပ်အားခပေါ့နော်လုပ်ခလာစာတွေနဲ့ပတ်သက်ပြီးတော့မှဖြတ်တောက်ခံရတာတွေအပြည့်အဝမရတာတွေအဲ့လိုမျိုးတွေရှိတတ်တယ်။နောက် unpaid ပေါ့နော် unpaid တွေ overtime ပေါ့ overtime တွေဆင်းခိုင်းပြီးတော့မှပတ်စံမပေးတာမျိုးတွေရှိတယ်။ဆိုတော့အဲ့ဒါကတော့တစ်ချက်ကိုရဲ့အဖွဲ့အစည်းထဲမှာဒီ overtime နဲ့ပတ်သက်ပြီးတော့မှဘယ်လိုမျိုးpolicy ရေးဆွဲထားလဲပေါ့နော်။ရှေ့မှာတော့ပြောတာဥပမာဒါလေးဆိုကိုလေးဆိုနီးနီးဆက်ဆက်ကိစ္စလေးတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့သူကလေနိုင်40ဆိုတာကပုံမှန်ကနိုင်40တော့အလုပ်လုပ်ခိုင်းတယ်ဒါပေမဲ့ဒီဥပဒေအတိုင်းပဲမြန်မာနိုင်ငံရဲ့ဥပဒေအတိုင်းပဲ तू က48နာရီအထိဝန်ထမ်းကိုလှုပ်လှုပ်ခိုင်းလို့ရတယ်လေဒါကြောင့်မလို့48နာရီအထိအလုပ်တိတိုင်အောင် तू ကပေါ့နော် overtime မရနေပုံမှန်ဆိုနိုင်40ပဲလေMonday to Friday လုပ်လိုက်တယ်ဒါပေမဲ့တစ်ခါကြလို့ရှိရင်စနေနေ့မှာလုပ်လိုက်ရ2နာရီလာလုပ်ရတယ်3နာရီလာလုပ်ရတယ်40ထပ်ပို့သွားပြီ overtime ပေးမှလားဆိုတော့မပေးတဲ့အဖွဲ့ကြီးရှိတယ်ဘာလို့မပေးတာလဲဆိုတော့ तू က minimum ပေါ့နော်သူ့ရဲ့ law အရကတော့ maximum 48နာရီအလုပ်ဆင်းကိုဆင်းရမယ်ဒါပေမဲ့ဒီလုပ်ငန်းသဘောတဘာဝအရာနိုင်40ပဲအလုပ်ဆင်းတာကိုလည်းခွင့်ပြုတယ်လိုအပ်လို့ပေါ့နော်နောက်ထပ်8နာရီထပ်ပြီးတော့အလုပ်ဆင်းလိုက်ရတာဒီ overtime မဟုတ်ဘူးပုံမှန်အလုပ်ချိန်အတွင်းပဲဖြစ်တယ်ဆိုပြီးတော့မှ policy ထဲမှာအဲ့ပုံစံတိုင်းရေးဆွဲထားတယ်ဆိုရင်ပုံမှန်တစ်ပတ်ကိုနိုင်40ပဲလုပ်ရပေမဲ့တချို့တစ်ခါတလေမှာနိုင်40ထပ်ပို့ပြီးတော့အလုပ်လုပ်ရတယ်48နာရီတည်းမကြော်သေးတဲ့ရွေသူ့ကို overtime လို့မသတ်မှတ်ပေးပါဘူးပေါ့နော်ဒါလေးတော့တခုချွင်းချက်အနေနဲ့မှတ်ထားမှာဖြစ်ပါတယ်နောက်တစ်ခါကျ lack of formal contract and job security တဲ့ formal contract တွေမရှိနေဘူးတချို့က open contract လို့ပြောပြီးတော့မှစာချုပ်တွေတမျက်နှာလောက်လေးပဲရေးထားတာမျိုးတွေရှိတယ်တချို့ company တွေမှာတချို့စက်ရုံလုပ်ရုံတွေမှာ formal contract တွေကိုမသုံးနေဘူးမဟုတ်တချို့ကကြတော့စာချုပ်တွေပါတော့မချုပ်ထားဘူးပေါ့နော်ဒီတိုင်းပဲဘယ်လိုပြောမလဲမိသားစုလုပ်ငန်းလေးလိုပဲလုပ်နေကြတာမျိုးတွေလည်းရှိတယ်နောက် job security ပေါ့အလုပ်နဲ့ပတ်သက်ပြီးတော့ဘာမှစိတ်မချရဘူးပေါ့နော်အချိန်မရွေးအလုပ်ကနေပြီးတော့ရန်နာခံလိုက်ရနိုင်တဲ့အခြေအနေမျိုးတွေဖြစ်တယ်ပေါ့နော်ဒါကလက်ရှိလုပ်ငန်းခွင်တွေမှာဖြစ်တာရှိတဲ့ common issue လေးတွေဖြစ်တယ်နောက်ကကြ unsafe working condition ပေါ့နော်လုပ်ငန်းခွင်ကအန္တရာယ်များတယ်ပေါ့နော်အန္တရာယ်များတဲ့လုပ်ငန်းခွင်ဖြစ်တယ်စက်ရုံလုပ်ရုံတွေတချို့ဆိုလည်းပောက်ကွဲလွယ်တာမျိုးတွေရှိတယ်စက်ပစ္စည်းတွေသုံးနေရထိလွယ်ရှလွယ်တွေရှိတယ်ငယ်တော့ဆိုရင်ဆယ်တန်းအောင်ပြီးကစားအခြေအနေလေးမှာဆိုလုပ်ငန်းခွင်တစ်ခုဆိုဘာဖြစ်တာလဲဆိုတော့အဲ့ဆက်ထဲကိုလေပုံမှန်တော့ဆက်တွေကင်တွယ်ပြီးသုံးနေရတဲ့အလုပ်ငန်းဝင်ဖြစ်တော့လေသူကသပင်တွေကိုစီးခိုင်းတယ်ထုံးခိုင်းတယ်စီးခိုင်းတယ်အဲ့ဝန်ထမ်းတယောက်ကဘာဖြစ်လာလဲဆိုတော့အဲ့ဒီမှာသူကခေါင်းလျှော်လာတယ်လုပ်ငန်းခွင်နဲ့ဝင်ပြီးဆက်ကမောင်းလိုက်ပြီးခေါင်းကိုသူကမစီးလိုက်မိဘူးမစီးလိုက်မိတဲ့အချိန်မှာသပင်ကလေးတိုက်ပြီးတော့အဲ့သပင်ကအဲ့ဆက်ထဲပါသွားတာနော်သပင်တွေလုံးဝအကုန်ကျွတ်ထွက်သွားတာအ
အရန်အနေရများတဲ့အသက်အနေရအထိပါနီးနီးဆက်ဆက်တွေကြုံရတာပေါ့ဒါဆိုလို့ရှိရင်ဒီလိုမျိုးစက်ရုံအလုပ်ရုံတွေစက်ပစ္စည်းတွေနဲ့လုံနေရတဲ့လုပ်ငန်းခွင်တွေမှာဆိုရင်တတိပေးစာတွေနေရာတိုင်းမှာရှိနေရမယ်အနေရဖြစ်စေတဲ့အရာတွေဆိုလို့ရှိရင်ကြိုတင်ပြီးတော့မှပေါ့နော်pamphlet တွေဖြစ်ရင်မဖြစ်ရင် poster ကြီးတွေထုတ်ပြီးတော့ဝန်ထမ်းတွေမြင်သာထင်သာရှိတဲ့နေရာတွေမှာထားရမယ်အများအား safety ဖြစ်တဲ့လုပ်ငန်းခွင်ဖြစ်ဖို့အတွက်ဝန်ထမ်းတွေကို train ထားရမယ်ပေါ့နော်စီမင်းစည်းကမ်းတွေချထားရမယ်နောက်တစ်ခုကဘာလဲဆိုတော့အဲ့ဒါရှေ့မှာပြောခဲ့တဲ့အတိုင်းပဲ harassment အရင်ကြုံရတယ်လုပ်ငန်းခွင်မှာ main ကလေးတိုင်းနီးပါပေါ့နော် main ကလေးတိုင်းနီးပါကြုံကြရတဲ့ခါတလေအချိန်ဒီမှာ main ကလေးတွေတင်မဟုတ်ယောက်ျားလေးတွေပါကြုံရတာမျိုးတွေ harassment လုပ်ခံရတာမျိုးတွေရှိပါတယ်နှိမ်ချဆက်ဆံခံရတာကတော့ဒါကနေ့တူကဖြစ်နေတဲ့ဖြစ်ပျက်လို့ပြောရမယ်ခါကျရင် तू ကလုပ်ငန်းခွင်ထဲမှာ2ယောက်ထပ်ပို့လာပြီဆို तू ကအသင်းအဖွဲ့ကနေတဖြည်းဖြည်းနဲ့အစုလေးတွေပြန်ကွဲထွက်တာမျိုးဖြစ်တယ်လေဌာနတစ်ခုထဲမှာတော့အယောက်20ရှိရဆိုအယောက်20ကတင်းအနေနဲ့ရှိမနေတတ်ဘူးရှိမနေတတ်ပဲအဲ့ထဲမှာအုပ်စုလေးတွေပြန်ခွဲသွားတာပေါ့နော်သူနဲ့တဲ့တဲ့လူလေးတွေကတစ်ဖွဲ့နောက်တစ်ဖွဲ့ကြတော့သူတို့ရဲ့ဝါသနာတွေသူတို့အကြိုက်တွေကတစ်မျိုးပေါ့နော်ဘားသွားတာတစ်ဖွဲ့ပေါ့ကာရာအိုကေသွားတာတစ်ဖွဲ့ဖျားသွားတာတစ်ဖွဲ့ပေါ့စသဖြင့်ပေါ့နော်အဲ့လိုမျိုးနဲ့အဖွဲ့လေးတွေခွဲပြီးတော့နောက်ကြတော့ဗာလဲဆိုအဖွဲ့အင်အားတောင်းတဲ့အဖွဲ့လူတွေကဘာလို့အင်အားနေတဲ့သူကိုအနိုင်ကျင့်တဲ့ဟာတွေကတကယ်ဖြစ်လာတာပေါ့နော် discriminate လုပ်လာခါကျ discriminate အဲ့လိုခွဲခြားနေကြဆက်ဆံတာအစားအသောက်ကအစားပေါ့နော်ဥပမာဆိုရင်အဲ့ခွဲခြားနှိမ်ချဆက်ဆံခံရခြင်းဆိုတဲ့အကြောင်းအရာမှာလေဘာလေးပြောရမလဲဆိုရင်ညီမလေးတယောက်ပေါ့တူတူလှုပ်ဖူးတဲ့ HR ပဲညီမလေးတယောက်ဆိုဘာပြောဘူးလဲဆိုတော့ခိုင်ကြရင်ခွဲခြားနှိမ်ချခံရတယ်လို့ခန်းစားရပြီးတော့တညာလုံးအိတ်မပျော်တာဘာကြောင့်လဲဆိုတော့ကြားလုံးလေးတစ်လုံးကြောင့်တဲ့ဒါလေးကတော့ဆရာတို့တို့ပြန်မျှဝေပေးတာပါပေါ့နော်ဘာလဲဆိုတော့သူတို့ရဲ့လုပ်ငန်းခွင်မှာဒီရုံးခန်းထဲမှာရှိတာ6ယောက်9ယောက်ဆိုကြပါစို့နော်အဲ့6ယောက်9ယောက်မှာတယောက်တော့သူကကျန်တဲ့9ယောက်ကိုတခြားလုံးလေးတွေလိုက်ဝေပေးပြီးတော့သူရှိနေပါရဲ့နဲ့ငုတ်တုတ်ထိုင်နေပါရဲ့နဲ့သူ့ကိုတခြားလုံးစားမလားလည်းမမေးဘူးရော့လို့လည်းမပေးဘူးမပေးဘဲနဲ့ကိုတမင်နေလိုက်တဲ့အချိန်မှာသူခံစားရတာတညလုံးအဲ့လိုတော့မပြောဘူးတဲ့ဘာလို့ဆိုအမှန်တော့တခြားလုံးလေးတစ်လုံးပဲဝယ်မစားနိုင်တာမဟုတ်ဘူးเนาะဝယ်စားနိုင်တယ်ဒါပေမဲ့ဒီကျန်တဲ့9ယောက်ကိုတခြားလုံးကျွေးပြီးသူ့ဟိုမှာဘာကြောင့်ဖယ်ထားရတာလဲဆိုတဲ့ခံစားချက်နဲ့အတွေးတွေနဲ့သူတန်တရားတဲမှာလဲနေပြီးတော့သူတညာလုံးအိတ်မပြောခဲ့ဘူးစိတ်မကောင်းကြီးဖြစ်ခဲ့ရတယ်တဲ့ဆိုတော့ဒါဆိုဆရာတို့ဆရာမတို့လည်းခိုင်ကြရင်ကိုယ့်ရဲ့လုပ်ငန်းခွင်မှာဘာလေးတွေဖြစ်တတ်လဲပေါ့ကိုကအမှုမဲ့အမှတ်မဲ့နဲ့ပြုတ်လိုက်တဲ့ပြုတ်မှုတစ်ခုတကယ်ရည်ရွယ်ချက်ရှိနဲ့လုပ်လိုက်တဲ့အလုပ်လည်းဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒီလိုမျိုးတကြားလုံးလေးတစ်လုံးအတွက်နဲ့เนาะမုတ်ကလေးတစ်ခုအတွက်နဲ့လူတစ်ဖက်သားဘလောက်တောင်စိတ်ဆင်းရဲတော့ကရောက်သွားစေလဲဆိုတဲ့ဟာတွေကတခါကျရင်ကိုပြန်သုံးသပ်ကြည့်ပါပေါ့နော်ကိုယ်တိုင်လည်းကျူးလွန်မိတဲ့သူဖြစ်နိုင်တယ်သို့မဟုတ်ကိုယ်တိုင်ကျူးလွန်ခံရတဲ့သူလည်းဖြစ်နိုင်တယ်ဆိုတော့ဒါတွေကနေ့တူကဖြစ်တတ်တဲ့ကိစ္စတွေပါပေါ့နော်တချို့အတွက်ကကိစ္စလေးကတေးသေးလေးလို့ထင်ရပေမဲ့တချို့ထိလွယ်ရှလွယ်ခံစားချက်အရန်ထားတတ်တဲ့သူတွေအတွက်ကြတော့အရန်သူ့မှာထိကြိုက်နစ်နာရပါတယ်ပေါ့နော်အဲ့မှာဆိုသူဒီလုပ်ငန်းခွင်မှာပျော်ရွှင်မှာမဟုတ်တော့ဘူးဒီလူတွေနဲ့သူရင်ဆိုင်ခြင်းမှာမဟုတ်တော့ဘူးပေါ့နော်အတူတူလက်တွဲပြီးလှုပ်ခြင်းမှာမဟုတ်တော့ဘူးနောက်တချို့တွေအတွက်ကကြဒီပေါ့နော် mental well-being အတွက်ကိုသူကောင်းကောင်းကြီးမကူစားတတ်ဘူးဆိုရင်အဲ့ဒါလေးကဘာမှမဟုတ်တဲ့ကိစ္စလေးเนาะဒါ trauma ရသွားတာပဲအဲ့ trauma ကြီးကနှစ်ပေါင်းများစွာသူ့ရင်ထဲမှာဒါခံစားချက်ကြီးကတိမ်ဆဲလာတာပေါ့နော်သူဆိုရင်မပယ်ထုတ်နိုင်သေးဘူးပေါ့ဆိုတော့ဘာမဟုတ်တဲ့ကိစ္စလေးတစ်ခုကနေလူတယောက်အတွက်ဘယ်လောက်ထိအောင်ခံစားရစေလဲဆိုတဲ့ဟာလေးကိုပြန်လဲမျှဝေပေးခြင်းဖြစ်ပါတယ်ပေါ့နော်နောက်တစ်ခုကနောက်ဆုံးတစ်ချက်အနေနဲ့ကြတော့သူကဘာလဲဆိုတော့ inadequate grievance mechanism ပေါ့နော်အဲ့ဒီယုံနေမှာတဲ့အဲ့ဒီအဖွဲ့အစည်းတွေမှာတဲ့ဝန်ထမ်းတွေရဲ့စီမင်းစည်းကမ်းတွေနဲ့ပတ်သက်ပြီးတော့မှနောက်ပြီးအရေးယူဆောင်ရွက်ရမယ့်အပိုင်းတွေနဲ့ပတ်သက်ပြီးတော့မှတိုင်ကြားကိုနဲ့ပတ်သက်ပြီးတော့မှဘာမှ mechanism တွေရှိမနေတာတဲ့ policy တွေ procedure တွေမရှိနေတာပေါ့နော်ဆိုတော့ဒီလိုအဖြစ်အပျက်တွေရှိလာတော့ဘာလဲဆိုတော့ခိုင်ကြရင်လေဘယ်လိုပြောမလဲဖြည့်ရှင်းရတာခက်ခဲတယ်လေနော် policy အရာသူ step by step ဘယ်လိုစုံစမ်းစစ်ဆေးမလဲဘယ်လိုမျိုးဖြည့်ရှင်းမလဲဒီဖြည့်ရှင်းရေးမှာစုံစမ်းစစ်ဆေးရေးအဖွဲ့မှာဘယ်သူတွေပါမှာလဲနော်ဘယ်လိုပုံစံဖြည့်ရှင်းရမှာလဲ interview ကိုဘယ်လိုလုပ်မလဲဘယ်ချိန်မှာလုပ်မလဲဘယ်လိုစာတွေထုတ်ပြန်မှာလဲပြီးအရေးယူဆောင်ရွက်မှုကဘယ်လိုပုံစံလုပ်မလဲစသဖြင့်အဲ့ဒါ policy တွေ mechanism တွေမရှိနေဘူးဆိုလို့ရှိရင်ဗစက်ပြောပဲဖြစ်မှာပဲလေစိတ်အဲ့ချိန်မှာရှိနေတဲ့ပါဝင်ပတ်သက်နေတဲ့စီမံခန့်ခွဲတဲ့သူတွေကဘယ်လောက်ထိ strong ဖြစ်တယ်လဲဘယ်လောက်ထိဘက်လိုက်မှုကင်းတယ်လဲပေါ့နော်ဒါတွေကိုကြည့်ရမှာဖြစ်တယ်သူတို့စိတ်ခံစားချက်တိုင်းသူတို့ဆုံးဖြတ်ချက်ချသွားမှာနစ်နာမှုတွေရှိသွားနိုင်ပါတယ်ပေါ့နော်ဒါကြောင့်မလို့သူက mechanism တွေရှိရမယ်တဲ့ policy တွေ procedure တွေရေးဆွဲထားမှာဖြစ်ပါတယ်တဲ့
ဒါလေးကနောက်ဆုံးနှစ်ချက်လေးဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီမှာကဘာလဲဆိုတော့ HR ရဲ့ role ကအရင်အရေးကြီးပါတယ်เนาะဝန်ထမ်းတွေရဲ့ရပိုင်ခွင့်တွေရဖို့အလုပ်ရှင်အနေနဲ့လေ तू ကစီကန်းတွေဖောက်ဖျက်မိနေသလားဝန်ထမ်းတွေအတွက်ကို तू ပေးရမယ့်ရပိုင်ခွင့်တွေကို तू ပေးမိရဲ့လားဒါမှမဟုတ်လို့ရှိရင် तू မှာဘယ်လိုမျိုး policy တွေခါကြရင်ရှိတယ်လေအလုပ်ရှင်ဘက်ကလည်းအလုပ်သမားဘက်ကလည်းရပိုင်ခွင့်တွေရှိတယ်လို့အလုပ်ရှင်ဘက်ကလည်းကိုယ့်ကိုကာကွယ်ရမယ့်နည်းလမ်းတွေရှိတယ်ကာကွယ်ရဖို့အတွက် policy တွေရေးဆွဲထားဖို့လိုတယ်အဲ့ဒါက HR ပေါ်မှာအများကြီးမူတည်နေတယ် HR ဒီဘန်းမလိုက်ရပဲနဲ့ဂျိုးဒန်လမ်းလျှောက်ဂျိုးဒန်ပေါ်မှာလမ်းလျှောက်နေတဲ့သူလိုပဲပေါ့နော်အလုပ်ရှင်ဘက်ကိုလည်းပဲကာဘာဖြစ်ရမယ်အလုပ်သမားဘက်ကိုလည်းကာဘာဖြစ်ရမယ်နှစ်ဦးနှစ်ဖက်ပတ်မျှတဲ့ policy တွေရေးဆွဲဖို့အတွက် HR ဒီတိုက်လဲတိုက်တွန်းရမယ်တကယ်လည်းအကောင့်ထဲပေါ်ဖို့အတွက်လုပ်ရမယ်ပေါ့နော်ဆိုတော့ तू က ensuring compliance with labor law တဲ့အဲ့ဒီအပိုင်းမှာရှိနေတဲ့ဒီ company မှာရှိနေတဲ့ policy တွေ labor law တွေရာလေ compliance ဖြစ်ရမယ်ပေါ့နော် law နဲ့ကိုက်ညီနေရမယ်တကယ်ဒီနိုင်ငံမှာချမှတ်ထားတဲ့ဥပဒေရဲ့ဘောင်တွင်းထဲမှာရှိနေသလားเนาะဥပဒေရဲ့ဘောင်ကိုဘောင်ထဲမှာပြောထားတဲ့ minimum ပေါ့ရရမယ်ပေါ့နော် minimum standard တွေထက်အများကြီးရော့ပြီးပေးနေပြီဆိုလို့ရှိရင် HR မှာရောလုပ်ရှင်မှာရောတာဝန်ရှိပါတယ်ပေါ့နော်နောက်တစ်ခါကျတော့ဗာလဲဆိုတော့ provide safe and inclusive work environment နဲ့ရှေ့မှာပြောထားတယ်ဗာလဲဆိုတော့ occupational safety and health ပေါ့နော် OSH law ကိုကြည့်ရမယ်အဲ့ OSH law အတိုင်းမြန်မာနိုင်ငံမှာသတ်မှတ်ထားတဲ့ဥပဒေအတိုင်းငါတို့တွေဖြည့်ဆည်းပြီးနေရဲ့လားเนาะဝန်ထမ်းတွေအတွက်အကာအကွယ်တွေပေးနေရဲ့လားဒါလေးတွေကြည့်ရမယ်နောက်ကကျတော့ handling grievance effectively ပေါ့နော်ရှေ့မှာပြောခဲ့တဲ့အတိုင်းပဲဒီမှာ mechanism တွေရှိဖို့လိုတယ်ပြဿနာတစ်ခုဖြစ်လာပြီးတော့အဲ့ပြဿနာကိုဘယ်လိုကင်တွယ်ဖြေရှင်းမှာလဲဘယ်လိုမျိုးစုံစမ်းစစ်ဆေးရေးဖြစ်စဉ်တွေအတိုင်းသွားမှာလဲအဲ့ဒီအတွက်ကို handling လုပ်နိုင်ဖို့အတွက်ပေါ့နော် effectively ပေါ့နော်ကောင်းကောင်းကင်တွယ်ဖြေရှင်းနိုင်ဖို့အတွက်စီမံခန့်ခွဲထားရမယ် policy တွေရှိရမယ်သက်ဆိုင်တဲ့ဒီ committee member တွေရှိရမယ်ပေါ့နော်နောက်တစ်ခါကျတော့ establish fair policy and transparent communication ဖြစ်ရမယ်တဲ့ခါကျရင် policy တွေကလေဝန်ထမ်းဘက်ကောလုပ်ရှင်ဘက်ကော fair ဖြစ်ရမယ် balance ညီရမယ်ပေါ့နော် law နဲ့လည်းညီရမယ်တချို့ကကျတော့ law ရဲ့သတ်မှတ်ပေးထားတဲ့ minimum standard တွေကအရန်နှိမ်လွန်းတယ်အရင်ဥပမာဆိုစန wages ပေါ့နော်တနေ့တာလုပ်အားခသည်စံတပီဘိုးတောင်မရှိဘူးလေနော်ဆိုတော့ဘလို့တနေ့မိသားစုပေါ့ဥမာအမျိုးသားတယောက်သူ့မှာအိမ်တော်ဘက်ရှိရယ်ခလေးတစ်ယောက်လောက်ရှိတယ်ပဲထောင်သူ့မိသားစုဝင်3ယောက်စားဖို့အတွက်တနေ့တာလောက်ခဒီ4800ဆိုကြပါစို့ plus 2000ပေါင်းလိုက်အောင်တော့အဲ့ပတ်စံနဲ့ဘလို့မှမလောက်နိုင်ဘူးလေတနေ့ကားခတင်အသွားပြန်1000 2000ပုံနေပြီပေါ့နော်တခြားစရိတ်တွေလည်းရှိသေးတယ်ဒီထားလိုက်ပါတော့နော်ဆိုတော့အဲ့ຢာတွေက policy ကတော့ငါ minimum standard ထက်ဒီကသတ်မှတ်ထားတဲ့နိုင်ငံကသတ်မှတ်ထားတဲ့အတိုင်းငါပေးနေတာလေလို့ပြောလို့တော့မရဘူးကိုယ့်ရဲ့ဝန်ထမ်းရောကိုလူရောထမင်းဝစားနေရရဲ့လားပေါ့နော်နောက်နေ့ရုံးလာဖို့အတွက်လမ်းစိတ်ကိုသူမှရှိပါတော့ရဲ့လားဘာဖြစ်လို့ဆိုပေးနေတဲ့ပတ်စံကဘာမှမရှိတာเนาะကိုရဖို့ဆက်လိုက်ဖို့လောက်ပဲဆိုရင်အဆင်ပြေမနေဘူးလေသူနေတိုင်းအလုပ်ဝင်လာဖို့အတွက်အဆင်မပြေနိုင်လောက်တဲ့အခြေအနေတွေဖြစ်လာနိုင်တယ်ဒါကြောင့်မို့လို့ခါကျဥပဒေရဲ့ minimum standard တွေကိုငါ standard တွေကိုလိုက်နာထားတယ်အဲ့ standard တိုင်းပေးတယ်ဆိုတော့ညားလဲပဲတချို့ဥပဒေတွေမှာ standard ကအရင်နှိမ်လုံးအားကြီးနေတဲ့အတွက်တကယ်လက်တွေ့နဲ့မကိုက်ညီတာမျိုးတွေဖြစ်နိုင်တယ်ပေါ့နော်အဲ့ကြောင့်မို့ fair လို့ပြောထားတာမျှတရမယ်ဟိုဘက်ကောဒီဘက်ကောပေါ့နော်မျှတတာဖြစ်ရမယ်ပြီးရင်ဘာတွေရတယ်ဘာတွေမရအောင်စီကံတွေဘယ်လိုတွေရှိတယ်ဘာတွေသတ်မှတ်ထားတယ်ဆိုတဲ့ဟာ communication က transparent ဖြစ်ရမယ်ဝန်ထမ်းအားလုံးသိရမယ်ပေါ့နော်ကိုနဲ့သိတဲ့ခင်တဲ့သူလောက်ကိုပဲပြောပြထားပြီးတော့မှဝန်ထမ်းအားလုံးကိုမသိအောင်ဖုံးထားတယ်ဖိထားတယ်ဆိုတဲ့ဟာမျိုးမဖြစ်ရပါဘူးတဲ့ဆိုတော့ဒီအဖွဲ့မှာနောက်ဆုံးအရေးကြီးတဲ့တစ်ခုဘာလဲဆိုတော့ဝန်ထမ်းတွေရဲ့ရပိုင်ခွင့်တွေနဲ့ပတ်သက်ပြီးဝန်ထမ်းတွေမန်နေဂျာတွေသိဖို့လိုအပ်တဲ့အကုန်လုံးကို training တွေပေးထားရမယ် HR တွေနေပေါ့နော်ဒီအဖွဲ့ရဲ့ policy တွေကဘာတွေပါဝန်ထမ်းတွေရဲ့ရပိုင်ခွင့်တွေကဘာတွေဖြစ်ပါတယ်ဝန်ထမ်းတွေဆောင်ထင်းရမယ့်စီမင်းစည်းကမ်းတွေကဘာတွေပါအလုပ်သမားအလုပ်ရှင်ဘက်ကနေပြီးတော့မှဆောင်ထင်းရမယ့်အချက်လက်တွေကဘာတွေပါเนาะအလုပ်ရှင်ရဲ့ဝတ္တရားရှိတယ်အလုပ်သမားရဲ့ဝတ္တရားရှိတယ်เนาะဒီဝတ္တရားတွေနဲ့ပတ်သက်ပြီးတော့မှဝန်ထမ်းတွေအားလုံးသိဖို့လိုအပ်တယ်အဲ့ဒီအတွက် training တွေပေးရမှာဖြစ်ပါတယ်ပေါ့နော်ဆိုရင်နောက်ဆုံး slide လေးတစ်ခုပဲရှိပါတော့တယ်ပေါ့နော်နောက်ဆုံး slide လေးတစ်ခုပြောပြီးရင်မေခွန်းတွေဘက်ကိုအလှည့်ပေးပါမယ်โอเคဒါဆိုရင်တဲ့annotate လေးကိုယူလိုက်မယ်နော်ခဏလေးပါဆိုတော့ဒီနောက်ဆုံးအချက်လေးမှာကြတော့သူကဘာကိုပြောထားလဲဆိုတော့ workplace မှာ scenario 3မျိုးထုတ်ပြထားတယ်ပေါ့နော်ဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်တဲ့
ဘာလေးလဲဆိုတော့ပထမ scenario ကကြတော့ safety violation reporting ဘိုင်းအောင်တာပေါ့နော်ဒီ safety နဲ့လုံခြုံရေးပိုင်းဆိုင်ရာနဲ့ပတ်သက်လို့တဲ့ဝန်ထမ်းတယောက်ကနေပြီးတော့မှ report လုပ်တာတဲ့ဆိုတော့ပြောချင်တာတော့လုပ်ငန်းခွင်မှာ safety ပိုင်းမှာတခုခုချိုးဖောက်ခြင်းခံနေရတယ်ဆိုတဲ့သဘောဖြစ်တယ်ပေါ့နော်အဲ့ဒါကိုဘယ်လိုဖြေရှင်းမလဲတဲ့ဆိုတော့ safety ပိုင်းဖြစ်တဲ့အတွက်အရင်အရေးကြီးတယ်ပေါ့နော်အရေးကြီးတာမို့လို့သူက immediate inspection တဲ့ချက်ချင်းစုံစမ်းစစ်ဆေးတာတွေလုပ်ရပါမယ်တဲ့ပြီးရင်အဲ့ဒါဆိုရင် safety ပိုင်းဆိုင်ရာမှာဘာတွေမှားယွင်းနေလဲ policy တွေမှာလိုအပ်ချက်တွေရှိနေလားရှိနေတယ်ဆိုရင် policy ကို update လုပ်ရပါမယ်တဲ့ပြီးတဲ့အခါ staff ကို training ပေးရမယ်တဲ့ policy update တွေကိုဝန်ထမ်းတွေသိဖို့လိုအပ်တာဖြစ်တဲ့အတွက်ဝန်ထမ်းတွေကိုသင်တန်းတွေပို့ချရမှာဖြစ်တယ် okay ဒါက scenario တစ်ခုနောက်ထပ် scenario တစ်ခုကကြတော့ unpaid overtime တွေခိုင်းနေပြီးတော့မှနော်လစာပတ်စံမပေးတဲ့ဟာမျိုးတွေတချို့တွေရှိတယ်ပေါ့နော်ဆိုတော့အဲ့ဒီဟာအတွက်နဲ့ပတ်သက်ပြီးတော့ဘယ်လိုဖြေရှင်းမလဲတဲ့ clear policy တဲ့ရှေ့မှာဥပမာဆရာတို့ဆရာမတို့ပေးပြီးပြောခဲ့တယ်နော်သူ့ကို overtime လုပ်ရတယ်လို့သူကယူဆတာဆိုတော့ပုံမှန်က Monday to Friday ပဲသူလုပ်နေရတာလေဒါဆိုလို့ရှိရင်သူစနေမှာလုပ်လိုက်ရတာသူ့ကို overtime မပေးဘူးလားလို့ပြောရင် HR တွေအနေနဲ့ policy ကိုချပြရမှာရှင်းရှင်းလင်းလင်း clear policy ဝန်ထမ်းမသိနေဘူးဆိုဝန်ထမ်းကိုသိအောင်ပြောပြရတော့မှာဒီမှာ policy ထဲမှာရေးထားတယ် handbook ထဲမှာရေးထားတယ်တပတ်အလုပ်ချိန်က48နာရီဒါပေမဲ့အလုပ်ရဲ့သဘောတဘာဝအရ Monday to Friday နာရီ40ပဲလုပ်ခွင့်ပြုထားတယ်ရတယ်ပို့ပြီးတော့8နာရီကိုပေးနားလိုက်တာနားဒါပေမဲ့နားနေရတော့အချိန်မှာဝန်ထမ်းကဘာမှမပြောဘူး2လတစ်ခါလောက်3လတစ်ခါလောက်မှစနေလေးလှုပ်ဆင်ရတဲ့အချိန်မှာ overtime ပေးဘူးလားလို့ပြောလာရင်ကြတော့ဒီ policy ကိုထုတ်ပြရမှာဖြစ်တယ်ပေါ့နော် clear policy ရှိရမယ်အဲ့လိုချပြဖို့အတွက် HR မှာရှင်းရှင်းလင်းလင်း policy ရှိနေဖို့လိုတယ်နောက်တစ်ခါကျ record keeping တွေ record keeping ဟုတ်ပြီ तू က overtime ဆင်းခဲ့ရတယ်လို့ तू ပြောတယ် तू Monday တော့ကလည်းဆင်းလိုက်ရတယ်လေThursday တော့ကလည်း तू 1နာရီ2နာရီဆင်းလိုက်ရတယ်ဟုတ်ပြီအဲ့ဆို record keeping ကောင်းကောင်းလုပ်ထားရမယ် तू Monday တော့ကဘယ်လောက်ဆင်းလိုက်တာလဲဥပမာဆိုကြပါတော့1နာရီပုံမှန်လုပ်ချိန်ရ8နာရီ तू က1နာရီဆင်းလိုက်တယ်ဆိုတော့9နာရီเนาะနောက်တစ်ခါကျ तू က Thursday မှာလည်း तू နာရီဝက်လောက်ဆင်းလိုက်ရသေးတယ်အဲ့ဒါပေါင်းလိုက်တော့မှတစ်ပတ်လုံးမှာကို့မှာတော့ record တွေရှိရဆိုသူ့ကိုသေချာလေးချပြလို့ရတယ်ဒီ record အရာဆရာသို့မဟုတ်ဆရာမရဲ့အလုပ်လုပ်ချိန်က8နာရီတော့8နာရီတော့ကြော်ထားတယ်ဒါပေမဲ့တပတ်စာ48နာရီကိုမကြော်သေးဘူး41နာရီနဲ့မှမိနစ်30ပဲရှိသေးတာဖြစ်တဲ့အတွက် overtime မရမှာမဟုတ်ပါဘူးဆိုတဲ့အကြောင်းကို record keeping တွေကိုကြည့်ပြီးတော့မှကောင်းကောင်းလေးပြောပြနိုင်ရမယ်ပေါ့နော်Okay နောက်တစ်ခုက grievance process ပေါ့နော်တခုခုသူ့ကိုသူချိုးဖောက်ခံနေရတယ်လို့ပြောလာခဲ့တယ်ဆိုလို့ရှိရင်လည်းပဲဒီမှာကိုရီမှာဒီဖြည့်ရှင်းရေးနဲ့ဆိုင်တဲ့ပေါ့နော်တိုင်ကြားရေးနဲ့ဆိုင်တဲ့ဓာတ်တွေကိုကိုမှာmechanism တွေရှိနေတဲ့ policy တွေရှိနေရမယ်အဲ့ policy တွေအတိုင်းကိုရီးယားဖြည့်ရှင်းပေးသွားရမှာဖြစ်ပါတယ်ပေါ့နော် Okay ဒါဆိုရင်နောက်ဆုံးတစ်ချက်လေးပေါ့နော်နောက်ဆုံးတစ်ချက်လေးကကြတော့ဗာလဲဆိုတော့ဒီ scenario 3အနေနဲ့ပြောမယ်ဆိုရင်တဲ့ employee က lack understanding or right တဲ့ဝန်ထမ်းကသူ့ရဲ့ရပိုင်ခွင့်တွေကို तू မသိနေတာတဲ့မသိနေဘူးဆိုရင်သိအောင်ပြောပြရမှာ HR ရဲ့တာဝန်ဖြစ်ပါတယ်အဲ့ဒါကိုဘယ်လို solution ပေါ့နော်ဘယ်လိုဖြေရှင်းမလဲဆိုတော့ orientation program ရှိရပါမယ်ဆိုတော့ဒါ orientation လုပ်ပေးဖို့အတွက် HR တွေအနေနဲ့တာဝန်ရှိတယ်ဝန်ထမ်းအသစ်တွေကို orientation လုပ်ပေးရမယ်ဒါပေမဲ့အဲ့ဒီမှာ तू ကဘာလုပ်ရလဲဆိုတော့နောက်ထပ် right handbook ပေါ့နော် handbook အကြောင်းတွေကိုပြောပြရမယ်နောက်တစ်ခုကကြတော့အဲ့ handbook တွေကလည်းပြင်အောင်ပါလေနော် update တွေလုပ်အောင်ပါအဲ့တော့ဝန်ထမ်းအဟောင်းမှမဟုတ်ဘူးဝန်ထမ်းအသစ်မှမဟုတ်ဘူးဝန်ထမ်းအဟောင်းတွေရောအကုန်လုံးကိုပြန်ပြီးတော့မှ handbook ထဲမှာရှိတဲ့အကြောင်းအရာတွေပြန်ပြောရဖို့လိုတယ်အဲ့အတွက် HR session တွေရှိရမယ်ဘာလို့ဆိုတော့ဥပမာဆိုရင် refresher session တွေပေါ့တစ်နေ့တစ်ခါပြန်ပြီးတော့မှအဖွဲ့အစည်းရဲ့ဒီ handbook တွေပြင်လိုက်တဲ့ဟာတွေ policy update တွေ benefit update တွေဒါတွေကိုပြောပြပေးရမှာ HR ရဲ့တာဝန်တွေဖြစ်တယ် HR တွေကဒီနည်းလမ်းနဲ့ဖြည့်ရှင်းရမှာဖြစ်တယ်ပေါ့ဒါဆိုရင် scenario လေး3ခုနဲ့ဆရာတို့ဆရာမတို့ကိုပြောပြပေးသွားတာဖြစ်ပါတယ်ပေါ့နော်ဒါဆိုရင်မေးခွန်းတွေပေါ့နော်ဆရာတို့ဆရာမတို့ဒီမှာGoogle Form ကနေမေးထားတဲ့မေးခွန်းလေးတွေကိုမပြောခင်မှာချက်ပေါက်ထဲကိုတစ်ချက်ကြည့်လိုက်မယ်နော်ချက်ပေါက်ထဲမှာဗာလေးတွေများပြောထားသလဲပေါ့ဆိုတော့နားထောင်ရင်မေးခွန်းလေးပို့ထားပါရစေတဲ့ပြည်တွင်းထဲကနေပြည်ပကိုတရုံးလုံးကြီးပြောင်းတာမျိုးလေအခုကာလမှာရှိလာတယ်တဲ့အဲ့ဒီနေရာမှာတဲ့ကိုပြည်တွင်းကရုံးဖွဲ့စည်းပုံအရာပြောင်းလာပြီးတဲ့ပိတ်ရနာရဲ့အဲ့လိုအရာမျိုးမရတော့တာမျိုးမရတော့ဘူးလားပေါ့နော်နောက်ပြည်တွင်းမှာခါကြီးရဲ့ကြီးပိတ်ရနာရဲ့တွေဆိုရင်တဲ့ပြည်ပရောက်နေတာမျိုးဖြစ်နေလို့မရဘူးပေါ့နော်တဲ့ဒါပေမဲ့ပြည်ပနိုင်ငံရဲ့ပိတ်ရနာရဲ့လိုမျိုးခန်းစားခွင့်လည်းမရတာမျိုးရှိလာပါတယ်
အဲ့လိုအခြေအနေမျိုးဆိုရင်ဘယ်လိုသွားတင်တယ်လဲတဲ့လုပ်ငန်းတွေအနေနဲ့ဘယ်လိုမျိုးဥပမာဆိုသူ့ရဲ့ registration လုပ်တဲ့နိုင်ငံပေါ့နော်ဒီ community ဖွဲ့စည်းက registration လုပ်တဲ့နိုင်ငံရဲ့ဥပဒေကိုတော့လိုက်နာရမှာဖြစ်တယ်ပေါ့နော်ဆိုတော့အခုကတော့နစ်နာနေတဲ့ဒီစာသားအရာတော့ဝန်ထမ်းဘက်ကနစ်နာနေတာပေါ့မြန်မာနိုင်ငံသားဖြစ်တယ်ဒါပေမဲ့လည်းတခြားနိုင်ငံမြန်မာနိုင်ငံရဲ့အခွင့်အရေးတွေကိုမရနိုင်ဘူးဘာဖြစ်လို့မြန်မာနိုင်ငံထဲမှာမရှိဘူးဟုတ်ပြီအဲ့ဒါဆိုသူတကယ်ရှိနေတဲ့ရုံးတီရှိနေတဲ့နေရာရုံးနဲ့ဒီ company သို့မဟုတ်ဒီအဖွဲ့အစည်း registration လုပ်ထားတဲ့နိုင်ငံရဲ့ law တွေအတိုင်းတော့လိုက်နာမှာဖြစ်ပါတယ်ပေါ့နော်အဲ့ဒါလေးတော့ကိုယ့်ရဲ့အဖွဲ့မှာကိုသေချာလေးပြန်ပြီးတိုင်ပင်ဆွေးနွေးဖို့တော့လိုအပ်ပါတယ်ပေါ့နော်နောက်တစ်ခုကကြတော့မေးပြရစီ compassionate leave က9ရက်ယူတယ်ဆိုရင် OIC letter တင်ဖို့လိုလားရှင်တဲ့ compassionate leave ကလေဘာလဲဆိုတော့အဲ့ဒါကလေlaw မှာရှင်းပြောခဲ့တဲ့အတိုင်းလေဟုတ်တရားရောက်မြန်စကားပြောလိုက်လားရှင်မေးခွန်းလေးများမေးတာလားမသိဘူးနော်โอเคဆိုတော့ तू ကလေ compassionate leave ကmandatory မဟုတ် law ထဲမှာမဖြစ်မနေပြဋ္ဌာန်းထားတဲ့ခွင့်မဟုတ်ဘူးပေါ့နော်ဒါအဖွဲ့အစည်းကနေပြီးတော့တည်တံ့ပေးထားတဲ့ခွင့်ဖြစ်တဲ့အတွက်ပေါ့နော်အဲ့ဒီအဖွဲ့အစည်းအနေနဲ့ तू ကသူအဲ့ဒီ company အနေနဲ့ तू ကသူ policy internal policy ထဲမှာထည့်ရေးနော်ထည့်ရင် तू ကဘယ်နှစ်ရက်ခွင့်ပြုထားလဲနော်စုစုပေါင်း10ရက်ပြခွင့်ပြုရင်ခွင့်ပြုမယ်အဲ့လိုမျိုးပေါ့နော် तू ခွင့်ပြုထားတဲ့ရက်ကိုဘယ်နှစ်ရက်ဆိုရင်ဘယ်လို letter မျိုးကိုတင်ပေးရမယ်ဘယ်သူရှိကခွင့်ပြုချက်ယူရမယ်ဆိုတဲ့ဟာကကြတော့ internal policy ဖြစ်သွားပြီပေါ့နော်အဲ့ internal policy အတိုင်းလိုက်နာရမှာဖြစ်ပါတယ်ပေါ့နော်နောက်တစ်ခုကကြတော့ဗာလေးလဲဆိုတော့ PowerPoint လေးလိုချင်တယ်ဒါဟုတ်တကက်ကပြောပေးထားပါတယ်โอเคနောက်တစ်ခုကကြတော့တဲ့ one man notice ကိုမစောင့်နိုင်ပဲအကြောင်းမျိုးအကြောင်းဖွဲ့စည်းတစ်ခုကနေရုတ်တရက်အလုပ်ထွက်လိုက်ရလို့ရှိရင်တဲ့ဖွဲ့စည်းအနေနဲ့အဲ့ဒီဝန်ထမ်းကို blacklist အဖြစ်သတ်မှတ်လို့ရလားသိချင်ပါတယ်တဲ့ပုံမှန်ကလေ notice period က1 month ပေါ့ notice period 1 month ကတော့စောင့်တင်တာပေါ့နော်အသစ်အရာရောပေါ့အသစ်အရာရောဒီစီကံအရာရောစောင့်ရမယ်စောင့်တင်တယ်မစောင့်ဘူးဆိုရင်တော့ဒါဒီအဖွဲ့ကကိုယ့်ရဲ့စီကံအရာပေါ့နော် blacklist အနေနဲ့ထည့်ပေးဆိုပြီးတော့မှကိုယ့် policy ထဲမှာထည့်ရေးထားတယ်ဆိုလဲထည့်လို့ရတယ်ပေါ့နော် blacklist ဆိုတာထက်ပြောချင်တာတော့ကိုယ့်ရဲ့အဖွဲ့မှာဒီလိုမျိုးပေါ့နော်အဖွဲ့ပေါ်မှာနားလည်မှုမပေးဘူးပေါ့နော်ဖွဲ့ပေါ်မှာဒီလိုမျိုးလောက်သွားခဲ့တာဟိုဖြစ်ဆက်လက်ခတ်လောက်သွားတယ်လို့ယူဆတယ်ပေါ့အဲ့ဒီတော့ကိုယ့်ရဲ့ policy ထဲမှာတခါတည်းထည့်ထားတယ်ပေါ့နော်သူ့ကိုနောက်ဒီအဖွဲ့အစည်းထဲမှာအလုပ်ဘယ်တော့မှပြန်မခန့်ပါဘူးဆိုတော့ list ထဲမှာထည့်ခြင်းလဲထည့်လို့ရတာရှိတယ်ဒါမှမဟုတ်လို့ရှိရင်သူနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုး recommendation letter တွေလာတောင်းပါပါစေလုံးဝမပေးတော့ပါဘူးပေါ့နော်ဆိုတော့စီကံမျိုးလဲသတ်မှတ်ထားလို့ရပါတယ်ပေါ့နော်โอเคနောက်တစ်ခုကကြတော့ဗာလဲဆိုတော့တဲ့ကိုဘက်ကတဲ့ agency တခုရှင်သက်ဆိုင်ရာအဖွဲ့နဲ့ညှိလို့ရပါတယ်တဲ့မဟုတ်ရင်လည်းတဲ့ဒါတော့ဆရာသုံးမဟုတ်ဆရာမတယောက်ကဖြေပေးထားတာပေါ့နော်ဟုတ်ပါတယ် annual leave လက်ကျန်ရှိတယ်ဆိုရင်လည်းလက်ကျန်နဲ့ယူလို့တော့ရတယ်ပေါ့နော်ဒါပေမဲ့ပေါ့နော်တချို့ကကြတော့အဲ့ခွင့်တွေလည်းအကုန်ယူသွားတယ်ဆိုတော့ဒီရှေ့ကပြောခဲ့တဲ့မေကွန်းအရာဂျုံခဲ့ဘူးတာရှိတယ်ပေါ့နော်ခွင့်လည်းမရှိတော့ဘူးနေလည်းမနေပေးဘူးတချို့ကြခွင့်လည်းရှိတယ်အဲ့ခွင့်ကိုလည်းစောပြီးယူသွားတယ်အဲ့ဖွဲ့ရလည်းခွင့်ပြုပေးထားတယ်ဥပမာဆိုကြပါစို့သူ့မှာ10ရက်ရှိတယ်ဆိုရင်ကွာ10ရက်ဆိုရင် तू ကတစ်လ one month notice မှာ तू က annually လက်ကျန်10ရက်ကိုလည်းယူလိုက်တယ်ရက်20ပဲလုပ်ပေးရတော့မယ်ဟာအဲ့ရက်20ကိုတော့မှအလုံးမလုပ်ပေးချင်တော့အလုံးမလုပ်ချင်တော့ဘဲနဲ့မှာပေါ့နော်သွားလိုက်တာပေါ့အခါကျတော့ handover process တွေမလုပ်ပြည့်စုံအောင်မလုပ်ခဲ့ဘူးလေမလုပ်ခဲ့တဲ့အတွက်တစ်ဖက်မှာတော့ဒုက္ခရောက်တာမျိုးတွေရှိပါတယ်ပေါ့နော်ဖေတာလေးတစ်ခုဒီမှာချက်ပေါက်မှာမေးထားတဲ့မေးခွန်းလေးတွေတော့ရှိပါတယ်ဆိုတော့ဆရာတို့ဆရာမတို့မေးခွန်းလေးတွေတော့ဖြည့်ပေးပြီးသွားပါပြီပေါ့နော်နောက်ထပ်လေးမေးချင်တာလေးရှိတယ်ဆို reason လုပ်လိုက်ပါနော်ကြားဖြတ်ပြီးတော့ပြောပေးပါမယ်ဘာလို့ဆိုတော့နားပဲနားထောင်နေရတာဘာမှမပြောရတာဖြစ်တဲ့အတွက်အပြန်အလှန်မရှိတော့လေပြင်းနေကြမှာဆိုလို့ပေါ့နော်အချိန်လေးရပါသေးတယ်ဟုတ်ကဲ့reason လေးလုပ်ထားတာတွေ့လိုက်ပါတယ်ဟုတ်ဆရာဟင်းကိုထွန်ပြောပါရှင်ဟုတ်ခုနကပြောသလိုမျိုးပေါ့နော်အတစ်တွေပေါ့ဒါမဲ့မြေပြင်အခြေအနေမှာဘလူးကလိုက်ပြီးတော့အလုံးလိုက်စစ်စေးလဲပေါ့နော်တီးချင်တာပြီးတော့နောက်တစ်ချက်တချို့အထူးသဖြင့်ပေါ့နော်ထဲကျုပ်တွေမှာပို့ဆိုးတာပေါ့နော်အဲ့လိုမျိုးsupervisor ခန့်ထားတဲ့လူတွေအော်ဆဲအမေနဲ့အော်ဆဲအဲ့လိုမျိုးကြရင်ရောဘယ်လိုမျိုးတိုင်လို့ရတယ်ဘယ်လိုမျိုးပြောလို့ရတယ်တချို့ဆိုရင် main ကလေးဆိုရင် shut down ရှက်တယ်ပေါ့နော်အဲ့လိုမျိုးအခြေအနေရှိတယ်သူတို့ကလည်းအခက်ခဲအကြောင်းလားအလုပ်လုပ်နေရတာပေါ့နော်အဲ့လိုမျိုးကြအခုလိုအခြေအနေဆိုတော့မြန်မာပြည်မှာအလုပ်ကိုင်ရန်ရှားသွားတယ်လေအဲ့ဒါကြောင့်မို့အမေနှမတွေပိုင်းနဲ့ဆဲတည်ရမလားတချို့ main ကလေးဆိုဗျာmenstruation ဖြစ်နေရတော့မှတည်ရမလား
နားကျင်တာတော့မှနားခွင့်မပေးအဲ့လိုမျိုးကြီးရှိရကြတော့ဘယ်လိုမျိုးတိုင်လို့ရလဲပေါ့နော်ဒါအခုလက်ရှိဖြစ်နေတဲ့အချိန်တွေအများကြီးရှိပါခင်ဗျကျွန်တော်အလုပ်ငန်းဝင်မှာတော့မဝင်ရသေးပါဘူးဒီလိုမျိုးကြားတာတွေကိုမေးကြည့်ရပါခင်ဗျ ဟုတ်ကဲ့ပါဆရာကျေးဇူးအများကြီးတင်ပါတယ်ဆရာရဲ့မေးခွန်းလေးရတယ်တကယ်ဟိုပေါ့နော်တကယ်လက်တွေ့ဖြစ်ပျက်နေတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့မေးသွားတာဖြစ်တဲ့အတွက်လေကျေးဇူးအများကြီးတင်ပါတယ်ဆိုတော့လေဘယ်လိုဖြည့်ရှင်းမလဲဆိုတော့ပြောရတာတော့တော်တော်လေးတော့ဟိုဟာဖြစ်ပါတယ်ဟိုဝန်ထမ်းတွေပဲပေါ့နော်အဲ့လိုမျိုးကျူးလွန်ခံနေရတဲ့ဝန်ထမ်းတွေကိုတော့တော်တော်အားနာစရာကောင်းတဲ့အခြေအနေဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့လေအဲ့ဒီကဝန်ထမ်းတွေအနေနဲ့တိုင်ခွင့်ရှိတယ်တိုင်လို့ရတယ်သူ့ရဲ့မြို့နယ်ပေါ့နော်သူ့ရဲ့မြို့နယ်ကဥပမာလှိုင်သာယာထဲကျုပ်စက်ရုံလားတောင်တကုံတွေကထဲကျုပ်စက်ရုံလားသို့မဟုတ်ပဲမြို့နယ်တွေကလည်းပေါ့နော်သူ့စက်ရုံတည်ရှိရာမြို့နယ်ရဲ့ပေါ့နော်လေဘာရုံးမှာတွားပြီးတော့မှတိုင်လို့ရပါတယ်တိုင်လို့ရတယ်သို့တော့တိုင်ရင်ရောမျက်မျက်တတဖြည့်ရှင်းပြီးတော့မှဂျင်းနဲ့လောက်တဲ့အဖြေတွေရသွားလားဆိုတဲ့ဟာမျိုးကနောက်ဆက်တွဲတွေဖြစ်လာတာပေါ့နော်ဆိုတော့အဲ့ဒီဘက်ပိုင်းမှာတော့အရန်ကြီးတော့ထိရောက်မှုတော့100%ရာခိုင်နှုန်းတော့တော်တော်နည်းပါလိမ့်မယ်ပေါ့နော်ဆိုတော့တိုင်လို့မရဘူးလားဆိုတော့တိုင်လို့ရတယ်ဒါပေမဲ့တိုင်တိုင်းရောထိရောက်ဖြည့်ရှင်းပေးနေလားဆိုတဲ့ပုံမှာတော့တန်တရားဖြစ်เสียတွေတော့အများကြီးရှိပါတယ်လို့အဲ့ဒီပိုင်းမှာတချို့ဆိုလို့ရှင်လည်းအလုတ်သမားကိုယ်စားလှယ်တွေပေါ့နော်ရှိပါတယ်တချို့စက်ရုံလုပ်ရုံတွေမှာလည်းရှိတယ်အဲ့ခါကျတော့အဲ့ဒီဟိုဟာပေါ့နော်ပြောရမယ်ဆိုလို့ရှင်အလုတ်သမားကိုယ်စားလှယ်တွေကအစသူတို့နည်းနည်းလေးဖိနှိပ်ခံထားရတဲ့အခြေအနေမျိုးတွေလည်းကြုံကြရတယ်ပေါ့နော်။ဘာလို့ဆိုတော့အဲ့မှာရှိနေတဲ့ဝန်ထမ်းတွေရဲ့ခက်ခဲတွေကို तू ကအမြဲတမ်းရင်ဆိုင်ဖြည့်ရှင်းပေးတယ်။ရှေ့ကနေမရက် TV ဖြည့်ရှင်းပေးတယ်။အဲ့ဒီပုံမှာ तू ကနည်းနည်းလေးအညှိုးတေးထားခံရတာမျိုးတွေနောက်ပြီးလုပ်ငန်းခွင်မှာ तू ကိုနေရာမပေးတော့တာတို့ဒါမျိုးတွေလည်းကြုံနေရတာတွေ့နေရပါတယ်ပေါ့နော်။ဆိုတော့အဲ့ဒါတွေကိုဖြည့်ရှင်းနိုင်ဖို့အတွက်ကတော့တော်တော်လေးတော့ခဲရင်တဲ့အနေအထားမှာရှိနေပါတယ်ပေါ့။ဘာလို့ဆိုတော့မြန်မာနိုင်ငံမှာကလက်ရှိလက်ရှိအခြေအနေတွေရအောင်ပေါ့နော်တော်တော်လေးအားနည်းချက်တွေဖြစ်နေပါတယ်လို့ဆရာဟုတ်ကျေးဇူးပါနော်မေးခွန်းလေးမေးပေးတဲ့အတွက်နောက်ထပ်ကောမေးချင်တဲ့သူတွေများရှိသေးလားရှင်ဟုတ်ဆရာကျော်စင်ဝင်းပြောပါရှင်ဟယ်လိုဟုတ်ကဲ့ဆရာမကြားလားဟုတ်ကဲ့ကြားပါတယ်ရှင်ဟုတ်ဆရာမက stat တယောက်ကပေါ့နော်သူကဒီ supervisor ရဲ့ guideline တွေပါတော့မရှိဘူးတိုးတော့သူ့ရဲ့ဟိုပါပေါ့ကျွန်တော်တို့test တွေရပါတော့သူသွားမယ်မထားတော့ orientation သွားတာပဲဖြစ်ဖြစ်နော်အခြား activity တခုသူပိတ်ရက်တွေမှာသွားထားတယ်ပေါ့ဆရာမဟုတ်ကဲ့တိုးတော့အဲ့ကောင်ကသူ leave ယူခြင်းတဲ့ခါကျတော့အခုဘယ်လိုပြောမလဲပေါ့ admin နဲ့တခါ HR ကိုသူ assistant ဖြတ်နေရတာပေါ့နော်အဲ့မှာ reason ကသူက medical လည်းမဟုတ်ဘူး sick leave လည်းမဟုတ်ဘူးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဆရာမအဲ့မျိုးဆိုရင်ကျွန်တော်က HR နဲ့ဘယ်လိုမျိုး adjust လုပ်လို့ရလဲပေါ့ဆရာမဟုတ်ဆရာဟိုဟာလေးပြောသွားတဲ့ဟာလေးကနည်းနည်းတေချာလေးနားမထောင်လိုက်မိဘူးပေါ့နော်ဆရာဟိုဟာလား तू ကခွင့်ရယူပြီးသွားပြီအဲ့လိုမျိုးလားခွင့်ရတယ်မှာမယူရသေးဘူးပေါ့နော်အရင်ကလည်းခွင့်ပြတ်ထားရပါလည်းမရှိဘူးပေါ့နော်မရှိခဲ့ဘူးဟုတ်ကဲ့ဟုတ်အလုပ်ကိုလည်းပြည့်ရမရှိဘူးတိုးတော့ပြည့်ရမှာသူ့ရဲ့ဆန္ဒအရာပေါ့သူကသူ fee စင်တာပေါ့နော် activity လုပ်တယ်ပေါ့ဟုတ်ကဲ့ဟုတ်အခြားရက်တွေမှာじゃသူမှာစိတ်ပြင်းလို့ပဲဖြစ်ဖြစ်ပေါ့နော်wellness လုပ်ချင်လို့ပဲဖြစ်ဖြစ်ပေါ့ဟုတ်တယ်ကျမကြီးမကောင်းတဲ့ဘာ reason မှမရှိဘူးဆရာမနော်ဒီတဲ့ personal ပဲဖြစ်နေပေါ့အဲ့မျိုးကြာဒီမှာ leave ယူမယ်ဆိုရင်ဟိုကျွန်တော်တို့ဒီဘက်မှာလေဆိုရင်ဘယ်လိုသွားလဲ supervisor လည်းပြောရတယ် admin လည်းပြောရတယ် supervisor admin မပြီးသေးပါသွားတာ HR ကိုလည်း contact လုပ်ရတယ်ပေါ့နော်ဟုတ်ကဲ့အစစ်စစ်နေများနေပါဆရာမဟုတ်ဟုတ်ဆရာဟုတ်ဆိုတော့လေပုံမှန်တော့လေဆရာဥပမာဆိုရင်ဆနရှေ့မှာကိုယ့်ရဲ့ပိတ်ရက်တွေမှာလည်းဆင်းထားတယ်လို့ပြောတယ်အဲ့ဆိုလေအဲ့ဆင်းထားတယ်အလုပ်လုပ်ထားတဲ့ဟာကကြတော့လေဘာဖြစ်ရမလဲဆိုတော့လေ तू ကအဲ့ဒီအဖွဲ့မှာ overtime request form ကရှိရမယ်ဆိုတော့ကိုယ့်ရဲ့ supervisor ကလည်းခွင့်ပြုချက်ရထားရမယ်ပေါ့နော်ဥပမာဆိုရင်အဆင့်သွားရတယ်ဆိုတာတခုတော့ရှိတယ် overtime ဆိုလဲ overtime ခွင့်ဆိုလဲခွင့်ပေါ့နော်အဲ့ form လေးကိုဖြည့်ပြီးရင်များသောအားဖြင့်ကကိုယ့်ရဲ့ supervisor ခွင့်ပြုချက်ယူရတယ်ပြီးရင် record အနေနဲ့ HR ရဲ့လက်မှတ်ကိုလည်းယူပြီးတော့ HR မှာလည်းတင်ရတယ်အဲ့ဒီအတွက်ဆရာအနည်းဆုံးကတော့2ဆင့်ရတော့ဖြစ်ရတာပေါ့နော်တချို့အဖွဲ့အစည်းတွေမှာတော့စီကံချက်3-4ခုအဲ့လိုအဆင့်တွေ3-4ဆင့်ထားရင်တော့မပြောတတ်ဘူးပေါ့နော်ပုံမှန်တော့ supervisor နဲ့ HR ကတော့ကိုဝန်ထမ်းတယောက်ရဲ့ခွင့်ကိုသိဖို့လိုအပ်တယ်ပေါ့နော်ဆိုတော့ဆရာရဲ့ဒီဖြစ်စဉ်လေးမှာဆိုရင် तू ကဘာလုပ်ရမှာလဲဆိုတော့ပထမဆုံးက overtime
ဒီအလုပ်ပိတ်ရက်မှာသူအလုပ်လုပ်လိုက်တယ်ဆိုတာအဲ့ overtime request ကကို supervisor ခွင့်ပြုချက်နဲ့ကိုကဆင်းထားရမှာဖြစ်တယ်အဲ့ဒါ record ရှိပြီးသွားပြီဆိုလို့ရှိရင်ကိုကနောက်ရက်မှာဘာအကြောင်းပြချက်မှမရှိဘူးကိုနားကျင်နေဆိုရင်အဲ့အလုပ်လုပ်ထားတဲ့ overtime form လေးနဲ့ဖွင့် form လေးနဲ့ကိုတွဲပြီးတော့မှတင်လိုက်တယ်ဆိုရင်ဒါရှေ့မှာပြောခဲ့တဲ့အတိုင်း compensation leave ဖြစ်တာပေါ့နော်အစားထိုးနားရက်ဖြစ်သွားတာပေါ့ကို overtime လုပ်ထားတဲ့အလုပ်အတွက်ကိုနားရက်ပြန်ယူတာအဲ့ဒါ official နီလန်းဖြစ်တယ်ပေါ့နော်ကိုက overtime နဲ့လုပ်ထားတယ်ဘာမှခွင့်ပြုချက်တွေလည်းတောင်းမထားဘူးဘာ form ဘာ format မှလည်းရှိမထားဘူးဆိုလို့ရှိရင်ကြတော့အဲ့ဒီဟာကို overtime အတွက်ကို compensation leave အနေနဲ့ပြန်ယူဖို့တော့နည်းနည်းခဲရင်သွားလိမ့်မယ်ပေါ့နော်ဆိုရင်အဲ့ဒီမှာကို့မှာ overtime အတွက် record မရှိနေဘူးဆိုလို့ရှိရင်တော့ annual leave အနေနဲ့တော့ပြန်ယူရမှာပေါ့နော်အဆင့်အနေနဲ့တော့ဆရာတို့အဖွဲ့အစည်းအနေနဲ့က3ဆင့်ဖြတ်တန်းဖို့သတ်မှတ်ထားတာလားတော့မသိဘူးပေါ့နော်အဲ့လိုဖြတ်တန်းထားတယ်ဒါ internet policy ဆိုရင်တော့အဲ့ဒီအတိုင်းတော့သွားရမယ်ပေါ့ဒါပေမဲ့ generally အရာတော့အဆင့်က2ဆင့်လောက်ဆိုလုံလောက်ပါတယ်ပေါ့နော် supervisor နဲ့ HR နဲ့တည်လုံလောက်ပါတယ်ပေါ့နော်ဆရာဟုတ်ကဲ့ဟုတ်ကဲ့ဆရာမကျေးဇူးပါဆရာမ ဟုတ်ကဲ့ပါရှင်ဟုတ်ကျေးဇူးပါအကြောင်းမျိုးမျိုးကြောင့်နဲ့အထက်လူကြီးကတဲ့လက်အောက်ငယ်သားတွေကို night test စီးနေလုပ်နေ HR ကိုတိုင်လို့ရလားတဲ့ HR နဲ့သက်ဆိုင်လားတဲ့ဟုတ်အမှန်ကတော့ဒါ policy ထဲမှာလေကိုယ့်ရဲ့ရှိမှာဆိုရင်ဘလို့ခွင့်ပြုချက်ဘလို့ policy တွေထပ်ထားလဲပေါ့နော် code of conduct တွေရှိမယ် whistleblowing policy တွေရှိမယ်ကိုယ့်အဖွဲ့ရဲ့ policy တွေအရာလေဘယ်ကိစ္စဖြစ်ရင်ဘသူ့ကို report လုပ်ရမယ်ဆိုတဲ့ဟာမျိုးသတ်မှတ်ထားတယ်ဆိုရင်ပို့ပြီးတော့မှmechanism တွေရှိတယ်ဆိုပိုရှင်းပါတယ်ပေါ့နော်ဒါပေမဲ့အခြေခံအကြောင်းအရာအဖြစ်ဒီအခြေအနေကအထက်လူကြီးက night test စီးနေလုပ်နေတဲ့ကိစ္စ HR ကိုတိုင်လို့ရပါတယ်ပေါ့နော် HR နဲ့ဆိုင်တဲ့ကိစ္စလည်းဖြစ်ပါတယ်လို့နော်โอเคဒါဆိုရင်မေးချင်တာဆွေးနွေးချင်တာလေးတွေရှိတယ်သို့မဟုတ်ကိုယ့်ရဲ့အတွေ့အကြုံလေးတွေကို sharing လုပ်ချင်တယ်ဆိုရင် raise hand လေးလုပ်လို့ရပါတယ်အခုလောလောဆယ်ပေါ့နော်ဒီမှာGoogle Form ကမေးထားတဲ့မေးခွန်းလေးတွေကိုပြန်ဖြေပေးပါမယ်ပေါ့နော်ဝန်ထမ်းတွေရဲ့ရပိုင်ခွင့်ဖြစ်တဲ့တင်းတင်းနဲ့လာစာပေးရန်အလုပ်ရှင်မှာပြက်ကွက်ခြင်းအတွက်ဘယ်လိုညှိနှိုင်းတင်လဲတဲ့ဆိုတော့ဒါကကြတော့အလုပ်ရှင်နဲ့အရင်ဆွေးနွေးပါပေါ့နော်ကိုယ့်ရဲ့ရပိုင်ခွင့်တွေမရနိုင်ဘူးရှေ့မှာပြောသားတဲ့ right တွေပေါ့နော်ဆန္ဒပြောတဲ့ minimum standard တွေရဲ့အောက်ကိုယော့နေတယ်ဆိုရင်အလုပ်ရှင်နဲ့အရင်ညှိနှိုင်းပါပြောဆိုပါညှိနှိုင်းပြောဆိုလို့မရဘူးကိုကမတရားအဲ့လိုမျိုးခံနေရတယ်လို့ယူဆတယ်ဆိုရင်တော့မျိုးနယ်ရုံးမှာသွားပြီးတော့မှတော့တိုင်လို့တော့ရပါတယ်ပေါ့နော်နောက်တစ်ခုကဝန်ထမ်းရဲ့လှုပ်ဆောင်မှုတွေကိုဆွေးနွေးအတိအမှတ်မပြုဘဲတဲ့ကိုလှုပ်ချင်ရလှုပ်တဲ့အလုပ်ရှင်ရှိတဲ့ကုမ္ပဏီမှာဆက်လုပ်တင်လားတဲ့ဆက်လုပ်တင်ရောဘယ်လိုညှိနှိုင်းလို့ရလဲတဲ့တခုလေးရှိတာလေးပြောပြချင်တာကိုတွေလည်းငယ်တုန်းချိန်တာတော့ကလေပေါ့နော်တခုခုဆိုလို့ရှိရင်အရန်စိတ်နည်းနည်းထက်တာပေါ့နော်စိတ်ထက်တဲ့ဒေါနဲ့မောနဲ့ပြန်ဖြည့်ရှင်းတာတို့အဲ့လိုရန်ဖြစ်ပြီးတော့မှပြန်ပြီးတော့မှပြောမိတာမျိုးတွေခြေနေမျိုးတွေတော့ရှိတယ်ပေါ့နော်ဒါကိုတိုင်ကြုံခဲ့တဲ့အရာလေးတခုလည်းပြောတာပေါ့လေအရင်တော့နောက်ဆက်ယုံလုံးယုံတခုမှလုံးလုံးရင်းနဲ့ဗာလေးကြုံခဲ့ရဘူးလဲဆိုတော့ကိုရင်ငင်တော့အဲ့ဒီ law တွေနဲ့ပတ်သက်ရင်လည်းမသိခဲ့တာလည်းပါတာပေါ့လေပါတဲ့အခါကျတော့ဂျန်မှာပုံမှန်ဆိုအဲ့ဒီစက်ယုံမှာနှစ်တိုင်းဂျန် bonus ပေးတယ်ဂျန် bonus ပေးတော့ဝန်ထမ်းတွေကလည်းဂျန်နားနေရင်ရမ်းမျှော်ကြတယ်bonus ရရင်လည်းရမ်းပျော်တာဒါပေမဲ့အဲ့နှစ်မှာပေးမှလို့မပေးမှလို့နဲ့နောက်ရက်ပဲနောက်တစ်ရက်နေမယ်ဂျန်ပိတ်တော့မယ်အခုချိန်ကြီးအဲ့ဒါနဲ့ပတ်သက်ဘာမှမပြောတော့ဝန်ထမ်းတွေကလည်းသို့လို့ဖြစ်အလုပ်တွေကမလုပ်နိုင်မယ်နောက်ကြတော့ဘာလုပ်လဲဆိုတော့ဝန်ထမ်းအားလုံးဆန္ဒပြတာအလုပ်လုံးဝမလုပ်ဘဲနဲ့စက်ယုံပြင်ဘက်မှာထွက်ပြီးတော့ထိုင်နေတာပေါ့နော်ထိုင်နေတဲ့အခါကျတော့အဲ့မှာအလုပ်ရှင်ကတခွန်းနဲ့သူပြောလိုက်တဲ့စကားတခွန်းနဲ့ကိုရီလည်းအရင်ရှက်သွားမိတာပေါ့နော်သူတို့ရဲ့ဒီ policy ထဲမှာ bonus ကိုဂျန် bonus ကိုဂျန် bonus ဒီလောရlabor law ရမဖြစ်မနေပေးရပါမယ်ဆိုတော့ဥပဒေမှာပြပန်းထမ်းထားပေးရမယ့်တာဝန်ရှိမနေဘူးငါစေတနာရှိလို့ပေးနေတာအခုငါမပေးဘူးဘသူ့အိုးမှလည်းသွားတိုင်လို့မရဘူးသွားတိုင်ခြင်းနဲ့သွားတိုင်ပေါ့နော်ဆိုတဲ့စကားလေးတစ်ခွန်းကတော်တော်လေးအရှက်ရမိစေတယ်ပေါ့နော်ကိုရီဘာဖြစ်လို့အဲ့ bonus ကသူစေတနာရှိလို့ပေးတာလေစေတနာရှိရင်ပေးမယ်စေတနာမရှိရင်မပေးဘူးဆိုရင်လည်းပဲဝန်ထမ်းတွေအနေနဲ့ဘာမှပြောပိုင်ခွင့်တော့မရှိဘူးပေါ့နော်ဒါပေမဲ့အဲ့မှာ internally သူတို့မှအဲ့မှာနောက်ပိုင်းပြန်သိရတာဘာခက်ခဲဖြစ်နေရလဲဆိုတော့ပတ်စံတွေဒေါ်လာတွေကသူတို့ကလဲလို့မရဘူးလဲလို့မရတဲ့အတွက်သူတို့ကပတ်စံကိုဘယ်လိုနီးနဲ့လဲလို့ရမလဲဆိုတဲ့နီးလန်းတွေကိုစူးစမ်းရှာဖွေရင်းနဲ့ရက်ကတဖြည်းဖြည်းကတ်လာဝန်ထမ်းတွေကိုလည်းပေးမသိထားပေါ့နော်ပေးမသိထားတော့နောက်ကြတော့ငါကပေါ့နော်အလုပ်ရှင်အနေနဲ့ဒါပေးဖို့အတွက်တာဝန်မရှိပေမဲ့စေတနာရှိလို့ပေးလာခဲ့တာအခုလည်းငါပေးဖို့အတွက်ရည်ရွယ်ထားတယ်ဒါပေမဲ့အခက်ခဲရှိနေလို့မပေးနိုင်သေးတာအခုငါပတ်စံလဲလို့မရဘူးအဲ့တော့တို့မြန်မာငွေလို့မရဘူးဒေါ်လာယူလိုက်ဆိုပြီးတော့ဒေါ်လာ
ချက်ပဲပေါ့နော်အရင်အများကြီးမဟုတ်ပေမဲ့အဲ့လိုမျိုးလေးပြီးတော့တယောက်ချင်းစီကသွားလဲရတာပိုလဲခက်ခဲတွေဖြစ်ကုန်ကြတာပေါ့အဲ့လိုအခြေအနေမျိုးတွေရှိခဲ့ဘူးတယ်ကွာဒီလားတစ်ခါကြရင်လေသူ့ဘက်ကိုဘက်ကြည့်ရမယ်ပေါ့နော်သူ့ဘက်မှာတကယ်အဲ့ဒီအလုပ်ရှင်နဲ့အလုပ်သမားဘက်မှာဆွေးနွေးဖို့တော့လိုတာတွေတော့ဟုတ်တယ်ဒါပေမဲ့တစ်ခါကျရင်ကိုယ့်ဘက်ကပဲအရင်လိုချင်ကိုရီရဲ့ဖြစ်ပြမျိုးဆိုကိုယ့်ဘက်ကအရင်လိုချင်နေတာလေသူ့မှာပေးရမယ့်တာဝန်ဝတ္တရားမရှိဘဲနဲ့ကိုကအရင်ရချင်နေတာမျိုးဖြစ်သွားတာမျိုးလည်းရှိတယ်ဒါမှမဟုတ်အခြေအနေတစ်ခုကိုတေချာလေးပြန်သုံးသပ် balance လုပ်ပြီးကိုယ့်ရဲ့အလုပ်ရှင်နဲ့ကိုညှိနှိုင်းကြည့်ညှိနှိုင်းဆွေးနွေးကြည့်ဆွေးနွေးလို့မရတဲ့အနေအထားမျိုးတွေဖြစ်နေတယ်ဆိုလို့ရှိရင်တော့စွန့်ခွာမလားဆိုတော့ကိုယ့်အနေနဲ့တခြား opportunity ရှိတယ်ဆိုရင်တော့စွန့်ခွာပေါ့နော်ညှိနှိုင်းလို့ရရင်ညှိနှိုင်းလို့အဆင်မပြေလာတဲ့အခါမျိုးကြတော့ဒီလုပ်ငန်းခွင်မှာဆက်မပြောတော့ဘူးဆိုတော့တခြား opportunity ကိုရှာပါလို့ပဲ encourage လုပ်ချင်ပါတယ်ပေါ့နော်နောက်တစ်ခုကကြတော့ဗာလဲဆိုတော့တဲ့ကျမတို့အခွင့်အရေးနဲ့ရပိုင်ခွင့်ကဘာတွေရှိလဲဆိုတော့ရှေ့မှာတော့ပြောခဲ့ပြီပေါ့နော်အားထုတ်မှုနဲ့ရပိုင်ခွင့်ကမမျှတာဘူးလို့ခံစားရရင်တဲ့ဘလို့ဖြည့်ရှင်းတင်လဲတဲ့ကျမတို့အခွင့်အရေးချိုးဖောက်ခံနေရရင်ဘလို့ဖြည့်ရှင်းတင်လဲတဲ့ကိုယ့်ရဲ့အဖွဲ့ထဲမှာလေဖွဲ့ခေါင်းဆောင်တွေနဲ့အရင်ဆွေးနွေးကိုယ့်ရဲ့ supervisor တွေနဲ့ဆွေးနွေးပြီးရင်ကိုယ့်ရဲ့ HR တွေပေါ့နော်ကိုရုံးမှာရှိတဲ့သူတွေတာဝန်ရှိတဲ့သူတွေနဲ့ဆွေးနွေးပါပွင့်ပွင့်လင်းလင်း transparent ရှိပေါ့နော်ဆွေးနွေးလို့ရတယ်တိုင်ပင်လို့ရတယ်ဆွေးနွေးတိုင်ပင်ကြည့်ပြီးတော့မှသူတို့ဘက်ကဒီဟာတွေကိုဘယ်လို့မှမဖြေရှင်းပေးဘူးဆိုလို့ရှိရင်ရောတရားဥပဒေအရပေါ့နော်ဒီမြို့နယ်အလုပ်သမားရုံးတွေမှာသွားဖြေရှင်းမလားပေါ့နော်သွားဖြေရှင်းမယ်ဆိုလွယ်တော့မလွယ်ဘူးသူကဖြေရှင်းတော့သွားတိုင်လို့မရဘူးလားဆိုတော့တိုင်လို့တော့ရတယ်ကိုယ့်ဘက်ကနေပြီးတော့မှအပြည့်အဝလိုက်ပြီးဖြေရှင်းပေးမှလားဆိုတာကတော့အာမခံချက်တော့များရှိမနေဘူးပေါ့လေနော်တကယ်ဖြည့်ရှင်းပေးနေတဲ့ရုံးတွေလည်းရှိကောင်းရှိပါလိမ့်မယ်ပေါ့နော်ကိုကပဲမတရားပြောတယ်လို့ဖြစ်နေမှာဆိုလို့ဘယ်လိုပဲဖြစ်ဖြစ်ပေါ့စူးစမ်းကြည့်ပါပေါ့ကိုယ့်ရဲ့ internet မှာဖြည့်ရှင်းလို့မရအောင်ဆိုရင်တော့ကိုယ့်ရဲ့အားကိုးရာနောက်ဆုံး external ကလည်းဖြစ်တယ်တာဝန်ရှိတဲ့သူတွေလည်းဖြစ်တယ်မြို့နယ်အလုပ်သမားရုံးတွေကိုတွားပြီးတော့မှတိုင်ကြားပါပေါ့နော်နောက်တစ်ခါကျယာဒူးနဲ့လောက်ရတဲ့အလုပ်ပေါ်မူတည်ပြီးတော့တဲ့အဖွဲ့အစည်းရဲ့ management team အနေနဲ့ချမှတ်ထားတဲ့ rules တွေကိုပြောင်းလဲခွင့်ရှိသလားတဲ့ဆိုတော့လေအဲ့ဒီ rules တွေကိုပြောင်းလဲခွင့်ရှိသလားဆိုတော့ဒီအဖွဲ့တွေမှာဆိုရင်လေဘာလဲဆိုတော့ policy ရေးဆွဲတာ HR ရဲ့ management တွေရဲ့ဟိုဆွမ်းပြောတဲ့အလုပ်ရှင်ဆိုတဲ့အလုပ်ရှင်ပေါ့နော်ဒါမှအဖွဲ့အစည်းတွေမှာဆိုလဲဒီ country representative တွေဖြစ်မှာပေါ့အဲ့လိုမျိုးလေ policy ကိုရေးဆွဲရတဲ့အဖွဲ့ကရှိရမယ်ပေါ့နော်ကိုယ့်ရဲ့လုပ်ငန်းခွင်မှာအဲ့ဒီအဖွဲ့ကတော့သူက policy တွေကိုပြင်မယ်ဒီနိုင်ငံရဲ့အခြေအနေနိုင်ငံရဲ့ဥပဒေတွေရဲ့ပုံမှာတော့၎င်းဒီနိုင်ငံရဲ့ဖြစ်တည်နေတဲ့စီးပွားရေးအခြေအနေတွေပုံမှာတော့၎င်းအဲ့ဒီပေါ်ဒီမှာအခြေခံပြီးတော့မှကိုယ့်ရဲ့အဖွဲ့အစည်း internal regulation တွေကိုပြောင်းလဲလို့တော့ရတယ်ပေါ့နော်ဒါပေမဲ့ဘယ်လိုပြောမလဲပြောင်းချင်တိုင်းပြောင်းလို့တော့ရနေတာမျိုးတော့မဟုတ်ဘူးပေါ့နောက်ပြောင်းရတဲ့ background အကြောင်းရင်းရှိရမယ်ပြီးရင်ပြောင်းလဲဖို့အတွက်တာဝန်ဝတ္တရားရှိတဲ့သူတွေကပဲပြောင်းလို့ရမယ်ပေါ့နော်နောက်အလုပ်ထွက်စာကို2လကြိုတင်ရမယ်ဆိုဖြစ်တင်လားဆိုရှေ့မှာပြောပြလိုက်ပြပြီပေါ့နော်နောက်တစ်ခါကျတော့ထိုင်းနေပါလောရဲ့တဲ့အလုပ်သမားကျိုးခန်းစားခွင့်ကိုသိကျင်တယ်တဲ့ဆိုတော့ပထမဒီမေးခွန်းကိုသိလိုက်တဲ့အချိန်မှာတော့ဆရာလားဆရာမလားတော့မသိရက်ဆက်လိုက်တာပေါ့နော်မြန်မာနိုင်ငံရဲ့လေပါလောနဲ့တင်တော်တော်ခေါင်းမူးနေပြီပေါ့နော်ထိုင်းရဲ့အကြောင်းကိုမေးတော့လေဒါပေမဲ့ကိုယ်လည်းဘာဖြစ်လဲကိုယ်လည်းဆက်စုစိန်လေဆက်စုစိန်ဆိုတော့မေးလာတော့ဖြေကျင်တာပေါ့နော်အဲ့ဒါနဲ့သွားပြီးတော့ဆက်စုထားတယ်ပေါ့နော်ခဏနေအဲ့ထိုင်းအကြောင်းထိုင်းရဲ့လေပါလောအကြောင်းလေးဖတ်ထားသမျှလေးကိုတော့ပြောပြပါမယ်ပေါ့နော်အရန်အသေးစိတ်ကြီးတော့မဟုတ်ဘူးနော်โอเคနောက်တစ်ခုကကြတော့ဗာလဲဆိုတော့ fees တက်များကတဲ့ရက်ရွာစေတနာsorry ရက်ရွာစေတနာဝန်ထမ်းများရေလာမြောင်းပေးလို့ရင် PSC ရေမြောက်ပါသလားတဲ့အဲ့ဒီသူကရေလာမြောင်းပေးလုပ်တယ်ဆိုတဲ့ဟာဘယ်အတိုင်းတာအထိလဲတော့မသိဘူးပေါ့နော်ဆိုတော့PSC ကတဲ့ဟိုနည်းနည်းတော့ case ကိုတော့အသေးစိတ်သိရမှာတော့ပြောပြလို့တော့ရတာပေါ့နော်ဒါပေမဲ့အဲ့ဒီစေတနာဝန်ထမ်းကသူ့ကိုအဲ့လိုရေလာမြောင်းပေးလုပ်နေတဲ့ဟာသူ့အနေနဲ့နေရခတ်စေတယ်နော်စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာသူလုံခြုံမှုမခံစားရဘူးဆိုလို့ရှိရင်အဲ့ဒါတော့ PSCA ထဲမှာ तू ကဘာဖြစ်မလဲဆိုတော့ तू က harassment လောက်နဲ့တော့ပို့ပြီးတော့ရေလာမြောင်းပေးရဲ့ဟာဘယ်တိုင်းတာတိလဲဆိုတဲ့ဟာပုံမူတည်ပြီးတော့မှပေါ့နော် तू ကမှဒီမှာ PSCA လို့ပြောတဲ့ခါကျတော့ तू က sexual မှာ exploitation နဲ့ abuse ပဲပါသေးတာဟုတ်နော် abuse ဆိုတဲ့ဟာဒီမှာကျတော့သူလုံးဝကိုတိလက်ရောက်ကျူးလွန်မှုတွေပါလာပြီလေexploitation ဆိုလဲဒါဆိုလို့ရှိရင်exchange လုပ်တာတွေပါလာပြီကျူးလွန်တာတွေပါလာပြီပေါ့နော်ဆိုတော့ပြောရင်တော့
harassment လောက်ထိတော့မြောက်မယ်ထင်တယ်ပေါ့နော်နောက်ထပ်တစ်ခုကကြတော့အဲ့ရေလာမြောင်းပေးလုပ်တယ်ဆိုတဲ့စကားအရာနဲ့ပဲလားပြီးတော့ကိုတိလက်ရောက်ပါနေသလားပေါ့အဲ့ဒီပုံမှာမူတည်ပြီးတော့မှ exploitation လား abuse လား harassment လားဆိုတဲ့ဟာထပ်ပြီးခွဲရမှာတော့ဖြစ်ပါတယ်ပေါ့နော်အဲ့ဒါကိုဒီစေတနာဝန်ထမ်းအနေနဲ့သူစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာလုံခြုံမှုမရှိဘူးသူ့ကိုတခုကျူးလွန်နေရလို့ခန်းစားရတယ်ဆိုရင်တော့ဒါ PSCH ထဲကတခုခုကိုတွားပြီးကျူးလွန်ရရောက်မှာဖြစ်ပါတယ်ပေါ့နော်နောက်တစ်ခုကပိတ်ရက်များတွင်တဲ့အလုံမနာပဲလုံနေရသောဝန်ထမ်းများကတခြားအလုပ်ဖွင့်ရက်များတွင်အကြောင်းပြချက်မရှိခွင့်မဲ့ပြက်ကွက်လို့ရပါတော့စွမ်းနာဆရာပြောတဲ့မေးခွန်းနဲ့တွားပြီးတော့နည်းနည်းနီးစပ်တယ်နော်ထူတယ်ပေါ့လေဆိုတော့အဲ့မှာအဲ့တိုင်းပဲပိတ်ရက်များမှာအလုံမနာပဲလုံရတယ်ဆိုရင်အဲ့လုံရတာအတွက် record ရှိရမယ် overtime request form ရှိရမယ်အဲ့ဒီဟာနဲ့ဥပမာကွာ form တွေ format တွေအဲ့အဖွဲ့မှာမရှိနေဘူးဆိုရင်တော့မေးနဲ့ဖြစ်ဖြစ် approval ကိုယူထားကျွန်တော်ကျမကဒီနေ့ဒီရက်မှာဘာအလုပ်တွေလုပ်ရဖို့ရှိပါတယ်အဲ့ဒီအတွက်စနေသုံးဖို့ဒီတနင်္ဂနွေမှာ overtime လုပ်ပါမယ်ဒါကို supervisor အနေနဲ့ကမေးနဲ့ခွင့်ပြုထားတယ်။သို့မဟုတ်မေးတွေပါရန်သုံးနေတာမျိုးတွေမရှိဘူး။အဲ့လိုမျိုးမရှိဘူးဆိုတော့နောက်ဆုံးဘာလုပ်မလဲဖုန်းတော့မဆက်နဲ့ဖုန်း record ကြဖုန်းကြတော့ပြောထားတဲ့ဟာ record လုပ်တာရှားတယ်လေနော်။ message ပို့တာဖြစ်ဖြစ်လုပ်တာ message သို့မဟုတ် Viber ကနေပဲဖြစ်ဖြစ်တနေရာပဲဖြစ်ဖြစ်ပေါ့နော်။ message ပို့လိုက်သူ့ဘက်ကနေပြီးတော့ supervisor ခွင့်ပြုထားပါဆိုခွင့်ပြုချက်ရှိရဲဆိုအဲ့ဒီဟာနဲ့တွဲပြီးတော့မှခွင့်ပြန်ယူလို့ရတယ်။အလုပ်ပြန်ဖွင့်ရမှာဒါကိုခွင့်နေမဟုတ်တော့ဘူးပေါ့နော်။ခွင့်မဲ့ပြက်ကွက်မဟုတ်တော့ဘူးပေါ့ပြောချင်တာတော့ဒီ overtime အတွက်ကိုအစားထိုးပြန်ပြီးတော့နားရဲယူတယ်လို့ယူဆလို့ရပါတယ်ပေါ့နော်โอเคဒါဆိုရင်နောက်ထပ်မေးခွန်းလေးတွေတော့နည်းနည်းများတယ်เนาะဆရာတို့ဆရာမတို့ကြားပြတ်မေးချင်တယ်ဆိုအားမနာပါနဲ့เนาะ recent လေးလုပ်လိုက်ပါโอเคဟုတ်ကဲ့ဆရာကျော်စင်ဝင်းပြောပါရှင်ဟုတ်ကဲ့ဆရာမတခါလေကြာရင် HR ကမအားလို့ပဲဖြစ်ဖြစ်ပေါ့နော်အခြားသောသူရဲ့တာဝန်တွေကဒီ stat တွေမှာထိုးရမယ့် policy တွေ contract တွေဟုတ်တယ်ပြောတယ်2လလည်းမရှိ3လလည်း2လလည်းမက3လမကကြာသွားတတ်တာမျိုးကျွန်တော်တို့တွေ့ဘူးရပေါ့နော်ဟုတ်ကဲ့အဲ့အချိန်မှာအဲ့ဒီ stat ကဒီ organize မှာလုပ်နေရင်အခြား organize ကိုပြောင်းသွားရုပ်တရက်ပေါ့နော်သူပြောင်းနေတယ်ဆိုရင်ပြောင်းသွားလို့ရတာဘာကြောင့်လဲဆိုတော့ရှေ့မှာသူ contract တွေပါဇက်ချုပ်ထားပဲရှိရပါတော့ဆရာမတို့စာချုပ်မယ် contract တွေချုပ်မယ် policy ချုပ်မယ်လို့ပြောနေတာHR မချုပ်ဖြစ်တာခက်ရတယ်ကျွန်တော်ကြုံရတယ်ပေါ့နော်ဆရာမဟုတ်ကဲ့အဲ့မျိုးဆိုတော့ဒီဝန်ထမ်းကအခြား organize ကနေခေါ်တာဒါကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့ team leader ဆိုရင်အရန်တော်တာပေါ့နော်သူက HR ရဲ့လောက်တာလေးသဘောမကျလို့ဆိုဆရာမအရန်တော်ကြချက်အခြား organize ကိုပြောင်းသွားကြုံမှုရပေါ့နော်ဆရာမဟုတ်အဲ့မျိုးကြရောဆရာမကအဆင်ပြေနိုင်လားပါနော်ဒါကျွန်တော်တို့ right တွေပိုင်းနဲ့ညှိနိုင်လားပေါ့နော် law တွေနဲ့ရောဝန်ထမ်းဘက်ကနေကြည့်ရင်ပြောရလားဆရာထွက်သွားတဲ့ဝန်ထမ်းဘက်ကနေကြည့်ရင်လားဟုတ်ကဲ့ဆရာမဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဘာလို့ဆိုရှေ့မှာလေဆရာမောင်းနဲ့ဆွေးနွေးသွားတယ်မှာပဲတချို့ဆိုရင်ကျွန်တော် internally blacklist လောက်တာပဲဖြစ်ပေါ့နော်ဗာမျိုးဖြစ်ဒါမျိုးပဲဖြစ်လာနိုင်ဆိုတော့လေဟုတ်ကဲ့ပါဆရာကျေးဇူးပါဆရာဒီလိုအခြေအနေမျိုးလေးရှိတယ်ဆိုတဲ့ဟာလည်းကြားမှုနာဝရှိသွားတာပေါ့နော်ဟုတ်ကဲ့ပါဟုတ်ဆိုတော့လေ तू ကလေ internal policy ကဒီအခြေအနေမှာကြာလေ internal policy က strong မဖြစ်နေဘူးလို့တော့ယူဆလို့တော့ရတယ်ပေါ့နော်ဒါကြောင့်မလို့စာချုပ်တောင်မှ2လနေလို့လည်းမချုပ်နိုင်3လနေလို့လည်းမချုပ်နိုင်ဆိုလို့ရှိရင်ဆွမ်းနာပြောတဲ့ဒီဝန်ထမ်းကိုအလုပ်ထွက်သွားတဲ့အပေါ်မှာတော့ဘယ်လိုမျိုးရေးယူဆောင်ရွက်မလဲဆိုတဲ့ဟာလည်းသူ့မှာပေါ့နော်ဘယ်လိုပြောမလဲစီမင်းစည်းကမ်းသတ်မှတ်ထားတာမရှိတဲ့အတွက်လေသူတို့စိတ်ထဲမှာပဲအဲ့လိုဖြစ်လို့ရတရားဝင်တော့သူအရေးယူတာတို့ဒီအဖွဲ့အနေနဲ့ blacklist လုပ်တာတို့ဒါတွေကတော့လုပ်ခွင့်တော့မရှိဘူးပေါ့နော်ဘာဖြစ်လို့သူအဖွဲ့အစည်းအနေနဲ့တတ်မှတ်လောက်ရမယ့်လောက်ပိုင်ခွင့်တွေကိုတော့လောက်ရမယ့်တာဝန်ဝတ္တရားတွေကိုတော့မကြည့်ပြွန်ထားတာလေဝန်ထမ်းဘက်ကိုတော့သူကဘာမှတော့ပြောလို့တော့မရဘူးပေါ့နော်ဒါလေးကတော့ဆရာတို့ကြုံခဲ့ရတဲ့အခြေအနေတစ်ခုပေါ့ကိုယ်တိုင်ကြုံခဲ့ရတဲ့အခြေအနေတစ်ခုကကြတော့ဘာလဲဆိုတော့အဲ့ဒီတင်းအဲ့အဖွဲ့တစ်ဖွဲ့ကိုစာချုပ်ပြန်ချုပ်ရမယ့်အချိန်မှာလုံးဝစာချုပ်ချုပ်လို့မရတဲ့အခြေအနေမျိုးဖြစ်ခဲ့ဘူးလေ။ဘာဖြစ်လို့လဲဆိုတော့အဲ့ဒါသူတို့နေကဒိုနာရဲ့ခွင့်ပြုချက်ပေါ့နော်ဒိုနာနဲ့နောက်ထပ် extension set လုပ်တာပေါ့အဲ့ program အတွက်ကိုextension set လုပ်တဲ့ဟာလက်မှတ်မထိုးသူတို့ဒိုနာနဲ့ဒီအကြီးကဲတွေဘက်က
လက်မှတ်ထိုးတဲ့အဆင့်မရောက်သေးပဲနဲ့ဆွေးနွေးနေစေအဆင့်ဖြစ်နေတာဆွေးနွေးနေစေအဆင့်ဖြစ်နေတဲ့ခါကြတော့ဒါပေမဲ့ဝန်ထမ်းတွေကိုကြလဲသူကအကြောက်အလုပ်ကိုပေးမနာလိုက်တော့ပေးမနာပဲနဲ့ဆက်တော့ခေါ်ထားတယ်ဒါပေမဲ့စာချုပ်ကလက်မှတ်ရေးထိုးလို့မရသေးတာကဒိုနာခွင့်ပြုချက်မရသေးလို့ပေါ့နော်ခဏဆွဲထားတာအဲ့လိုအခြေအနေမျိုးတော့ကြုံမှုပါတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်လေသူကဘာလုပ်လဲဆိုတော့ internally ရတော့ mail တွေနဲ့လေcommunication တော့လုပ်ထားတယ် information တွေ share ထားတယ်ပေါ့နော်အဲ့လို official နီးလန်းနဲ့တော့သွားလို့တော့ရတယ် official နီးလန်းနဲ့သွားထားတယ်ဆိုလို့ရှိရင်တော့တမျိုးတမီဖြစ်မှာပေါ့နော် notice period တွေဘာတွေလည်းပြန်စောင့်ရတာမျိုးတွေဘာတွေဖြစ်နိုင်တယ်ဆရာတို့လိုအခြေအနေမျိုးမှာကြတော့ official ပြောမထားဘူးဗဇက်ပြောထားတယ်ဆိုလို့ရှိရင်တော့ဒါကဝန်ထမ်းတွေနဲ့တော့စီကံချိုးဖောက်ရတော့မကြပါဘူးပေါ့နော်โอเคဒါဆိုရင်နောက်မေးချင်တဲ့သူတွေရှိရဆိုရင်လည်းမေးလို့ရပါတယ်ပေါ့နော်လောဆယ်မရှိသေးဘူးဆိုရင်ဟုတ်ဒီကမေးခွန်းလေးတွေကိုဆက်ပြီးတော့ဖြည့်သွားပါမယ်ပေါ့နော် project ကတဲ့6လပိုင်းမှာအံ့ပြီတဲ့အဲ့မှာအဖွဲ့ကတခြား project ကိုပြောင်းလျှောက်ချင်တာဒါပေမဲ့လည်း supervisor ကမလျှောက်ခိုင်းဘူးတဲ့ assessment နှစ်ခုလောက်ကျန်နေသေးတယ်ပြီးအောင်လုပ်သွားမှရမယ်လို့ပြောတယ်တဲ့ကိုကလည်းဒီခွင့်ရေးကိုလက်လွတ်လိုက်ရင်6လပိုင်းမှာလုပ်ပြုတ်နိုင်တဲ့အခြေအနေရှိတယ်တဲ့ဘယ်လိုလုပ်တင်လဲပေါ့နော်ဆိုတော့လေဒါလေးကိုဘယ်လိုပြောရမလဲဆိုတော့ supervisor လည်းမမှားဘူးလို့တော့ပြောလို့ရတယ်ဝန်ထမ်းလည်းမှန်တယ်ဘယ်သူမှားနေရလဲဆိုတော့ဘယ်သူမှမမှားဘူးပေါ့နော်ဘာလို့ supervisor အနေနဲ့ကလည်းဒီ assessment ကိုလုပ်ဖို့ကနှစ်ခုလောက်ကျန်နေသေးတယ်အဲ့ကျန်နေတဲ့ကာလတူလေးအတွက်ကိုနောက်တဲ့လူကိုလည်းထက်ခန့်လို့မရဘူးလေထက်ခန့်လို့မရတဲ့အခြေအနေဖြစ်တယ်ဒါပေမဲ့အဲ့ supervisor ပေါ်တော့မူတည်တာပါ तू ကဒီ internal ထဲမှာ तू manage လုပ်ပေးလို့ရတဲ့အနေထားဖြစ်နေတယ်ဆိုလို့ရှိရင်တော့ကိုသာ supervisor တယောက်ဆိုကြပါစို့ကွာအဲ့ချိန်ညာဘာစဉ်းစားမလဲကြံရှိနေသေးတဲ့အလုပ်ကဒီတယောက်တခြားproject ကိုရွှေ့သွားရင်ကြံရှိနေတဲ့သူနဲ့ကိုနဲ့ manage ဆက်လုပ်လို့ဖြစ်နိုင်လားမဖြစ်နိုင်လားဒါကိုစဉ်းစားရမှာလေဘာလို့ဆိုတော့လူအစ်ထက်ခန့်ဖို့ဆိုတာကာလတူလေးအတွက်အစ်ထက်ခန့်ဖို့မဖြစ်နိုင်တာအတွက်ကိုပြန် balance လုပ်ရမှာဒီအလုပ်ကိုငါလုပ်လို့ရလားဒါမှမဟုတ်ငါရဲ့ကြံတဲ့တင်းမှန်မာတွေနဲ့ရောလုပ်လို့ရမှာလားကြံတဲ့တင်းမှန်မာတွေအမြင်ရအောင်ဘယ်လိုဖြစ်သွားမှာလဲအခါကြရင်လေသူတို့ကတော့ဆက်ရှိနေပေးတယ်ဒီ project ကြီးမပြီးမချင်းဒီ assessment တွေမပြီးမချင်းလုပ်ပေးနေတဲ့ supervisor နဲ့ဒီကြံတဲ့သူကဒါပေမဲ့ကြံတဲ့ဒီတယောက်ကကြတော့တခြားမှာသူကအခွင့်အလမ်းရသွားပြီဒါဆိုရင်အဲ့ရှိနေတဲ့သူတွေကြားထဲမှာရောတရားမျှတမှုကရှိပါရဲ့လားဒါကိုတစ်ချက်ပြန်စဉ်းစားရမှာပေါ့နော်ဆိုတော့အဲ့ဒါကို balance တစ်ခုပြန်လုပ်ရမယ်အဲ့ဒီအချိန်မှာနောက်ဘာလေးကိုထည့်ပြောချင်လဲဆိုတော့ဒီအချိန်မှာဝန်ထမ်းတစ်ယောက်အနေနဲ့လူတစ်ယောက်အနေနဲ့ပေါ့အသစ်ပေါ့နော်အသစ်စောင့်ထိန်ရမယ်ကျင့်ဝတ်လေးတစ်ခုတစ်ချက်ကြည့်ပေါ့နော်ငါဒီလိုလုပ်လိုက်ရင်ဘယ်သူတွေနစ်နာသွားမလဲဘယ်လိုဖြစ်သွားမလဲပေါ့နော်ဆိုတော့နောက်တစ်ခုကတစ်ခါကျရင်အခွင့်အလမ်းတော့ဟုတ်တယ်ကိုက6လပိုင်းကုန်ရင်အလုပ်ပြုတ်သွားမှာကိုလဲစိုးရိမ်တယ်ကိုအတွက်ကိုကိုရဲ့မိသားစုအတွက်ကိုဒါပေမဲ့တစ်ဖက်မှာအသစ်ပိုင်းနဲ့ပြန်ပြီး balance ပြန်လုပ်ရမယ်ကိုက project တစ်ခုကိုပြီးဆုံးတိုင်အောင်အထိကိုသစ္စာရှိနဲ့လုတ်ပေးသွားပါတယ်ဆိုတဲ့ဟာကလေနည်းနည်းနှုံကုန်တိတ်ခါတော့မဟုတ်ဘူးပေါ့နော်ဒီလိုမျိုးလေးလုတ်ပေးသွားခြင်းအဖြစ်ကိုယ့်ရဲ့ supervisor နဲ့ရောကိုယ့်ရဲ့ team member တွေနဲ့ရောကိုယ့်ရဲ့ impression ပေါ့တောက်လျှောက်လုံးဘဝတစ်လျှောက်လုံးဖြတ်တန်းသွားရမယ်ကိုယ့်ရဲ့ impression အတွက်ကတော့အရန်ကောင်းစေတယ်ကိုယ့် image အတွက်လည်းကောင်းစေတယ်ပေါ့နော်နောက်ပိုင်းကျကိုယ့် background check တွေပါလည်းလာမှာပဲလေလာလို့ရှိရင်ဒီ project မှာပြီးဆုံးသွားအောင်မလုပ်သွားဘူးပေါ့နော်တိုးလို့တန်းလန်းနဲ့ထားခဲ့ပြီးတော့မှနောက်ထပ် project တစ်ခုကိုရွှေ့သွားတယ်ဆိုတဲ့ဟာကကိုယ့်အတွက်ကတော့ရေတူတော့စေ့ဖြစ်တယ်ဒါပေမဲ့ကိုယ့်ဘဝတစ်လျှောက်လုံးအတွက်တော့နည်းနည်းအားနည်းချက်တွေဖြစ်သွားနိုင်တယ်ပေါ့နော်အဲအကြောင်းမို့ကိုအတစ်ပိုင်းနဲ့ပြန်ချိတ်ပါလို့ပဲပြောချင်ပါတယ်ပေါ့နော်နောက်တစ်ခုကကြတော့ဝန်ထမ်းတဦးမှာတဲ့ရသင့်ရထိုက်တဲ့ခွင့်ရေးအဖွဲ့အစည်းတိုင်းမှာချမှတ်ထားပေးမယ်တကယ်မလုပ်ဆိုင်တဲ့အပိုင်းတွေရှိတာကိုဘယ်လိုဖြေရှင်းသင့်လဲတဲ့ဆိုတော့အဲ့လိုရသင့်ရထိုက်တဲ့အပိုင်းဆိုတဲ့အခါမှာနှစ်ပိုင်းခွဲပြောရမှာပေါ့နော်ရသင့်ရထိုက်တဲ့အပိုင်းကဒီနိုင်ငံရဲ့ labor law အရာ minimum standard တွေရဲ့အောက်ကိုရော့နေလို့လားအဲ့ဒါဆိုရင်တော့ဥပဒေနဲ့ညီစွန်းသွားပြီဥပဒေချောင်းအရာကိုယ့်ရဲ့သက်ဆိုင်ရာမြို့နယ်labor ရုံးတွေမှာတော့တိုင်ကြားလို့ရပါတယ်နောက်ထပ်တစ်ချက်minimum standard တွေအောက်ကိုတော့မလျော့ဘူး labor law နဲ့ညီပေးထားတယ်ဒါပေမဲ့ခေတ်ကာလဈေးနှုန်းတွေနဲ့အညီတာမပေးတဲ့အခြေအနေမျိုးဆိုလို့ရှိရင်ကို့အနေနဲ့ကဒါကိုအတင်းကာရောသွားတောင်းဆိုလို့တော့မရတော့ဘူးပေါ့နော်မရတော့အဲ့တော့ကိုကဘာလုပ်ရမှာလဲဆိုတော့ကိုရီရဲ့အခက်အခဲပေါ့နော်ဘလို့တွေရင်ဆိုင်နေရတယ်ဘလို့တွေဖြေရှင်းနေရဒါကိုလူကြီးတွေသိအောင်ပြောပြပြီးတော့မှ
ငိမ့်ချက်နဲ့နီးနဲ့တောင်းဆိုမှာပဲရမှာပေါ့နော်အပြင်မှာသွားပြီးတော့မှတိုင်တော်ပြီးဖြည့်ရှင်းတဲ့နီးလန်းနေနေတော့ဖြည့်ရှင်းလို့မရပါဘူးပေါ့နော်အဲ့တော့ဘာဖြစ်လဲဆိုတော့ကိုရီးယားနေပြီးတော့မှပြောပြဖို့တော့လိုတယ်ကိုရီးယားအခက်ခဲတွေဖြစ်ပျက်နေတဲ့အခြေအနေတွေကိုကိုယ့်ရဲ့လူကြီးတွေကိုပြောပြပါပေါ့နော်တောင်းဆိုပါပေါ့နော်ငိမ့်ချမ်းသောနီးအားဖြစ်ပေါ့โอเคနောက်တစ်ခါကျတာဝန်ထမ်းဆောင်တဲ့အပိုင်းမတူတာကြောင့်ရရှိတဲ့ခွင့်ရေးလည်းမတူတာမျိုးဖြစ်တဲ့အခါမျိုးမှာဒန်းတူခွင့်ရေးရအောင်ဘယ်လိုဆောင်ရွက်သင့်တယ်လဲတဲ့ဒန်းတူခွင့်ရေးရတယ်ဆိုတဲ့အပေါ်မှာလေတစ်ခါကြလို့ရှိရင်သူကလေတချို့အလုပ်သဘောတဘာဝပေါ်တော့မူတည်တယ်ဒီမှာလည်းပြောထားပါတယ်မိခွန်းထဲမှာတည်းကပါထားပြီးသားတာဝန်ထမ်းဆောင်ရတဲ့အပိုင်းကလည်းမတူဘူးဆိုကြတဲ့ကအလုပ်ပို့လုပ်လို့ခွင့်ရေးပို့ရရတယ်အလုပ်ပို့လုပ်နေရလို့ခွင့်ရေးပို့ပေးနေရတဲ့အနေအထားမျိုးလည်းဖြစ်နိုင်တယ်လေဥပမာအလုပ်သဘောတဘာဝအရဆေးခဲတွေပါလေဆိုဆေး promoter တွေပါလေဆိုကြပါစို့နော်သူ့မှာလည်းဒီတိုင်းပဲလေ तू ကအခွင့်အရေးအများကြီးပိုရနေတယ်ပတ်စံပိုရနေတဲ့ဆေး promoter ဘာကြောင့်ပိုရတာလဲသူဆေးတာကတ်ကိုပိုဖြည့်ပြီးနေနေတာ哦နော်ဆိုတော့ तू ကအများကြီးပိုပြီးရောင်းရကောင်းတဲ့ तू က promotion sorry စနရတဲ့ရထိုက်တဲ့ခွင့်ရေးပိုရခြင်းရနေမှာပဲလေဒါကြောင့်မလို့တစ်ခါကျရင်ကြည်ရမှာတာဝန်ထမ်းဆောင်တာမတူတော့အနေအထားမျိုးမှာရပိုင်ခွင့်တွေမတူတာနော်နောက်ပြီးအခါကျတော့အခွင့်အလမ်းတွေမတူတာဒါတွေရှိနိုင်တယ်ဒါကိုယ့်ရဲ့အခါကျရင်ကိုယ့်ရဲ့ရွေးချယ်မှုနဲ့လည်းဆိုင်တယ်တချို့အလုပ်သဘောတဘာဝရဥပမာလေးတစ်ခုပဲပြောပြရင်ဆိုတော့ကိုဗစ်တော့ပေါ့နော်ကိုဗစ်တော့ဆိုရင်ဝန်ထမ်းအားလုံးက work from home လုပ်ရတယ်လေဒါပေမဲ့ work from home လုပ်ရတဲ့ဝန်ထမ်းအမျိုးအစားတစ်ခုရှိတယ်ဘာဖြစ်မလဲတော့မသိနော်ဘာဖြစ်လို့ရှိသမျှဝင်တဲ့အကုန်လုံးကအိမ်ကနေပဲလှုပ်ရတယ်ကိုဗစ်ကြောင့်မို့လို့လုံးဝရုံးမလာရဒါပေမဲ့ရုံးမှာမဖြစ်မနေရှိရမယ်လုံခြုံရေးကတော့ तू က work from home လုပ်လို့ဘလို့မှမရဘူးအဲ့ဒီအတွက် तू ကရုံးရဲ့လုံခြုံမှုကိုစောင့်ရှောက်ရတဲ့သူဖြစ်တဲ့အတွက်ရုံးမှာလာနေရမှာဖြစ်တယ်ဆိုတော့ तू ကရွေးချယ်မှုပဲလေငကိုတွေကဒီရွေးချယ်မှုကိုယ့်ရဲ့ရွေးချယ်မှုကလုံခြုံရေးကိုရွေးချယ်ထားတာဖြစ်တဲ့အတွက်ရုံးလုံခြုံမှုကကိုယ့်တာဝန်ဖြစ်သွားပြီเนาะဆိုတော့အဲ့အတွက်ရုံးမှာ तू ကရှိရမယ်အဲ့လိုပဲတစ်ခါကျရင်ကိုယ့်ရဲ့ရွေးချယ်မှုကကိုက admin ဖြစ်နေတယ်ကိုက HR ဖြစ်နေတယ်ရုံးပေါ်မှာနေအလုပ်လုပ်ရတယ်အဲကွန်ခန်းထဲမှာလုပ်ရတယ် fee stat တွေအနေနဲ့တွေးနိုင်တယ်ဟာသူတို့ကတော့ရုံးခန်းလေးမှာအဲကွန်လေးနဲ့နေရတယ်ငါတော့ fee ထဲမှာနေပူကျဲတဲကြီးမှာသွားနေရတယ်ဒါကကိုယ့်ရဲ့ရွေးချယ်မှုပဲကိုရွေးချယ်လိုက်တာဒီ background ဒီ professional life ကိုရွေးချယ်ထားတာဖြစ်တဲ့အတွက်သူနဲ့သက်ဆိုင်တဲ့တာဝန်ဝတ္တရားကိုလုပ်ရမှာဖြစ်တယ်လို့ရပိုင်ခွင့်တွေလုပ်ပိုင်ခွင့်တွေလည်းတူမှာမဟုတ်ဘူးအဲ့တော့အဲ့ဒီဝန်ထမ်းအနေနဲ့ကကြာ fee stat အနေနဲ့ကြာ fee ထဲသွားတယ်ဒေသန္တရဘုဟုတုတတွေရတယ် fee ထဲသွားခြင်းအဖြစ်ဥပါဒိုင်တွေရတယ်ပါရီယန်တွေရတယ်နောက်တခြားခွင့်လန်းတွေအများကြီးရတယ်ဥပမာ visibility တွေဆိုလို့ရှိရင်လည်းသူကပို့ပြီးတော့မှသူ့အတွက် fee ထဲသွားမှာမဟုတ်လို့သူ့ကိုsupport fee stat တွေကိုပို့ပြီးတော့မှပေးတာမျိုးတွေရှိတယ်ဒါကို operation stat တွေ support stat တွေအနေနဲ့ကကြတော့တခြားဒီ fee stat ရနေတဲ့ခွင့်လန်းတွေကိုရုံးထဲမှာထိုင်ပြီးလုပ်နေရတာဖြစ်တဲ့အတွက်မရဒန်းတူမရတာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်ဒါကြောင့်မလို့အဲ့ဒါကဒန်းတူခွင့်ရေးရဖို့ဆိုတဲ့ဟာတစ်ခါကျရင်ရှိတယ်သူလည်းရရမယ်တရားရမယ်ငါလည်းတရားရမယ်နေထားတရားမရနိုင်ဘူးဆိုရင်တော့ပြောလို့ရတယ်ဆွေးနွေးလို့ရတယ်ဒါပေမဲ့လုပ်ငန်းသဘောတဘာဝအရာရပိုင်ခွင့်မတူတဲ့အပေါ်မှာလောက်ရတဲ့လုံမတူလို့ရပိုင်ခွင့်မတူဘူးဆိုပြီးတော့တစ်ခါလည်းသတ်မှတ်ထားတဲ့နေရာမှာတော့ကိုဘာမှပြောလို့တော့မရဘူးပေါ့နော်ဒါလေးတစ်ခုရှိပါတယ်အဲ့တော့ကိုအလုပ်ပြီးပေမဲ့တခြားဝန်ထမ်းကိုကြည့်ပြီးငဲ့ပြီးနေရတဲ့အချိန်တွေကိုဘယ်လိုစီမံဆောင်ရွက်သင့်တယ်လဲတဲ့အဲ့ဒီဟာရဲ့မိကွန်းရဲ့ဟာတော့အရင်ကြီးတော့နေမသိဘူးပေါ့နော်ထက်ဝင်သိဖို့တော့လိုအပ်တယ်ဒါဘယ်လိုအခြေအနေမျိုးကိုပြောချင်တာလဲပေါ့နော်အကျဉ်းမြင့်ရတော့ပြောရမယ်ဆိုရင်ကိုကအလုပ်ပြီးတယ်မပြန်သေးတာလားမပြန်သေးပဲတခြားဝန်ထမ်းကိုကြည့်ပြီးငဲ့ပြီးနေရတဲ့အခါမှာတဲ့ဘယ်လိုစီမံဆောင်ရွက်သင့်တယ်လဲဆိုတော့အဲ့ဆိုရင်အဲ့တခြားဝန်ထမ်းကမပြီးဘူးဆိုတာဘာလို့မပြီးတာလဲပေါ့နော်သူတကယ်မလုတ်တက်လို့မပြီးတာလားမလုတ်တက်ဘူးဆိုသူ့ကိုလုတ်တက်အောင်သင်ပေးဖို့လိုအပ်တယ်ပေါ့နော်ဒါမှမဟုတ် तू ကလုတ်သူ့မှာတက်ရောက်ထဲမှာအလုပ်တွေအများကြီးပုံနေတာလားအဲ့ဒါဆိုရင်အလုပ်တွေကိုတခြားဝန်ထမ်းတွေနဲ့မျှဝေပေးဖို့လိုအပ်တယ်ပေါ့နော်အဲ့ဆိုအဲ့အလုပ်မပြီးနေတာဘာကြောင့်လဲဆိုတဲ့အကြောင်းရင်းကိုရှာဖွေဖော်ထုတ်ဖို့အတွက်လိုအပ်ပါတယ်ပေါ့နော်ပြီးတော့မှသူနဲ့သက်ဆိုင်တဲ့ဖြည့်ရှင်းနည်းကတော့ပုံစံကတော့ကွာသွားမှာဖြစ်ပါတယ်နောက်တစ်ခုကဝန်ထမ်းခွင့်ရေးတွေတဲ့လိုက်နာရမယ့်စည်းကမ်းတွေနဲ့တဲ့အဖွဲ့အစည်းတစ်ခုမှာရှိရမယ့် ethic တွေ rules တွေကိုသိပြရစေရှေ့မှာတော့စည်းကမ်းတွေအများကြီးတော့ပြောတော့ပြီပေါ့နော် ethic ပိုင်းဆိုင်ရာကြတော့ပြောရတာနည်းနည်းခက်တယ်ဘာလို့ဆိုတော့လူကျင့်ဝတ်နဲ့ဆိုင်တဲ့အရာတွေဆိုတော့တစ်ခါကြလို့ရှိရင်လေကိုမှန်တယ်ထင်လို့လုပ်တဲ့အရာပေါ့နော်ရှေ့ကဒီမေခွန်းနံပါတ်6လို့ပေါ့6လပိုင်းမှာလည်းလုံးပြုတ်မှာမပြုတ်ချင်ဘူးလေကိုရဲ့စာဝင်တွေကိုမိသားစုစာဝင်တွေရှိတယ်
နော်အဲ့တော့ဒါမှားလားဆိုမမှားဘူးအလုတ်ကရကိုယ့်ရဲ့စိတ်ချရတဲ့အလုပ်တခုကိုလိုချင်တာပဲဒါပေမဲ့တခြားအသစ်နဲ့တော့ပြန်ပြီးတော့ချိန်ညှိလိုက်တဲ့အခါကျတော့မလုတ်သင့်ဘူးဆိုတဲ့အဖြေကပြန်ထွက်လာတယ်ပေါ့နော်အဲ့ကြောင့်မို့အသစ်ကတော့ပြောရမယ်ဆိုအရင်ကြေပြန်တယ်ပြောရမယ့်အရာတွေကတော့အများကြီးဖြစ်တယ်ပေါ့နော်ဆိုတော့စီမင်းစည်းကမ်းပိုင်းကတော့ရှေ့မှာလည်းပြောခဲ့ပါတယ်ပေါ့လေအဲ့တော့အခုတွေးကြုံနေရတဲ့စစ်မှုထမ်းကောက်ယူခြင်းမှာတဲ့ဝန်ထမ်းတွေကြုံလာရင်ဘယ်လိုဖြေရှင်းသင့်လဲနောက်ပိုင်းကိစ္စရောဘယ်လိုပံ့ပိုးပေးနိုင်လဲတဲ့အဲ့ဒါလေးလက်ရှိဒီမြန်မာနိုင်ငံရဲ့ဥပဒေအရတော့သူကဘာလဲဆိုတော့ဥပမာသူ့ကိုဒီစစ်မှုထမ်းဖို့အတွက်သူကတာဝန်ကြပြီဆိုကြပါစို့မေလ15ရက်နေ့ဆိုလို့ရှိရင်မေလ15ရက်နေ့အထိလစာပေးရမယ်အပြင်နောက်ထပ်လစာတစ်လစာပါထပ်ပေးရမယ်ဒါအဲ့ဒီဝန်ထမ်းကိုဝန်ထမ်းနဲ့ဝန်ထမ်းမိသားစုကိုထောက်ပံ့ပေးရတဲ့သဘောပဲပေါ့နော်15ရက်နေ့အထိလစာလည်းပေးရမယ်နောက်ထပ် plus 1 month salary ထပ်ပေးရမယ်အဲ့ဒီဟာအပြင်ကို तू ကလုံးဟိုမှာစစ်မှုထမ်းနေတဲ့ကာလတစ်နှစ်လား2နှစ်လား3နှစ်လားအဲ့ကာလတော့အလုပ်ရှင်မှာတာဝန်ဝတ္တရားဘာမှမရှိဘူးဒါပေမဲ့ဘာဖြစ်လဲဆို तू စစ်မှုထမ်းပြီးပြန်လာတဲ့အခါကျရင်သူ့ကိုအလုပ်ပြန်ခန့်ပေးဖို့အတွက်တော့လုပ်ရှင်မှာတာဝန်ရှိတယ်ဒါပေမဲ့အဲ့ဒီအချိန်မှာအဲ့အလုပ်ကလစ်လက်နေလားမလစ်လက်ဘူးလားဘယ်လိုပုံစံမျိုးပြန်ခန့်ပေးရမလဲဆိုတော့ဟာတွေကတော့နောက်ဆက်တွဲတွေအများကြီးဖြစ်သွားပြီပေါ့နော်ဆိုတော့အလုပ်ကနေမနာခင်စစ်မှုမထမ်းခင်မှာလစာတစ်လစာပေးရမယ်တာဝန်ရှိတယ်စစ်မှုထမ်းပြီးပြန်လာရင်သူနဲ့သူမစစ်မှုမထမ်းခင်ကရခဲ့တဲ့ယာဒူးနဲ့ပေါ့နော်နင်းပေါ့ level ညီတဲ့ယာဒူးတစ်ခုခုနဲ့အလုပ်ပြန်ခန့်ပေးရမယ်တာဝန်လည်းရှိနေပါတယ်ပေါ့နော်စစ်မှုထမ်းနေစဉ်ကာလအတွက်ကိုတော့အဖွဲ့အစည်းဘက်ကအလုပ်ရှင်ဘက်ကဘာမှတာဝန်ဝတ္တရားမရှိပါဘူးပေါ့နော်ခေဒါလေးပြီးတဲ့အခါကျတော့နောက်ဆုံး slide လေးဖြစ်မယ်နဲ့တူပါတယ်ဒါလေးကခေဟုတ်တယ်နော်ဒါလေးပြောပြပေးပါမယ်ဆိုတော့အချိန်ကတော့17မိနစ်ပဲကြာမှာတော့တယ်เนาะကျေးဇူးတက်နိုင်သမျှတော့ဟိုဟာမိကုန်းလေးတွေညောင်ပြောသွားပါမယ်ကိုကဘာတွေချိုးပေါက်ခံနေရတာလဲကိုယ့်ရဲ့လက်အောင်ငယ်သားတွေဘာတွေချိုးပေါက်မိနေလဲဆိုတော့ရှေ့မှာပြောသွားတဲ့စကားတွေအရတော့တိသွားအနည်းနဲ့အများပေါ့နော်တိသွားမယ်လို့တော့ထင်ပါတယ်နောက်ရိုးရိုးကုမ္ပဏီနဲ့ကွဲပြားတဲ့ကာချာအဲ့ကာချာအကြောင်းကိုနောက်မှာ slide ကလေးနည်းနည်းထပ်ပြင်ထားတယ်ကာချာဆိုတာအထက်လေ NGO တွေဟိုပါပေါ့နော်နည်းနည်းလေးမတူတဲ့ပေးနေတဲ့ benefit လေးတွေအကြောင်းပြောပြသွားပါမယ်ပေါ့။နောက်ကြ NGO လုပ်တွေမှာလုပ်ဖို့ဘာတွေလိုအပ်နိုင်လဲတဲ့လက်ရှိမြန်မာနိုင်ငံရဲ့မှာ NGO လုပ်တွေမှာဘာအခွင့်အရေးတွေရှိမလဲအဲ့အခွင့်အရေးတွေအကြောင်းလေးနည်းနည်းလေးပြောပြသွားမယ်။နောက်ဝန်ထမ်းရပိုင်ခွင့်တွေအပြည့်အဝမရတဲ့အခါဘယ်လိုတိုင်ကြားလို့ရလဲဆိုတော့ရှေ့မှာပြောခဲ့တဲ့အတိုင်းပဲကိုမျိုးနယ်ရဲ့ပေါ့နော်အလုပ်တည်ရှိရာပေါ့တည်ရှိရာမျိုးနယ်ရဲ့မျိုးနယ်လေပါရုံးမှာတော့တိုင်လို့ရပါတယ်ဝန်ထမ်းအခွင့်အရေးတွေကဘာတွေလဲတဲ့အများကြီးရှေ့မှာပြောသွားပါပြီအကြီးအကဲတွေမှားနေရင်တောင်ကိုရီးယားပြန်ပြောရင်ခွင့်ရေးချိုးဖောက်ရရောက်သလားဆိုတော့အဲ့ဒါလည်းရှေ့ကဥပမာလေးတစ်ခုပြောခဲ့တယ်နော်ကိုရီးယားပြဿနာတစ်ခုကိုဖြေရှင်းတာမှားတာသူမှားတာလေဒါပေမဲ့အဲ့ဒီမှာကိုရီငယ်စင်ခါကဒေါ်နဲ့မောနဲ့ဆန္ဒပြောတဲ့ဟိုစက်ယုံမှာအလုံးမလုံးဖဲနဲ့စက်ယုံလုံးအပြင်ထွက်ပြီးဆန္ဒပြတဲ့ဟာကိုရီမှားတာအဲ့ဒါအလုပ်ရှင်မမှားကိုရီမှားခဲ့တာပေါ့နော်ဒါတွေလည်းရှိနိုင်တယ်အဲ့ကြောင့်လို့ခိုင်ကြရင်ကြည့်ရသူမှားလားကိုမှားလားကိုကတော့ငယ်စဉ်ချိန်ကတော့ကိုမသိခဲ့ကြတော့ကိုပဲအမြဲတမ်းမှန်နေတာပဲဒါပေမဲ့တကယ်ကိစ္စတွေဖြစ်ပျက်ပြီးသွားမှာဘယ်အချိန်မှာဘာတွေမှားခဲ့လဲဆိုတဲ့ဟာပြန်မြင်အောင်ခဲ့ရတာပေါ့နော်ဒါကြောင့်မလို့သူ့ကိုပြန်ပြောလို့ဆိုတာတဲ့ခွန်းတုတ်ပြန်ပြောရတယ်ဆိုတဲ့ဟာတဲ့ အကျိုးတင်အကြောင်းတင်ရှင်းပြလို့တော့ရတယ်ပေါ့နော်ဆိုတော့အိမ်ကတူရအောင်မှတစ်ခါကြရင်ပြောတယ်တီတီတို့ကဗာလဲရှင်းပြနေတာနဲ့တီတီတို့ကိုအကျိုးတင်အကြောင်းတင်ရှင်းပြနေတာနဲ့ခံပြောနေတာကိုတီတီတို့မခွဲခြားတတ်ဘူးတဲ့ဆိုတော့အဲ့ဒါလေးတွေပေါ့နော်တစ်ချက်ခါကြရင်ကိုရီးယားကြည့်ရမှာပေါ့ပြန်ခံပြောမိနေသလားအကြီးကဲကိုသွားပြီးတော့ပေါ့နော်ဒါမှမဟုတ်အကျိုးတင်ကြောင်းတင်လေးရှင်းပြတဲ့အနေထားတော့ရပါတယ်ပေါ့နော်ပြန်ခံပြောတယ်ဆိုရင်တော့တိတ်မကောင်းပေါ့လေဒါတစ်ခုရှိတယ်နောက်တစ်ခုကဝန်ထမ်းရဲ့လစာဘယ်လောက်ရမယ်တိတိနဲ့မရခဲ့ရင်တဲ့ဝန်ထမ်းခွင့်ရေးချိုးဖောက်ရရောက်သလားဒါကတော့ချိုးဖောက်ရပါတယ်ငကိုတွေကဒီဝန်ထမ်းကိုလစာတလောက်ခန့်မှပေးပါမယ်ဆိုပြီးတော့မှစာချုပ်စာတမ်းနဲ့လောက်ခန့်ထားပြီးတော့အဲ့တိုင်းမပေးဘူးဆိုရင်တော့လုံးရှင်ဘက်ကအပြစ်ဖြစ်ပါတယ်ဝန်ထမ်းချင်းချင်းထဲမှာအမှားလုပ်ပြီးတာတွေ့ရင်အမှားလုပ်တဲ့လူကိုဓာတ်ရိုက်သွားမပြောသင့်ပါဘူးပေါ့နော်ကိုယ့်ရဲ့အထက်လူကြီးကတော့၎င်းကိုယ့်ရဲ့အဖွဲ့အစည်းရဲ့ HR ကတော့၎င်းဖြည့်ရှင်းတာအကောင်းဆုံးဖြစ်ပါတယ်လို့နော်ဟုတ်ပါပြီဟို recent လေးလောက်ထားတာတွေ့လိုက်ပါတယ်ဟုတ်ဆရာလားဆရာမလားမသိဘူးပြောပါရှင်ဟယ်လိုဟုတ် recent လောက်ထားတဲ့ဟုတ်ဆရာလားဆရာမလားမသိဘူးဗာလေးများပြောမလဲမသိဘူးเนาะကဲရွေးလေမိုက်ကဟိုပါပေါ့နော်အဆင်မပြေဘူးဆိုလို့ရှိရင်စာရိုက်လို့ရပါတယ်ပေါ့နော်
ကျောင်းမျိုးကျောင်းနိုင်တဲ့ဒါပြောပြီးသွားပြီနောက်ထပ်ဘာလေးတွေရှိသေးလဲမသိဒီထက်ကစာလေးတွေကိုတစ်ချက်ပြန်ကြည့်ပါမယ်ပေါ့နော် operation team ကတဲ့ officer ကဝန်ထမ်းခွင့်ယူရင်တဲ့ HO operation or program ကိုလွှဲရမှာလားကဲလွှဲရမယ်ဆိုရင် officer ချင်းချင်းလွှဲရတာလားတော့မဟုတ်တဲ့ PA ကိုလွှဲရတာအဲ့ဒါလေကိုယ့်ရဲ့အဖွဲ့အစည်းရဲ့ဟိုဟာစီမင်းစည်းကမ်းနဲ့ပဲဆိုင်တယ်ကိုယ့်အဖွဲ့အစည်းထဲမှာခါကြရင်အဲ့တချို့ကလေ JD ထဲမှာတခါတည်းပါထားပြီးသား JD ထဲမှာတခါတည်းပါထားပြီးသားဘာလေးပါထားလဲဆိုတော့လေသူ့ရဲ့ပေါ့နော်တယောက်မရှိရင်ဘသူကအဆိုင်ယူထားရမယ်ဆိုတဲ့ဟာ JD မှာတခါလေးရေးထားရှိတယ်ကိုရီဆိုရင်တော့ HR တယောက် admin တယောက်ပဲရှိတာအဲ့တော့လေဘာလုပ်ရလဲဆိုတော့ကိုယ့်ရဲ့ JD ထဲမှာဘာလဲဆို admin ခွင့်ယူရင်ကိုယ့်ကိုလွှဲရမယ်ဆိုတဲ့ဟာမျိုးတခါလေ JD ထဲမှာရေးထားတယ် admin ရဲ့ JD ထဲမှာလည်းဘာရေးထားလဲဆိုတော့ HR ခွင့်ယူရင် HR ရဲ့တာဝန်ဝတ္တရားတွေကို admin ကယူထားပါမယ်ဆိုပြီးတော့မှ JD ထဲမှာတခါလေရေးထားတာဖြစ်ပါတယ်ပေါ့နော်ဆရာတို့ဆရာမတို့လည်းအဲ့လိုမျိုးကိုယ့်ရဲ့အဖွဲ့အစည်းမှာတခါလေရှင်းရှင်းလင်းလင်းရေးထားတယ်ဆိုရင်တော့အဆင်ပြေမှာဖြစ်ပါတယ်ပေါ့နော်โอเคအချိန်ရတော့9မိနစ်ပဲကြာမှာတော့တယ်ဒါလေးကိုဆက်ပြီးတော့သွားလိုက်ပါမယ်ပေါ့နော်နောက်တစ်ခုက admin ကောင်းတယောက်ဖြစ်ဖို့တဲ့ကိုယ်ဘယ်လိုစိတ်မွေးယူရမလဲဘာစကေးတွေတက်ထားတင်တယ်လဲတဲ့ဆိုတော့လေအဲ့ဒါအချိန်တိုင်းတာရအသေးစိတ်တော့မပြောတော့ပါဘူးပေါ့နော်အကယ်၍အသေးစိတ်သိချင်တယ်ဆိုတော့ admin HR အတန်းရှိပါတယ်ပေါ့နော်မနေ့ပြန်စပြီးတနင်္လာနေ့စဖွင့်ပါပြီလား join လို့ရပါတယ်လို့ဒါလေးကတော့ marketing စင်းတာပေါ့နော်အဲဆိုတော့ brief အရာပြောမယ်ဆိုရင်လေ admin တွေကလေဘာစိတ်မွေးရမလဲဆိုတော့လေ तू ကအိမ်တအိမ်ရဲ့အိမ်မှာမိခင်တယောက်လိုပဲတလားအိမ်ရဲ့အသေးစိတ်ပေါ့နော်ဆန်စီဆေးစားရေရတောက်ရေရအစ toilet ထဲမှာသုံးဖို့ tissue ကအစလက်ဆေးစက်ပြားအစအကုန်လုံးသူကပူဝပင်ရတယ်ဝယ်ရချမ်းရတယ်နော်အကုန်လုံးဝန်ထမ်းတွေအတွက်ဒီပစ္စည်းတွေအကုန်အလုံးလောက်ရှိဖို့ဝန်ထမ်းတွေကျန်းမာရေးနဲ့ညီညွတ်တဲ့ပေါ့နော်အစားအသောက်စားဖို့အတွက် kitchen မိဖို့ကြောင်လဲဟိုနေတန့်ရှင်းနေအောင်ထားဖို့အတွက်ကိုက cleaner ကိုစီမံခန့်ခွဲပေးရတယ်เนาะဆက်စရရဝန်ထမ်းတွေရဲ့စားရေးတောက်ရေးပေါ့နော်သွားရေးလာရေးဘာလို့ဆိုဝန်ထမ်းတွေခီးသွားဖို့အတွက်စီစဉ်ပေးရတာတွေရှိတယ်ဒါကြောင့်ပြောရရင်လေသူကလေစိတ်ရင်းစေတနာအပြည့်ထားပြီးလုပ်ပြီးကုသိုလ်ရမ်းရတဲ့အလုပ်ဖြစ်တယ်ဒါပေမဲ့ဘာဖြစ်တယ်ခါကျရင်စိတ်ပင်ပန်းတတ်တယ်တေးဖွဲလေးရစအကုန်လိုက်လောက်ရတယ်ရုံတွင်းရောရုံပြင်ရောပေါ့နော်ဒါ premises ပေါ့သူက premises ဆိုရုံရဲ့ pro တွင်းကိုပါလိုက်စီမံခန့်ခွဲရတာတွေဖြစ်တယ်အသေးစိတ်လုပ်ပေးရတယ်စေတနာပြည့်ထားပေးရတယ်ဝန်ထမ်းတွေခီးတွေသွားဖို့အတွက်လုပ်ပေးရတယ်ဒါပေမဲ့ကိုယ်တိုင်ရဲ့ကြာတိတ်ခီးမသွားကိုယ့်ရဲ့လုပ်ငန်းသဘောတဘာဝရာလေအဲ့အတွက်ကိုကပါလဲဆိုတော့အမြဲတမ်းကိုယ့်ရဲ့ဝန်ထမ်းတွေအဆင်ပြေအောင်လို့အသေးစိတ်လိုက်စီစဉ်ပေးမယ်ဥမာ meeting တွေပါဒီမှာဆို training တွေမှာစားတောက်တွေစီစဉ်ပေးတာအစသူတို့စားကောင်းတောက်ဖွယ်စားဖို့အတွက်ကိုကစေတနာထားပြီးစီစဉ်ပေးရတယ်ဒါပေမဲ့ကိုစားချင်မှစားရမယ်အဲ့ဒါမျိုးတွေရှိတယ်ဆိုတော့အဲ့လိုပဲသူများခီးတော့ဖို့စီစဉ်ပေးရတယ်ကိုကတော့မသွားရအောင်ဒါလေးတွေကိုကိုကစိတ်ထားတတ်ရတယ်ပေါ့နော် balance လုပ်တတ်ရတယ်ကိုတာဝန်ဝတ္တရားအရာသူများကိုပဲ support ပေးနေရတဲ့တာဝန်ဖြစ်တယ်ပေါ့နော်ဆိုတော့ supporting role မှာရှိနေတဲ့သူဖြစ်ပါတယ်လို့နောက်တစ်ခါကျထိုင်းဘက်မှာရှိတဲ့ NGO လောက်ကင်ခွင့်လန်းများအကြောင်းကိုတဲ့ဒီတခက်ရဲ့ founder လေး Sima Teresa လေးပြောထားတဲ့ Sima Teresa ပြောထားတဲ့ video file လေး YouTube မှာတင်ပေးထားမယ်ထင်တယ်เนาะဒါဟိုနင်းပြမသိဘူးဆိုလို့ရှိရင်လေ Sima Grace တို့မေးပါပေါ့เนาะတခက်ရဲ့ page မှာသွားမေးလို့ရပါတယ်အဲ့ဒီမှာပြောထားတာတွေရှိတယ်ဆိုတော့နောက်အိမ်ကလုပ်လို့ရတဲ့ NGO လောက်ကင်ခွင့်လန်းတွေအကြောင်းနဲ့ဆိုတော့ဒါတွေကတော့နည်းနည်းလေးပေါ့เนาะလုပ်ငန်းသဘောတဘာဝကတော့မတူတချို့ support staff တော်တော်များများ admin HR finance logistics တော်တော်များများရုံးမှလုပ်ရတာများတယ် program သမားတွေကတော့အိမ်ကနေလုပ်လို့ရတာရှိတတ်တယ်ပေါ့နော်ဒါပေမဲ့ fee ထဲသွားတဲ့သဘောလုပ်ငန်းသဘောတဘာဝရှိတဲ့သူတွေဆိုရင်တော့အိမ်မှာလုပ်လို့မရဘူး fee ထဲထိသွားရတာမျိုးတွေလည်းရှိတယ်ဆိုတော့ကိုကအဲ့လိုမျိုးအလုပ်ကိုတော့ရွေးဖို့အတွက်သူကချွင်းချက်တော့ဖြစ်သွားပြီပေါ့နော်နောက်တစ်ခုက NGO အသက်30ကျော်မှာစလုပ်မယ်ဆိုဘာတွေပြင်ဆင်ထားတင်လဲရှင်တဲ့အဲ့ဒီအတွက်လည်းလေလောလောဆယ် NGO လုပ်တွေကိုမဝင်ရသေးဘူးဆိုလဲစိတ်တက်မကြပါနဲ့ပေါ့နော်ကိုတိုင်းဆိုရင်လည်းအသက်30 29ပြည့်ပြီးတက်30ကြာမှပဲ NGO စဝင်တာပေါ့နော်စဝင်တာ NGO ရဲ့အလုပ်ကိုစလုပ်တာအဓိကတော့ NGO တွေမှာတော့ပြောမယ်ဆိုတော့သူက report ရေးရတဲ့အပိုင်းတွေလည်းအများကြီးရှိတယ်နိုင်ငံသားတွေနဲ့အလုပ်တွဲလုပ်ရတာဖြစ်တယ် language ပိုင်းကိုအရေးကြီးပါတယ်ပေါ့နော်အင်္ဂလိပ်စာကိုကောင်းကောင်းလေးသင်ယူထားပါ NGO ရဲ့သဘောတဘာဝတွေသိချင်သွားပြီးတော့လည်းလေ့လာလို့ရတယ်ဒီသူ့ရဲ့အဖွဲ့အစည်းတွေရဲ့ website တွေရှိတယ် World Vision ဆို World Vision စစ်တဲ့ children ဆိုစစ်တဲ့ children အဲ့ website တွေမှာသူတို့ရဲ့ဘာတွေလုပ်နေတာလဲ
ဘာညာသူတို့ရဲ့လုပ်ငန်းစဉ်တွေကဘာတွေလဲဘယ်နေရာတွေမှာလုပ်နေတာလဲသူတို့ policy တွေကအစအဲ့မှာ website တွေမှာလိုက်ပြီးတော့လေ့လာလို့ရပါတယ်လို့ဝန်ထမ်းတယောက်ကတဲ့အလုပ်လဲရမ်းစူးစမ်းတယ်စနေနေ့တွေလှုပ်စင်းတယ်ညဘက်ဆိုလဲအလုပ်တွေချိန်ဖို့လုပ်တယ်ဒါပေမဲ့တဲ့တရက်တော့တဲ့လှုပ်ရှင်ကတဲ့ဆက်ပြီးဖတ်လို့မရဘူးဖြစ်နေလှုပ်ရှင်ရတဲ့အကြောင်းပြချက်မရှိအလုပ်ထွက်ဖို့အတွက်တခြားဝန်ထမ်းတွေဒါတဲ့တရားဝင်ရလားရှင်တဲ့ဆိုတော့လေတစ်ခါကျရင်လေ तू ကဘာရှိတာလဲဆိုတော့လေအလုပ်ကြိုးစားတာလေအလုပ်ကြိုးစားတာအရန်သဘောကျပါတယ်ကိုတိုင်းနဲ့ငငယ်အရန်ဟွာဖြစ်တဲ့ချိန်ကလေအတွေ့အကြုံတွေအရန်နဲခဲ့သေးတဲ့ချိန်ကအလုပ်တွေအိမ်မြဲတမ်းတည်ရတယ်အမြဲတမ်းတည်ရတယ်ကိုယ်စိတ်ထဲမှာကိုလုပ်ရန်ကြိုးစားတယ်ဖွဲ့စည်းပေါ်ရန်ကြည့်တယ်လို့ထင်ခဲ့တယ်ပေါ့နော်ဒါပေမဲ့ဘာလဲဆိုကိုယ့်ရဲ့အလုပ်မကျွမ်းကျင်မှုကြောင့်ကိုကအလုပ်တွေကိုအိမ်တည်နေရတယ်ဆိုတာကိုနောက်ပိုင်းမှာသဘောပေါက်လာတယ်ဘာလို့ဆိုအဲ့အကြောင်းပြောမယ်ဆို तू ကဘာကိုပြောရမလဲဆို hard working နဲ့ smart working ပေါ့နော်ဝန်ထမ်းတယောက်အနေနဲ့အလုပ်လုပ်တာအလုပ်ကြိုးစားတာလည်းကြိုးစားတာပဲဒါပေမဲ့ smart ဖြစ်ရမယ်အလုပ်ချိန်တွင်းထဲမှာအလုပ်ကိုပြီးပြတ်အောင်ဖြတ်နိုင်ဖို့အတွက် skill သူမှာရှိရမယ်ပေါ့နော်ဆိုတော့အလုပ်ဖတ်ဖို့အတွက်တခြားဝန်ထမ်းတွေမသိအောင်ခေါ်ပြောတယ်ဆိုခေါ်ပြောရတဲ့အကြောင်းရင်းကဘာလဲဆိုတဲ့ပုံမှာတော့မူတည်ပါမယ်ပေါ့နော်အဲ့လိုခေါ်ပြောပြီးတော့မှအလုပ်ကိုထွက်ခိုင်းနေဆိုကြတဲ့ကအားနည်းချက်တစ်ခုခုရှိလို့လားအဆင်မပြေတဲ့ဟာတစ်ခုခုရှိလို့လားအဲ့ဒါလေးကိုပြန်လဲသုံးသပ်ဖို့တော့လိုပါတယ်ပေါ့နော်ပြောချင်တာကကြတော့အကြောင်းအခက်ခဲတစုံတရာရှိနေသည့်တိုင်အောင်တော့မှအလုပ်ကနေမထုတ်ပဲပဲနဲ့ကိုယ့်ကိုဂုံတိတ်ခါရှိစွာနဲ့ resign တင်ပြီးထွက်သွားလိုက်ရင်ပိုကောင်းမလားဆိုတဲ့ပုံစံမျိုးနဲ့များဆွေးနွေးတာလားပေါ့နော်ဒါလေးကတော့အတွင်းကြကြမသိတဲ့အတွက်ပြောဖို့တော့ခက်ပါတယ်ပေါ့နော်ဆိုတော့ तू ကတော့ဒါကအကြောင်းအရာပေါ့ဘယ်အကြောင်းအရာကြောင့်အလုပ်ထွက်ခိုင်းတာလဲအဲ့ဒါလေးကိုသေချာခင်ခင်မာမာသိရတယ်ဆိုရင်တော့ပြောရတာပိုလွယ်တယ်ပေါ့နော်โอเคဒါလေးတစ်ခုရှိတယ်တရားဝင်လားမဝင်လားဆိုတာရှေ့မှာပြောခဲ့တဲ့အတိုင်းပဲပေါ့နော်သူကဘလို့အကြောင်းရင်းလဲအကြောင်းရင်းခိုင်မှာရှိလားမရှိလားဆိုတဲ့ပေါ်တော့မူတည်ပါလိမ့်မယ်လို့နောက်တစ်ခုကကြပါတော့ဝန်ထမ်းရဲ့အခွင့်အရေးအလုပ်ချိန် benefit တွေရဲ့ရှေ့မှာပြောသွားပြီးသားဖြစ်ပါတယ်ပေါ့နော်ဆိုတော့ NGO အကြောင်းလေးနည်းနည်းလေးထပ်ပြောမယ်ပေါ့နော်1 မိနစ်ပဲကျန်တော့တယ်ဆိုတော့လေဟို time နဲ့ပတ်သက်တဲ့ဟာတော့ပြောဖို့တော့မမီတော့ဘူးပေါ့နော်အဲ့ဒါလေးဆိုတော့ဆရာတို့ဆရာမတို့လည်းနားကျင်နေပြီထင်တယ်ပေါ့နော်အဲ့ဒီအတွက်ပြောဖို့အချိန်မရလိုက်တာလေးကိုတော့ sorry ပါလို့ဒီ NGO နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုရှေ့မှာမေးထားတာဖြစ်တဲ့အတွက်လေ NGO တွေမှာလေတခြားအပြင်ကအလုပ်တွေတဲ့ပို့ပြီးတော့အများစုအားတာတာပါလဲဆိုတော့ health insurance life insurance ဒါဒီဘိုင်းတွေမှာအားတာတယ်ကုမ္ပဏီတွေတော်တော်များများစိတ်ုံလို့ယုံတွေမှာဝန်ထမ်းတွေအတွက်ဝန်ထမ်းမိသားစုတွေအတွက်လုပ်မပေးထားပါဘူးပေါ့နော်ဒီ NGO တွေဘက်မှာတော့ health insurance တွေ life insurance တွေဝယ်ပေးတာတွေရှိတယ်အဲ့ဒီမှာမြန်မြန်လေးပြောသွားပါမယ်ပေါ့နော် plan တွေဆိုလို့ရှိရင်လည်း in house plan အဖွဲ့အစည်းအတွင်းထဲမှာပဲပေးတာရှိတယ် insurance package တွေကို local အဖွဲ့တွေက local insurance company တွေကဝယ်ပေးတာရှိတယ် international company တွေကဝယ်ပေးတာရှိတယ်နောက်တစ်ခါကျ eligible ဖြစ်တယ်ဘယ်သူတွေ eligible ဖြစ်တယ်တချို့အဖွဲ့တွေမှာဝန်ထမ်းတွေရတယ်တချို့အဖွဲ့တွေမှာ first degree related ရတယ် first degree related မှာတချို့က spouse နဲ့ children ပေါ့နော်အိမ်တော်ဘက်နဲ့ကလေးပဲပေးတယ်တချို့ကမိဘကိုပါထပ်ပေးတယ်တချို့အဖွဲ့မှာမိဘအပြင်ပေါ့နော် sibling မွေးချင်းတွေကိုပါအာမခံတွေစီစဉ်ပေးတာမျိုးတွေရှိပါတယ်ပေါ့နော်ကျမကြီးနဲ့ပတ်သက်ပြီးတော့မှအထောက်ပံ့နေပေးတာတွေရှိပါတယ်လို့โอเคအဲ့ဒါတွေကတခြားကုမ္ပဏီတွေမှာမရတဲ့ကိစ္စပေါ့နော်နောက်တစ်ခုကကြတော့ဗာလဲဆိုတော့ housing တို့တချို့နယ်တွေဘာတွေမှာလုပ်ရတယ်ဆိုရင် housing စီစဉ်ပေးတာရှိတယ် housing သို့မဟုတ် allowance ပေါ့နော်အိမ်စီမံအိမ်နေဖို့အတွက်အဆောင်တွေစီမံပေးတာသို့မဟုတ်ပေါ့နော်housing allowance တွေပေးတာရှိတယ် housing allowance ကိုမှတချို့အဖွဲ့တွေကဘယ်လိုပေးလဲဆိုတော့မိသားစု single stay ပေါ့နော်တယောက်တည်းအတွက်ကိုပေးတာရှိတယ်ကြော့ကြမိသားစုအတွက်ပါပေါ့နော်တယောက်တည်းနေတဲ့ဝန်ထမ်းအတွက်ဆိုရင်ပတ်စံနည်းနည်းနေတယ်မိသားစုပါခေါ်လာတဲ့သူတွေအတွက်ဆိုမိသားစုပါငှားလို့ရအောင်အင်ကြီးကြီးငှားလို့ရအောင်ပတ်စံဟိုနေ housing allowance ကိုပို့ပြီးထောက်ပံ့ပေးတာမျိုးတွေရှိတယ်ဒါတွေကတော့အပြင်တခြားနေရာတွေမှာတိတ်မရှိတတ်ဘူးပေါ့နော်နောက်တစ်ခုအနေနဲ့ဒီ NGO တွေမှာဆိုဗာလေးတွေထပ်ပြီးတော့ပေးတတ်လဲဆိုတော့ဥမာတနေရာနေတနေရာရွှေ့ပြောင်းလုပ်ဖို့လိုအပ်တဲ့နေရာမျိုးမှာဆို relocation allowance တို့နောက် education allowance ပေါ့နော်ကျောင်းတွေပါတက်ဖို့ diploma တွေတက်ဖို့ master တွေတက်ဖို့အထောက်ပံ့နေပေးတာမျိုးတွေရှိတယ်နောက်ဒီဘက်မှာခေါ်ဝေါ်လေးက cost of living allowance ပေါ့နော်ကိုလာလို့ခေါ်တယ်ဒါလေးကအရန်ဈေးစကားတွေအရန်ကြီးလာတဲ့အချိန်မျိုးမှာဆိုဝန်ထမ်းတွေအတွက်ကြက်ဥဝယ်စားဖို့တို့နွားနိုးဝယ်တောက်ဖို့တို့စသဖြင့်တို့ခေါင်းစဉ်မျိုးစုံနဲ့ပေါ့နော်ဆေးဝါးတွေဝယ်ဖို့တို့ကိုဗစ်ကာလမှာဆိုဆေးဝါးဝယ်ဖို့အတွက်တွေပါအဲ့လိုမျိုးကိုလာ allowance တွေပါပေးတာရှိပါတယ်နောက်တစ်ခုဒီဘက်ထဲမှာ13 pay တို့14 pay တို့13 month salary 14 month salary ဆိုပြီးပေးတာမျိုးတွေရှိတယ်နောက်
နောက် location specific allowance ပေါ့နေရာဒေသတစ်ခုရဲ့အခြေအနေပေါ်မှာမူတည်ပြီးဥပမာ currency issue ဖြစ်နေလားဥပမာဆိုနယ်စပ်ဒေသတွေလေထိုင်းဘတ်သုံးနေရတဲ့နေရာတွေလားတရုတ်ယွမ်သုံးနေရတဲ့နေရာတွေလားအဲ့လိုနေရာမျိုးမှာ currency issue ရှိရင် currency issue အတွက်ကို cover ဖြစ်အောင်ပေးတာမျိုးတွေရှိတယ် risk တွေအများများတဲ့နေရာမျိုးတွေအတွက်ကိုတိကျ allowance တွေပေးတာတွေရှိတယ် other factor ပေါ့တခြားအကြောင်းအရာမျိုးတွေနဲ့မှာ allowance တွေ title တွေနဲ့ခွဲထွက်ပြီးပေးတာမျိုးတွေရှိတယ်နောက် employee well-being support အတွက်ပေးတာရှိတယ် mental physical မျိုးစုံပေါ့နော်ဥပမာဆိုတချို့တွေအတွက်ဆို counseling session တွေဝန်ထမ်းအတွက်ပါမဟုတ်ဘူးဝန်ထမ်းရဲ့မိသားစုတွေအတွက်ပါ counseling session တွေလုပ်ပေးတာဒါမျိုးတွေလည်းရှိပါတယ်ပေါ့နော် okay ဒါလေးတွေကတော့ထပ်ဆောင်ပြောသွား reference လုပ်ထားတာဒါအလုပ်သမားဝန်ကြီးဌာနပေါ့နော်ပြီးတော့ဒီပြီးနည်းဥပဒေများဆိုင်ရာ page လည်းရှိတယ်အဲ့ဒီကနေပြီး reference လုပ်ပေးထားတာရှိပါတယ်ဒါဆိုရင်ဆရာတို့မေးခွန်းလေးတွေများထပ်မေးစရာရှိပါသေးလားရှင်အချိန်ကတော့3မိနစ်ကျော်သွားပါပြီအားတော့နာပါတယ်ပေါ့နော်မေးချင်တာလေးများထပ်ရှိသေးတယ်ဆိုရင်မေးလို့ရပါတယ်ဒီနေ့ကနေလေဘူးတုတာလေးတွေရသွားစေမယ်လို့လည်းမျှော်လင့်ပါတယ်ဆရာတို့အခုချိန်ထိပေါ့နော်2နာရီဆုံးလာတဲ့အချိန်ထိရှိနေပြီးတဲ့ဆရာဆရာမအားလုံးကျေးဇူးပါဟုတ်ဆရာဟိန်းကိုထုံပြောပါရှင်ဆရာပါလေးများမေးချင်ပါလဲဟုတ်ခုနကတော့မေးသလိုပေါ့နော်ဒီအောက်ခြေအလုပ်သမားတွေတော့ကဘယ်လိုမျိုးကာကွယ်မှုရှိလဲပေါ့အခုခုနကအမျိုးသားဝန်ကြီးဌာနလို့ဘာလို့ညာလို့ရတယ်သူတို့ကလည်းပတ်စံရတယ်ဘာမှကာကွယ်ပေးတာမဟုတ်အဲ့ဒါလေးကိုလည်းသိချင်လို့ပါခင်ဗျဆရာအဲ့ဒါလေးရတယ်အမှန်တော့ဝန်ထမ်းအားလုံးကလေအောက်ခြေဝန်ထမ်းမှမဟုတ်ဘူးเนาะဝန်ထမ်းအားလုံးအတွက်ကိုရပိုင်ခွင့်တွေနောက်ပြီးလို့ရှိရင်ဝန်ထမ်းတွေအားလုံးအတွက်ကိုဒီ policy တွေကဒီအတူတော့ပြဋ္ဌာန်းပေးထားတာပဲပေါ့เนาะပြဋ္ဌာန်းပေးထားတာပဲဖြစ်တယ်အဲ့ဒါတွေကိုဘယ်လိုမျိုးကာကွယ်ပေးမလဲဆိုတဲ့ဟာတွေကလေအမှန်တော့အလုပ်သမားသမဂ္ဂတွေလည်းရှိတယ်စက်ရုံအလုပ်ရုံပိုင်းတွေမှာအလုပ်သမားသမဂ္ဂတွေရဲ့ဒါလေးကတော့တစ်ခုပေါ့เนาะအလုပ်သမားသမဂ္ဂတွေရဲ့နောက်တစ်ခုကကျတော့ဆွမ်းနာပြောတဲ့ ILO တို့ဘာလို့ရှိမယ်နောက်ဒီအလုပ်သမားဝန်ကြီးဌာနတွေရှိမယ်အဲ့လိုမျိုးတွေတစ်ခါကျရင် triple type meeting တွေပါရှိတတ်တယ်အဲ့လို meeting တွေလေ3ဖလှယ်ပေါ့ဆွေးနွေးကြအလုပ်သမားကိုယ်စားလှယ်အလုပ်ရှင်ကိုယ်စားလှယ်ပြီးရင်ဒီအလုပ်သမားဦးစီးဌာနတွေပေါ့နောက်တစ်ခုကကျတော့ ILO ကကျတော့သူက observer အနေနဲ့လာပြီးလေ့လာကြတယ်လေ့လာပြီးအဲ့ချိန်တွေမှာအလုပ်သမားတွေရဲ့ခွင့်ရေးတွေဘာတွေကိုဆွေးနွေးကြတယ်တိုင်ပင်ကြတယ်ပေါ့နော်အဲ့လိုမျိုးနောက်အခုဒီပေါ့2019လောက်မှာ2015မှာဆိုပေါ်ပေါက်လာတာဆို employment contract ဆိုပေါ်ပေါက်လာတယ်လေလောက်သဘောတူစာချုပ်ပေါ့အဲ့ employment contract ထဲမှာဆိုဝန်ထမ်းတွေရဲ့ရပိုင်ခွင့်တွေလုပ်ရှင်ဘက်ကထိန်းသိမ်းရမယ်စီမင်းစည်းကမ်းတွေအလုပ်သမားဘက်ကလိုက်နာမယ်တာဝန်ဝတ္တရားတွေအဲ့ဒါတွေကိုဒီဆွမ်းနာပြောတဲ့ triple die ပေါ့နော်3ဖလဲဆွေးနွေးတိုင်ပင်ပြီးတဲ့အခါမှာဒီစီမင်းစည်းကမ်းတွေပေါ်ထွက်လာတာပေါ့နော်ပေါ်ထွက်လာပြီးတော့ဒါအလုပ်သမားတွေဘက်ကနေကာကွယ်ပေးမယ်ဆိုပြီးတော့မှဒီလိုမျိုးတွေတော့ဖြစ်ပေါ်လာတာပေါ့နောက်2019မှာတခါအဲ့ဒီ EC ကိုပြန်ပြီး revise လုပ်တာတော့ရှိတယ်ဆိုတော့ဒါတွေကိုလှုပ်ရှင်ရောလှုပ်သမားရောနားလည်မယ်သိမယ်ရှေ့မှာပြောခဲ့တဲ့အတိုင်းပဲလေအကုန်လုံးကဘူးတုတတွေရမယ် awareness တွေရှိထားမယ်ရှိထားပြီးအပြန်အလှန်ကာကွယ်ပေးဖို့တော့လိုအပ်တယ်ပေါ့နော်နောက်ပြီးဆွမ်းနာပြောတဲ့အလုပ်သမားကိုယ်စားလှယ်တွေကလည်းအလုပ်သမားတွေဘက်ကမမတ်ရက်တည်ပေးဖို့လိုတယ်အဲ့ဒီအပြင် HR တွေအရေးကြီးဆုံး HR တွေကတထေးပတ်ဘယ်တော့မှမလိုက်ဘဲနဲ့ဝန်ထမ်းပတ်တထေးပတ်အများတန်းဗတ်မျှတဲ့ HR တွေဖြစ်ဖို့အရေးကြီးတယ်ပေါ့နော်အဲ့နီးလန်းနေနဲ့ပဲအများကြီးစုပေါင်းပြီးသွားမှရမှာဖြစ်ပါတယ်ပေါ့နော်ဆရာရဲ့မိကုန်းကလည်းအရန်အရေးကြီးတယ်ပေါ့နော်ဒါတကယ်ဝန်ထမ်းအားလုံးအတွက်လိုအပ်တဲ့မိကုန်းလေးဖြစ်တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့နော်နောက်ဝန်ထမ်းကပိတ်ရက်မှာလှုပ်လာဆင်းပြီးတော့တဲ့ပြန်ယူတယ်ကြွေပိတ်ရက်မှာလာဆင်းပြီးနောက်ကျခဲ့တာဟိုတဲ့ face cam မဖတ်ခဲ့တာကိုရေးယူလို့ရလားအဲ့ face cam မဖတ်မိတာတို့ဘာလို့လေနောက် fingerprint မနှိပ်မိတာတို့အဲ့ဒါတွေကလေခဏမေ့ရင်တော့မကောင်းဘူးเนาะဘာလို့ဆိုတော့ record HR အတွက်က record ရှိဖို့လိုအပ်တာဟုတ်အဲ့ကြောင့်မေ့တာတော့မကောင်းဘူးဒါပေမဲ့တစ်ခါတလေမေ့တာကိုတော့ဖွင့်လို့ပေးလို့ရတယ်ဒါပေမဲ့ချိန်ပြန်များတော့မေ့လာတဲ့ဟာမျိုးကြရင် record ပျောက်သွားလိမ့်မယ်ပေါ့နော်အဲ့ဒါကpolicy ထဲမှာတစ်ခါကျရင်တချို့တွေကရေးထားတယ်အဲ့လိုမျိုးလုပ်ဖို့အတွက်ပြက်ကွက်ခဲ့တယ်အချိန်ပနေပြက်ကွက်ခဲ့ရင်တချို့အဖွဲ့တွေတချို့လုပ်တွေမှာဆိုပတ်စံဖြတ်တာတို့ဘာလို့တွေတောင်ရှိတယ်အဲ့လိုလေးတွေတော့သူ့ရဲ့ internal policy ရရတော့သူ့ရဲ့ policy အတိုင်းသွားလို့ရပါတယ်ပေါ့နော်ဟုတ်ကဲ့ပါနောက်ထပ်Okay ဒါဆိုအချိန်အားဖြင့်6မိနစ်တောင်လွန်သွားပါပြီပေါ့နော်ဆိုတော့မေးချင်တာလေးများရှိသေးလားရှင်နောက်ဆုံးတစ်ယောက်အနေနဲ့ပေါ့နော်မေးချင်တာရှိရဆိုရင်လည်းမေးလို့ရပါတယ်မေးချင်တာမရှိတော့ဘူးဆိုရင်လည်းဒီ session လေးကိုပိတ်သိမ်းလိုက်လို့ရပါပြီပေါ့နော်ဆရာတို့ဆရာမတို့အားလုံးကျေးဇူးအများကြီးတင်ပါတယ်
စင်ပြေကြပါစေပေါ့နော်လုပ်ငန်းခွင်တွေမှာလည်း right ပေါ့ရပိုင်ခွင့်တွေအကုန်လုံးပြေဝရရှိကြပါစေလို့လည်းဆုတောင်းပေးပါတယ်ဟုတ်ကဲ့ဆရာမ Cherry ဆိုပြောပါရှင် ဟုတ်ကဲ့ဆရာမဟွာလေးဆရာမ pay slip ကလေဝန်ထမ်းရောပေးရတာလားပေါ့နော်ဟို pay slip က HR မှာပဲတင်ထားရပါပေါ့ဆရာမအဲ့ဟာလေးတစ်ချက်လောက်လေးဆရာမမရှင်းလို့ ဟုတ်ကဲ့ pay slip ကလေဝန်ထမ်းကိုပေးရတာပါ HR ပြင်ပေးရပါမယ်ဝန်ထမ်းကိုပေးရပါမယ်เนาะဆရာမ HR လည်းတစ်ခုတင်ပြီးတော့မှဟွာဝန်ထမ်းလည်းတစ်ခုပေးအဲ့လိုမျိုးပေါ့နော်ဆရာမ ဟုတ်ပါတယ်ရှင်ဟုတ်ဆရာမတချို့အဖွဲ့မှာကျတော့ finance ကတိမ့်ပါတယ်ဒါက internet policy ဖြစ်သွားပါပြီပေါ့နော်တချို့အဖွဲ့က finance သူက employee site ရယ် organization site ဆိုပြီးတော့မှအပိုင်းလေးတစ်ပိုင်းထားတယ်တစ်ပိုင်းကိုဝန်ထမ်းကိုပေးတယ်တစ်ပိုင်းကို finance မှာပေးတယ်เนาะဆရာမဟုတ်ကဲ့ဒါဆိုရင်အားလုံးပဲမင်္ဂလာညချမ်းပါဘိုင်ဘိုင်ပါရှင်ကျေးဇူးအများကြီးတင်ပါတယ်